นี่ก็สลียงาลานาทาวนาสันนักเนี่ยพิจมาตัดยาเส้นพิซิบายเทงานสาวบูชาติจานีรักเจเดพิซิบายเทก้าอบายตองคู่ชีเดประเดี๋ยวสาวตะมอบไปเย่ประเทศเย่พิเนี่ยเย่สุบีรออบายตองคู่ที่เรียนเนี่ยมามโนรีอาลองหาประเดี๋ยวสาวตะมอบไปเนี่ยพิทำไมเนาะประเทศกูดีกว่าทำไมเราประเทศสุราหาเลยอาลองเนี่ยสิ่งเนี่ยหามอยู่ใช่เนี่ยเดียวมีมโหสถเลยเนาะอารมณ์อ่ะนี่สิ่งนี้ได้ประธานนี่กูจะจ่ายได้ยุคแบบกูจะนี่จ่ายได้สุดท้ายจ่ายอ๋อประธานประธานนี่มีเรื่องยุคแบบกูจะนี่จ่ายต่อประธานสุราเนี่ยประธานพี่อ๋อเซ็งหูจะจำมาลูสาลีฮารอยี่มีจังเงินที่ได้ใช่ไหมแต่บอกได้เอรีกูรอเรื่องของเงินน่าเลยท้าบุลูเอเดจามาเลยเว้ยประธานกูยุคแบบกูจะเรียกมาปุ๋ยสิ่งนี้ประธานนี่จะทำอ๋อถ้าทำมาลูกการเรียนนี่อะไรใช่มาไม่ครบแต่ว่าเดี๋ยวนี่เนี่ยการอ่ะนี่เงี้ยต่อโลเอกาโลเอเลเม่นะที่ที่พูดอย่างเด็กเจนี่ลาลีที่สิ่งที่เลเม่ลาลีที่มาที่นี่คือจริงๆเปล่าจะไปตามอะไรเนาะสวัสดีอาลูกแม่มาสู้สาวเย่สามยันหาห้าสิบสี่นะแล้วจะสาวใหญ่สามยันหาห้าสิบสี่มาประเทศนี้สายยาที่แม่พยายามยาสุริยังส่วนเลือดวิบากเลยไหมแล้วส่วนอีกหนูเรียนงาประเทศประเทศรูปย้อนในใจเลยยามาลูยามาวหาระก่อนเนาะประเทศสุราดามยามาวหาระเป็นตัววิเบิกานีลาอุส่วนอีกป้าฐานะอ๋อป้าฐานะสุเรดีบาลีตระกันในลาราเจเดป้าเย่ฐานะเย่นักผู้ปางทาราเจเดก่อนเนาะที่นั่นลงหัวปางทาเองอ่ะส่วนป้าฐานะไอ้ที่มาป้าสุราฮะบางคนเยอะแต่เลยสุเรย์พอบีเนาะป้าสุราป้าเนี่ยฐานะนักผู้ปางทาเร่ป้าสุราฮะมิวมิวซาซามยาบยาดอโลเนจิเปียร์เลยเนาะป้าสุราดีบางคนเยอะร้องมิวมิวซาซามยาบยาดอโลเนจิเปียร์เลยฐานะสุราก็တော့အကြောင်းပေါ့နော်အကြောင်းလို့ဒါအဓိပ္ပာယ်ရတယ်ပေါ့နော်အဲ့တော့ပဟဆိုတာဟာအမျိုးမျိုးစားစားများပြတော့ဌာနဆိုတာအကြောင်းဆိုပြီးတော့အဲ့ဒီလိုမျိုးအတိတိအဓိပ္ပာယ်တွေရကြတယ်အတိတိဆိုတဲ့ဘဝပမာအဓိပ္ပာယ်တစ်ခုနဌာနမှာအဓိပ္ပာယ်တစ်ခုလို့ပြောချင်တာနော်အဲ့တော့ပဌာနအမျိုးမျိုးစားစားများပြတော့အကြောင်းလို့ဟောပြီးတော့ပေါင်းပြီးတော့အနက်ပေးမယ်ဟေးဆိုရင်ပဌာနဆိုတာဟာအမျိုးမျိုးစားစားများပြတော့အကြောင်းလို့ဒီလိုမျိုးအနေအထိပ်ပဲရတာပေါ့နော်အဲ့ဒါအမိုင်းမွန်တော့ပဋ္ဌာန်းရေဆိုပြီးတော့မြမဝါရာဖြစ်နေရေးသားထားတာဖြစ်တယ်ဆိုတော့အခုဒါဟာပဋ္ဌာန်းပဋ္ဌာနာကနေလာတယ်သူ့ကိုအနေပေးတဲ့အခါမှာတော့နံပါတ်1ပေါ့နော်တကယ်နံပါတ်1ကတော့အဲ့ဒါအနေကိုအဲတက်တယ်ပဲပေးထည့်လိုက်တာဒီတစ်ချက်ကတော့ပဋ္ဌာနာပဋ္ဌာန်းဆိုဒီမှာအမျိုးမျိုးသောအကြောင်းတရားဟုတ်ပြီနော်အမျိုးမျိုးသောအကြောင်းတရားအကြောင်းတရားမျိုးမျိုးသောအကြောင်းပြရတာများပြားလာတော့အကြောင်းပြရလို့ပြောချင်တာ။နောက်နံပါတ်1တစ်ချက်မှာကြတော့အမျိုးမျိုးသောအကြောင်းအကျိုးသဘောတို့ကိုပြချင်းသဘောလို့ပြောတယ်။ဒါကတော့ဒုတိယတစ်ချက်အနေနဲ့ဖွင့်ဆိုလိုက်တာ။အကြောင်းအကျိုးသဘောတို့ကိုပြချင်းသဘောအပေါ်ကနံပါတ်1ကတော့အနေအထိပဲကိုအတိအတိအတဲ့အတိုင်းပဲဘာသာပြန်ထားတာပေါ့နော်။အနေပေးထားတာ။နံပါတ်2နံပါတ်3နံပါတ်4ကတော့နံပါတ်2နံပါတ်3နံပါတ်4ကတော့ဟိုဒီအနေအထိပ္ပယ်ကိုပေးတဲ့အခါမှာသူရဲ့သဘောအထိပ္ပယ်လေးတွေကိုပြဆိုထားတာပေါ့နော်အမျိုးမျိုးသောအကြောင်းအကျိုးတဘောတို့ကိုပြခြင်းတဘောကုသိုလ်အကုသိုလ်အပြာကတာစသောတရားများကို24ပါးသောပစ္စည်းတရားများဖြင့်စမ်းကြဲထူးခြားစမ်းကြဲစွာဝေဖန်ခြင်းနော်နောက်မြတ်တော်သဗ္ဗညုတဉာဏ်တော်ဤအလိုရှိတိုင်းမြူကွန်ကြဆာရာဖြစ်ခြင်းဆိုပြီးတော့အထဲနဲ့ပတ်သက်ပြီးတော့ဒီလိုမျိုးနံပါတ်၄ခုလောက်ပေါ့နော်ဆရာမကြီးကတော့သူ့ရဲ့မတ်ဆုစာအုပ်ထဲမှာဒီလိုမျိုး၄ခုလောက်ကအဲဖွင့်ဆိုပြပေးထားတယ်ပေါ့နော်ဖွင့်ဆိုပြပေးထားတယ်ဒါပေမဲ့ပုံမှန်အတဲ့အတိုင်းပဲဘာသာပြန်ရင်နော်ပဋ္ဌာန်းဆိုတာကအမျိုးမျိုးသောများပြားသောအကြောင်းတရားတွေကိုပဋ္ဌာန်းလို့ပြောတာဖြစ်တယ်အဲ့တော့အမျိုးမျိုးသောများပြားသောအကြောင်းတရားဆိုတော့ဣမန္တရိအာလုံးရွတ်နေကြတာပဋ္ဌာန်းဘယ်နဲ့ပစ္စည်းဘယ်နဲ့ပစ္စည်းလို့ပြောတာတော့24ဆရာမအဲ့တော့အကြောင်းတရား24ပါးလို့ပြောချင်တာ
ပုံမှန်အားဖြင့်ဆိုရင်အကြောင်းတရား24ပါလို့ပဲဒီလိုမျိုး24ပစ္စည်းဆိုတာအကြောင်းတရားလို့ပြောတာပစ္စည်းဆိုတာအကြောင်းတရားလို့ပြော24ပါတော့အကြောင်းလို့ဒီလိုမျိုးသွားပြီးတော့အတဲ့ဘာသာပြန်ကြရင်အဲ့လိုမျိုးပဲဘာသာပြန်ကြလိမ့်မယ်ထင်တယ်နော်ဟုတ်တယ်24ပါတော့အကြောင်းအဲ့ဒါအကျဉ်းဆုံးပဲအကျယ်ချဲလိုက်ရင်အဲ့ဒီ24ပါတော့အကြောင်းအကျယ်ချဲလိုက်ရင်ပရမတ်တရား5ပါ sorry အဘိဓမ္မတရား5ပါစလုံးဟာပဋ္ဌာန်းရဲ့အကြောင်းတရားတွေဒီပဲနော်အဲ့တော့ဒီဟာအခုလောလောဆယ်ကတော့24ပစ္စည်း24ပစ္စည်း24ပါတော့ပစ္စည်းတရားတွေနဲ့သူချာစမ်းကျဲစွာဝေဖန်ပြထားတာဟာပဋ္ဌာန်းပဲဒီလိုပြောတာအဲ့တော့အဲ့ဒီ24ပါတော့ပစ္စည်းတရားတွေထဲမှာဘယ်တရားတွေပါတယ်လဲဆိုရင်ကုသိုလ်တရားတွေလည်းပါတယ်အကုသိုလ်တရားတွေလည်းပါတယ်အပြာကတတရားတွေလည်းပါတယ်ဟုတ်ပြီနော်ပရမတ္ထတရားတွေကိုအပိုင်း3ခုပေါ့နော်အုပ်စု3ခုခွဲလိုက်တဲ့အခါကျရင်ပရမတ္ထတရား4ပါးရှိအစိတ်စိတ်တည်းရုံနေပန်လို့ဆိုရဲဒီပရမတ္ထတရား4ပါးကိုအုပ်စုတွေအုပ်စုတွေအုပ်စုတွေပေါ့နော်တူရာတူရာဆုလိုက်ရင်တိကလို့ပြောတာပေါ့အုပ်စု3အုပ်စုဖြစ်တယ်အဲ့ဒီအုပ်စု3အုပ်စုဟာဘာရောဆိုရင်ကုသိုလ်တရားတွေကဒစုအကုသိုလ်တရားတွေကဒစုအပြာကတလို့ဆိုတယ်အပြာကတဆိုတာဟာကုသိုလ်လည်းမဟုတ်အကုသိုလ်လည်းမဟုတ်ဘူးလို့ဟိုလွယ်လွယ်ပြောရင်တော့ကုသိုလ်မဟုတ်အကုသိုလ်မဟုတ်တဲ့တရားဟာအပြာကတတရားပေါ့နော်ဒါလို့ပြောရင်ယာကတဆိုတာဟာဟောကြားအပ်သောတရားလို့ပြောတာယာကတဟောကြားအပ်သောတရားအပြာကတဆိုတာဟာမဟောကြားအပ်သောတရားအဲ့တော့ဘလို့မဟာကြအပ်တဲ့တရားလဲဆိုရင်ကုသိုလ်အားဖြင့်၎င်းအကုသိုလ်အားဖြင့်၎င်းမဟာကြအပ်သောတရားတို့ကိုအပြာကတတရားလို့ပြောတယ်။အဲဆိုရင်ကုသိုလ်လည်းကုသိုလ်အားဖြင့်လည်းမဟောထားဘူးအကုသိုလ်အားဖြင့်လည်းမဟောထားဘူးဆိုတော့ဘယ်တရားတွေပါတယ်လဲဆိုတော့ယုံနိဗ္ဗာန်တရားတွေဟာအပြာကတတရားတွေအဲ့တော့ယုံနိဗ္ဗာန်နဲ့အပြာကတလားဆိုတော့မဟုတ်သေးဘူးစိတ်ထဲမှာရှိသေးတယ်ကုသိုလ်လည်းမဟုတ်အကုသိုလ်လည်းမဟုတ်တဲ့တရားတွေကစိတ်89ပါးထဲမှာဘယ်တရားတွေပါတော့ဝိပတ်ကရိယာဟုတ်တယ်စိတ်89ပါးမှာအမျိုးဆက်အားဖြင့်စုလိုက်ရင်ကုသိုလ်ကုအကုသိုလ်အပြာကတာဆိုပြီးဒီလိုမျိုးရှိတယ်မဟုတ်ဘူးလားဝိပတ်ကရိယာဆိုပြီးဒီလိုမျိုးရှိရမှာလားအဲ့တော့ဝိပတ်နဲ့ကရိယာတွေဟာကုသိုလ်လည်းမဟုတ်အကုသိုလ်လည်းမဟုတ်တဲ့အပြာကတာတရားတွေပဲအဲ့ဒါပရမတ္ထတရားတွေကိုတိကလို့ဆိုပြီးတော့အပိုင်းသုံးခုခွဲလိုက်တဲ့အခါမှာကုသိုလ်အကုသိုလ်အပြာကတာဆိုပြီးတော့ဒီလိုမျိုးအပိုင်းသုံးခုရှိဟုတ်ပြီနော်အပိုင်းအုပ်စုသုံးခုပေါ့နော်အပုံသုံးပုံဖြစ်သွားတာပေါ့အဲ့ဒါကိုတော့ကုသိုလ်အကုသိုလ်အပြာကတာတိကလို့ဒီလိုမျိုးပြောတာပေါ့ဒါဆိုပစ္စည်းဆိုတော့24ပါးတော့ပစ္စည်းတရားဖက်မှာဘယ်တရားတွေရှိနေတော့ဆိုရင်အဲ့ဒီကုသိုလ်တရားတွေရောအကုသိုလ်တရားတွေရောအပြာကတာတရားတွေရောအလုံးပေါင်းနေနေပေါ့နော်အဲ့ဆိုတော့အော်အမှန်တော့သိထားတာက24ပစ္စည်း24ပစ္စည်း24ပစ္စည်းဆိုတာ24ပါတော့တတိနဲ့မဟုတ်တာတော့ဆိုရင်ဂျေဆုပြုတာဖြစ်တဲ့အတွက်ကြောင့်မလို့ဒါ24ပစ္စည်းလို့ပြောတာအဲ့အဲ့24ပါတော့ပစ္စည်းတရားတွေကိုအကျယ်ပြန်ပြီးတော့သူတို့ရဲ့တရားခွန်ကြီးတောက်ထုတ်လိုက်တဲ့အခါစိတ်စစ်တဲ့ရုံနေပြန်ပြင်းညက်ပါပါသေးတယ်နော်ပြင်းညက်ကလည်းအပြာကတတရားထဲမှာပါတယ်နော်အဲ့တော့ပြင်းညက်ဆိုပြီးတော့တရားတွေအားလုံးဗိဓမ္မထတရားတွေအားလုံးဒီ24ပါတော့ပစ္စည်းတရားထဲမှာတရားပုံနေနဲ့တောက်ယူလို့ရတယ်။ဒါကြောင့်မလို့များပြားလာတော့အကြောင်းတရားပဋ္ဌာနာမျိုးမျိုးဆားဆားများပြားတော့အကြောင်းတရားအကြောင်းပစ္စည်းတရားဘက်မှာစိစေတသိယုံနိဗ္ဗာန်ပြည့်ညက်လို့ဆိုရက်ဒီတရားတွေအားလုံးပါဝင်လာဖြစ်တဲ့အတွက်ကြောင့်မလို့အကြောင်းတရားဘက်မှာဟုတ်ပြီနော်အကြောင်းတရားလို့သဘောထားထားတယ်အကြောင်းတရားဘက်မှာပစ္စည်းတရားဘက်မှာစိတ်စေတသိက်ယုံနေပဲစိတ်ဆိုလဲအချင်း89ကျဲတရား21ပါစိတ်တသိက်52ပါယုံ28ပါနိဗ္ဗာန်တပါပြညတ်တပါလို့ဆိုပြီးတော့ပစ္စည်းလို့ဆိုတဲ့အကြောင်းတရားဘက်မှာအဲ့ဒီအကြောင်းတရားအဲ့ဒီတရားကိုအကုန်လုံးကောက်ယူလို့ရတာဖြစ်တယ်အဘိဓမ္မာတရားအားလုံးဒီပထမ24ပစ္စည်းရဲ့အကြောင်းတရားဘက်မှာရှိဝင်တာရှိနေတာဖြစ်တဲ့အတွက်ကြောင့်မလို့ညာပြားလာတော့အကြောင်းတရားလို့ဒီလိုပြောတာဖြစ်ဟုတ်ပြီနော်24ပါရှိလို့ဟုတ်ပြီနော်အတောင်အနည်းနဲ့24ခုရှိလို့များပြားတယ်လို့ဒီလိုပြောချင်တာမဟုတ်ဘူး24ပါတော့တတ္တိနဲ့ဂျေဇုပြုတယ်အဲ့ဒီ24ပါတော့တတ္တိ24ပါတော့အကြောင်းတရားတွေကတကယ်တမ်းဒီမလို့အနှစ်ချုပ်ပြီးတော့ဝေဖန်လိုက်မယ်ဆိုရင်ဗိဓမ္မထတရား5ပါးစလုံးရှိတယ်စိတ်ဒီအာလုံးစိတ်တသိက်ဒီအာလုံးယုတ်ဒီအာလုံးနိဗ္ဗာန်ပြည့်ညက်အာလုံးပါဝင်တာဖြစ်တဲ့အတွက်ကြောင့်24ပါတော့ပစ္စည်းတရားဆိုတာ
သိစေတဲ့ယုံနိဗ္ဗာန်ပညာလို့ဆိုတဲ့ဒီတရားတွေအားလုံးပါဝင်နေတာဖြစ်တဲ့အတွက်ကြောင့်အကြောင်းတရားဘက်မှာတရားကိုကောက်ချလိုက်ရင်တရားတွေအများကြီးရနေတာဖြစ်တဲ့အတွက်ကြောင့်ဒါဟိုများပြားလာတော့ပစ္စည်းတရားများပြားလာတော့အကြောင်းတရားလို့ဒီလိုပြောသွားတာဖြစ်ပါအဲ့ဒီများပြားလာတော့ပစ္စည်းတရားတွေကိုမှတတိအားလျော်စွာဟုတ်ပြီနော်ဟေတုတတိအာရမဏတတိအဓိပတိတတိဆိုပြီးတော့ဒီလိုမျိုးပစ္စယတတိတွေအားလျော်စွာထည့်ထုတ်လိုက်တဲ့အခါကျတော့24ခုခွာလာတာပေါ့နော်အဲ့ဒီလိုမျိုးအဲ့တော့ဗဒံတရားဟာဒါကူအလွန်အမြဲတမ်းမှကိုအကြောင်းတရားပစ္စည်းတရားဘက်မှာအလွန်အမြဲတမ်းများပြားလာတဲ့အကြောင်းတရားတွေရှိတဲ့အဲကြောင့်အလွန်အမြဲတမ်းကျယ်ဝန်းနေနေနေတယ်ဒီလိုပြောသွားတာဖြစ်ပါတယ်။မြတ်တော်တပည့်မြတ်တော်ညင်တော်ဤလိုရှိတာမြေကွန်းကျက်စားရာဖြစ်ခြင်းအဲ့တော့မြတ်တော်တပည့်မြတ်တော်ညင်တော်ဤလိုရှိတာမြေကွန်းကျက်စားရာဖြစ်ခြင်းဆိုတာဟာဘာကိုပြောချင်တာရောဆိုတဲ့အကြောင်းရင်းနဲ့အဒီကမှာဘယ်နဲ့ကျန်းရှိတယ်လို့သိခဲ့တော့အော်တမီးရဲ့ background ကြီးကကုတ်ချက်ကြီးနဲ့ဝင်နေတာလားမသိဘူးတော့ဟုတ်ပါစတာခါတင် background ချိန်ရတာလည်းတို့တော့ဒီကခုမှအပြီးတမှာ background သမီးမလေးဟိုနှစ်ဟိုလောက်ခေါင်းလို့ဆိုတော့နည်းနည်းစတင်တာကဈာန်နှစ်ဈာန်ဖြစ်နေတာပေါ့နော်ဒီအပြီးတမှာကကြတော့အပြီးတမှာကလည်းတင်လာတာတော်တော်ကိုကြာနေပြီလေ2014-2015လောက်တရားပြီးတမှာစတင်ဖြစ်တယ်ပေါ့နော်ဟိုအဲ့ဒီမတိုင်ခင်ကလည်းဒီဟိုဟာတင်တာဟိုဟာပေါ့နော် Java programming တင်တာပေါ့နော် programming တင်တယ်အဲ့ဒီ programming ကလည်း2012-2014လောက်ထိ programming ကတောက်လျှောက်တင်ခဲ့တာအဲ့ဒါက2002လောက်ကနေတောက်လျှောက်2012-2013လောက်ထိတောက်လျှောက် programming မဲ့တင်လာတာဆိုအဲ့ဒီမှာပြီးလဲပြီးတော့ပြီးတမှာတင်တယ်အခုပြီးတမှာတင်နေတဲ့အချိန်မှာဥမာအဲ့ဒီကိုဘက်က programming တင်တဲ့အကြောင်းနားလိုက်တာပေါ့နော်လုံးဝစာစမ်းမတင်တော့ဘူးဒါပေမဲ့အခုကျတော့မှဒီနှစ်ထဲကျတော့မှအဲ့ဒီ programming အကြောင်းကပြန်ပြီးတော့အော်ကြောင်လေးတစ်ခုကပြန်ပြီးတော့ဥမာစတင်ပေးဖို့တောင်းဆိုတော့ပြန်တင်ပေးဖြစ်တာပေါ့နော်ပြန်တင်ပေးဖြစ်တဲ့အခါကျတော့ဘာဖြစ်တော့ဆိုတော့လေဒီမှာအပြီးတမှာတင်တဲ့အခါကျရင်တင်နှန်းစရင်ဆိုရင်နမောတတနဲ့ဖျားရှိခိုးတယ်မို့လားတင်နှန်းစရင်ဟိုအမြဝေတာဓုခေါ်တယ်လေအဲ့တော့ဟိုဘက်ကျောင်းမှာစတင်တဲ့အခါကျရင်လေဒီကလေးကြီးကတော့ရောက်ပါပြီတင်နှန်းစမယ်ဟေးဆိုရင်ကိုကလေဒုံဒုံကြီးတုံးတီစားတာပေါ့နော်သိရမလားတုံးတီတင်နှန်းစကြမယ်ဟေးဆိုပြီးတော့အဲ့လိုကြီးပေါ့နော်ကိုစားတယ်မစားအောင်စပြီးတော့တင်ရအောင်အဲ့ဒီမှာတခုခုလုံနေတယ်လို့ခံစားမိတာလေးတင်နေပြီလဲပြီးတော့နှုတ်ဆက်ကြရပေါ့နော် KC tomorrow see next week စတယ်အားပဲဒီလိုမျိုးနှုတ်ဆက်ကြဆက်ပြီးတော့ပြန်တော့လဲတကယ်တော့ဒီမှာတင်နေစီရင်အမြောက်ကြီးတာလို့ခေါ်တယ်လေနော်ဟိုမှာတင်နေပြီးပြီဟဲ့ဆိုရင်အားလုံးတက်တာ bye bye see you စတယ်အားပဲဒီလိုနဲ့ရင်မဲ့ပြီးသွားတခုခုလုံပြန်ရောပေါ့နော်ကို့မှာလေဟိုဘက်တင်နေကိုစတင်နေချိန်မှာအတားမကြနိုင်ဘူးပြန်ပြီးအတားမကြသေးဘူးဖြစ်နေတင်းတင်းဆိုင်ဖျားပဲရှေခိုးရမှာလားဆပဲစတင်ရမှာလားပေါ့နော်တင်းတင်းဆိုရင်တော့အမြဝေတာရုခိုးရမှာလားဒီတိုင်းပဲပြီးသွားတာလေတခုခုလုံနေတယ်လို့ပေါ့လေသိရမလားအဲ့လိုမျိုးကြီးတွေဖြစ်နေတာအဲ့ဒါအခုဟာဟိုဘက်ကအကြောင်းဟိုတာပြောဖြစ်နေတယ်ဤမမလို့အခုစတင်အဲ့လိုဖြစ်နေတာဘယ်လိုဖြစ်နေမှန်းမသိဘူးတခုခုလုံနေရယ်စရင်လည်းတခုခုလိုတယ်ဆိုရင်လည်းတခုခုလိုတယ်ပေါ့နော်အဲ့လိုတွေဖြစ်နေတာလူကနော်တော့အသာကြတာနိုင်မယ်မထင်ဘူးထင်တယ်ကြာပြီးတော့နှစ်ခုတင်ရတာဆိုတဲ့ဟုတ်ပြီအဲနေ့လေရလဲအခု meeting ဝင်ထားတော့ background ကချိန်ခါရတာဘယ်လိုလေးပါโอเคဒါဆိုရင်အခုမြတ်တော်တပည့်ညူတညံတော်ဤယူကွန်ကျစားရာဖြစ်ချင်းဆိုတာဟာအပြီးမှာဗနဲ့တန်းရှိတယ်လို့သိခဲ့တာတော့ခွန်နကျပါထာဝရတော်ဟောဓမ္မတင်ကဏီကျမ်းတင်ကဏီကျမ်းဓာတုကထာကျမ်းပုဂ္ဂလတင်ကျမ်းကထာဝိတုကျမ်းယမိုက်ကျမ်းပဋ္ဌာန်းကျမ်းမှာဆုံးပါဟုတ်ပြီတမီးနင်းဖြူကိုင်းနောက်တစ်ခါတော့တော်ပြန်ပါအောင်တော့ဓမ္မတင်ကဏီကျမ်းဝိပင်ကျမ်းဓာတုကထာကျမ်းပုဂ္ဂလပညာကျမ်းကထာဝိတုကျမ်းယမိုက်ကျမ်းပဋ္ဌာန်းကျမ်းမှာဆုံးပါဟုတ်တယ်ဒီမှာခဏကျန်ရှိရဲ့ဓမ္မသင်္ကနီကျန်ပြီးပင်ကျန်ဓာတုပဋ္ဌာကျန်
ี่ด่ารอปกลาปัญญาจังเหรอปะทาวะจังเนี่ยยะมาจังยะมาจังปะทันจังสุขเหรออะอภิธรรมา8จังရှိတယ်အဲ့ဒီအဘိဓမ္မာ8จังရှိတဲ့အနေမှာအဲ့ဒီအဘိဓမ္မာ8จังကိုမြတ်စွာဘုရားရှင်ဒီဘယ်တတ္တဟာမှာဆင်ရှင်တုံးတတ်တော်မူခဲ့တာလဲဖြစ်มาလေဟာတင်ဟာပြီးသားဒီတတ္ထံမြတ်စွာဘုရားရှင်ဒီဘုရားဖြစ်တော်မူပြီးလို့တတ္တတ္တဟာဆက်နေတော်မူတယ်လို့ပြောခဲ့တယ်မှတ်ထားခဲ့တယ်ပေါ့နော်အဲ့ဒီမြတ်တတ္တဟာဆက်နေတဲ့အချိန်မှာဘယ်တတ္တဟာကိုရောက်တဲ့အခါမှာဒီဓမ္မ8ဉာဏ်ကိုဆင်ခြင်တုံးတတ်တော်မူပါတယ်လေသဒ္ဓဋ္ဌတတ္တဟာသဒ္ဓဋ္ဌကရဟုတ်တယ်သဒ္ဓဋ္ဌတတ္တဟာယရဏကရစံအိမ်မှာပေါ့နော်အဲ့လိုမျိုးလေရတနာကရာစံအိမ်မှာရွှေစံအိမ်နာမှာပြီးတော့မှခဏကျန်းကိုဆင်ခြင်သုံးသက်တယ်။အရင်လိုမျိုးပြီးတော့ခဏကျန်းကိုဆင်ခြင်သုံးသက်တဲ့အခါမှာသစ္စာပြောက်ခဲ့တဲ့ဓမ္မတင်ပဏိကျန်းဝိပင်းကျန်းအဘိနောအဓာတုကထာကျန်းစသည့်အားဖြင့်ဒီကျန်းတွေကိုအစဉ်အတိုင်းသဗ္ဗညုတဉာဏ်တော်နဲ့ဆင်ခြင်သုံးသက်တယ်။အရင်လိုမျိုးဆင်ခြင်သုံးသက်တဲ့အခါမှာရှေးထောက်ကျန်းကိုဆင်ခြင်သုံးသက်တဲ့အချိန်မှာထူးထူးခြားခြားရဲ့လို့ဟောအဘိနောပေါ်ထွက်လာခြင်းမရှိဘဲနဲ့နောက်ဆုံးချမ်းဖြစ်တော့ပဋ္ဌာန်းချမ်းကြီးကိုဆင်ခြင်သုံးသက်တဲ့အခါမှာတော့မြတ်စွာဘုရားရှင်ရဲ့ခန္ဓာကိုယ်ကနေပြီးတော့ရောင်ကြီးတော်600ဟာရောင်ကြီးတော်600ဟာမြုကွန်ဟောပြီနော်မြုကွန် trap ပေါ်လာခဲ့တယ်အဲ့ဒီလိုမျိုးဘုရားရှင်ခန္ဓာကိုယ်ကနေပြီးတော့ရောင်ကြီးတော်600 trap ပေါ်လာတဲ့ခါကြတော့မှဟောပြီနော်တကိုးကြီးတဲ့နတ်တရားတော့လောကမှာဘုရားပွင့်နေဆိုတာကတော့ဘုရားပွင့်နေနေမှာတဲ့ကိုအားသိတယ်တကိုးအရာမှာနေငယ်နေပါတဲ့နတ်ပြမာကြီးကြပြန်တော့အဲ့ဒီလိုမျိုးပြန်စားပြားရှင်ရဲ့တောင်ချီတော်600ကျပ်ကိုပေါ်ထွက်လာပြီဆိုတဲ့အခါကျတော့မှလောကမှာဖျားပွင့်နေဆိုတာကိုသိရှိကြတယ်တဲ့နော်အဲ့ဒီကပြောချင်တာကတော့နောက်ဆုံးချင်းဖြစ်တဲ့ပဋ္ဌာန်းချင်းကြီးကိုဆင်ခြင်သုံးသက်တဲ့အာမတဲ့ပဋ္ဌာန်းချင်းကြီးကလည်းအလွန်အမတန်မှကိုဟုတ်ပြီနော်ဆင်ခြင်သုံးသက်လို့ကောင်းနေပေါ့နော်နတ်ဆိုင်လာတယ်နတ်နဲလာတယ်ဖျားရှင်ရဲ့တပ်ပဲမြတ်ဉာဏ်တော်ဟာလေဟုတ်ပြီနော်အလိုရှိတိုင်းဟုတ်ပြီနော်ဆင်ဆင်သုံးသက်လို့ရလောက်အောင်လို့ကိုမပဲကြီးမာကျဲပြောကျဲဝန်းကျဲကျဲဝန်းကျဲပြန့်လာတယ်ပေါ့နော်အဲ့တော့ဘာနဲ့ဥပမာပေးတော့ဆိုတဲ့အခါကျတော့တဲ့ရေနဲ့မှာကျက်စားတဲ့မိချောင်းနဲ့ဥပမာပေးတယ်ပေါ့နော်မိချောင်းတို့ရဲ့သဘောဟာရေတိမ်တိမ်လေးမှသာနေရမယ်ဆိုရင်သူဟာရေနဲ့မှာနေရတာဖြစ်စိုင်းရေတင်တင်လေးမှာချင်းချင်းကျုပ်ကျုပ်ကလေးမှာနေရတာထဲဆန်သူစံထားရှိတဲ့အတိုင်းသူအလိုရှိတဲ့အတိုင်းမပြောနိုင်ပေါ့နော်အဲ့ဒီလိုမျိုးရှိတယ်မိချောင်းတို့ရဲ့သဘောဟာရေနဲ့မှာဒါတကယ်နဲ့ဆိုင်နဲ့ကမ်းပါကမ်းဆောင်မှာဒါသူကပင်လေသမုဒ္ဒရာဒီလိုနေရာမှာဒါသူပင်လေချက်စားရမယ်ဆိုရင်သူဟာအလုံးအမတန်မှကိုပဲသူ့ရဲ့စိတ်ကြိုက်ပေါ့နော်သူမြူးတူးကြော်ပါချက်စားလို့ရတယ်ပေါ့နော်အဲ့ဒီသဘောတရားအတိုင်းနဲ့တဲ့ဘုရားရှင်ရဲ့တပည့်ညူတာဉာဏ်တော်ဟာလေအလွန်အမတန်မှကိုကြီးမားကျယ်ဝန်းလာတယ်ဆင်ခြင်သုံးသက်တဲ့ဘုရားရှင်ရဲ့ဉာဏ်တော်နဲ့ဆင်ခြင်သုံးသက်တဲ့ပဋ္ဌာန်းချမ်းကြီးဟာလည်းပဲအလွန်အမတန်မှကိုအနတ်သဘောအတိတ်ပဲအာဖြင့်နတ်ဆိုင်ကောင်းလာတယ်နတ်ဆိုင်ကောင်းလာတာဖြစ်တဲ့အတော်ကြောင့်မလို့တဲ့စိတ်အလိုရှိတဲ့အတိုင်းဉာဏ်တော်အလိုရှိတဲ့အတိုင်းလိုသလိုပါလို့နိုင်တော့ဆိုရင်စင်ကျင်သုံးသက်နိုင်တာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီလိုမျိုးစင်ကျင်သုံးသက်တဲ့အခိုက်မှာဘုရားရှင်ဟာစိတ်ဟာလည်းအလွန်အမတန်မှကိုကြည်လင်လာတယ်ရှင်းရှင်းထောက်ချမ်းကိုစင်ကျင်သုံးသက်ခဲ့စဉ်ဒုက္ခထက်ပုံမူပြီးတော့ကြည်လင်လာတယ်အဲ့ဒီလိုကြည်လင်လာတာဖြစ်တဲ့အတွက်ကြောင့်မလို့စိတ်ကြောင့်ဖြစ်တဲ့ရုပ်တရားတွေပေါ့နော်စိတ်ကြစားရုပ်တရားတွေအဲ့ဒီစိတ်ကြောင့်ဖြစ်တဲ့ရုပ်တရားတွေရုပ်တရားဟာလည်းဘာဖြစ်လာတော့ဆိုရင်ကြည်လင်လာပါတယ်အဲ့ဒီလိုကြည်လင်လာပြီးတဲ့အခါမှာနောက်ဆုံးတော့မြတ်စွာဘုရားရှင်ရဲ့ဒီဟောပြီနော်နဲ့တဲ့နေရာပေါ့နော်ညမာမဲ့နေရာအဲ့ဒီအနဲ့ရောင်ရှိတဲ့နေရာတွေကနေဒီစံတော်မုတ်စိတ်တော်အစရှိပြီးအားဖြင့်ပေါ့နော်မျက်နှာဝန်းဒီလိုမျိုးနေရာတွေကနေညမာမဲ့ရောင်ကြီးဟောပြီနော်ကျူဝင်းနဲ့ရောင်ကြီးစသည်အားဖြင့်အဲ့ဒီလိုမျိုးရောင်ကြီးတော်၆ဖြာပါခန္ဓာကိုယ်ရဲ့အတီးတီးတော့ yes ဒီကနေပြီးတော့ဖတ်ပေါ်လာကြရတယ်။ဒါဘာဖြစ်လို့လဲ။ဘာဖြစ်လို့ပဋ္ဌာန်းချင်းကိုဆင်ခြင်သုံးသက်မှဒါချီတော်၆ပြာပြောဒါချီတော်၆ပြာဟာပေါ်ထွက်လာရတယ်လေ။ပဋ္ဌာန်းချင်းကြီးကအလွန်မတန်မှကိုနဲ့ရှာလုံးလာတယ်။သဘောအတိတ်ပဲအားဖြင့်ခက်ခဲနေနေလာတယ်။နဲ့ရှာလုံးလာတာဖြစ်တယ်။ဘုရားရှင်ရဲ့တပည့်မြတ်ဉာဏ်တော်ကလည်းကြီးမားကျယ်ဝန်းလာတာဖြစ်တဲ့အတွက်ကြောင့်မလို့စိတ်အလိုရှိတဲ့အတိုင်းဟုတ်ပြီနော်။
ิลูชีเดอได้จินจินต้องได้ไหนจะได้ถ้าเราอธิวิโรอธาโรรีฮาเลวิสิจีนาราเนียขณะกูเรมาชินีโรอธิวิอธาดารีอาลังอะไรจีนยูดีอาลีอาลังอะไรจีนลาบีวาโรเอาสักหน่าที่ประเทศแอนดีจังที่เราเช่าจากปอทรานเดย์บอโน่แต่จะมาลุยตัวแล้วที่เราส่งในที่เปรียบเทียบกันบอโน่เนี่ยตอนเป็นยูดานเนาะที่ลุยชีดาดูคนจะสายหาพิชเชนสุดยอดที่ตรงนี้ก็ได้ได้แบบเดียวทาราที่เด็กก็ค่ะเนาะบางทีเดินนั่งเดินตัวนี้เนี่ยที่ทายามาก็เนาะประเทศปากกันเนาะมิวมิวตัวจางเดียร์นะมิวมิวตัวเนี่ยมิวมิวซ่าซ่าเนี่ยจ้าตัวจางรู้ที่ทายามาที่ส่วนตรงลาวิชิตรงลาวบาร์บีเนาะเราไม่ใช่เนาะประเทศเนี่ยประเทศวิโรเซียมาชิอาเราดูประเทศแต่แต่ประเทศเดินนั่งแต่แต่ชิเนาะโอ้ประเทศมาสู้สาวเนี่ยแต่เนี่ยประเทศเนี่ยแต่แต่ชิเนี่ยไอ้มาเราเนี่ยเตียงมาบ่เนาะผู้เชี่ยวชาญเตียงเตียงมาที่มาการเราอีมันว่าพี่ที่มาจากที่อันเซ็ตสิการมาป่าวในเดียประเทศกูเบ้เตียงมาเป็นเด็กๆจู่ๆเราจู่ๆว่าเบ้ที่มาจากอันนั้นจังเลยมาเชียงยาเชียงรีปูอยู่ท่าเชียงยาปูอยู่ท่าเดินมูดีเดินจ้าลุยชิ่งสิการที่เชียงลงมาสั่นนะเชียงเนี่ยอะไรดีล่ะสิการจะไปลงกูมาสั่นนะเชียงสั่นนะเชียงสุดเลยขาจ้าเราประเทศชาติมาแบบเปลี่ยนแปลงประเทศเราไม่รู้มาสักหนึ่งชิ้นแต่เราไม่ลาบุยมันสุดประเทศชาติมาแบบเด็กงาชิ้นงาโกงอะไรเปลี่ยนการหนึ่งชิ้นจะไอ้หน่อยคนหนึ่งชิ้นงาโกงแต่เนี่ยงาชิ้นเนี่ยประเทศเราไม่รู้มาลาบุไม่รู้มาเลยมันตีหนังหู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 สุดยอดเขาเป็นนักเรียนสิบีก็ไปบอกได้ตอนนั้นตีได้มาตีได้มาแล้วมาหูว่าเนาะแต่ไอ้จังประเทศเราชิ้นกูก่อนมาแต่หูเขาเลยจะต้องทายเนี่ยมันในยอบยอร้องในเสียงอะไรเนี่ยจะนิ่งเนี่ยจะนิ่งอ่ะอีกอันเดียวนี่จะได้จ้าบ่เนาะไอ้หน้ามาเลยติงอ่ะไอ้หน้ามาติงเลยชื่อเสือลมตัวไหนเลยเนาะเอาประเทศนี้ถ้าประเทศเราเนี่ยได้ไปเป็นสุดท้ายที่เนี่ยประเทศกรีติงยาบีจะน่าอยากพัฒนาอยู่ไหมถ้าประเทศนี้อาจารย์จูรุกุสัตว์เออาจารย์จูรุอิสัตว์เออบางคนพิเศษแต่ดีเพียงพิเศษแต่ดีเพียงจ้าตอนนี้พิเศษแต่ดีสุดแล้วใช่ไหมที่เคยเรียนรู้เกี่ยวกับเราพิเศษแต่ดีจูกูพิเศษในตัวส่วนใหญ่อาจารย์อีส่วนใหญ่ส่วนใหญ่อาจารย์อีส่วนใหญ่จูกูพิเศษในตัวอาจารย์อีส่วนใหญ่แต่ดีส่วนใหญ่กูบาลูกเกี่ยวอะไรส่วนพิเศษแต่ดีกูเกี่ยวอะไรแต่ดีอาจารย์ที่อะไรมาจูกูพิเศษในเนี่ยแต่ดีที่เด้ออาจารย์อีแต่ดีกูพิเศษแต่ดีกูเกี่ยวอาจารย์อีแต่ดีส่วนลาโรเมฮิตูรูอารมนารูเขาเป็นเฮตุพิเศษนะพิเศษอารมณ์นะพิเศษนะพิเศษอะไรอย่างพิเศษอัตติดีไปเฮตุอัตติเนี่ยเจสุปิวเลยอารมณ์อัตติเนี่ยเจสุปิวเลยเฮตุพิเศษอัตติเนี่ยพิเศษอุปาการก็เจสุปิวจะที่คนที่พิเศษวิธีลงมือปุจจ์ไปสาเลยเราเฮตุพิเศษอัตติเนี่ยอารมณ์นะพิเศษอัตติเนี่ยพิเศษอุปาการก็เจสุปิวจะที่คนที่พิเศษลงมือปุจจ์ไปสาเลยไอ้พิเศษอัตติประเทศนี้เขาเป็นเฮตุอารมณ์นะอธิบดีชาติอาเมพิเศษอัตติโกเป็นเจ้าสุตอนนี้จะจำมรุปเทนนี้ถูกยอมรับเด็ดอาจารย์จะจูดีอาเด็ดไอ้ที่อาจารย์จูสัตว์เราเขาเป็นเพิเศษอัตติบาลเนี่ยสัตว์จะบาลอะไรส่วนเฮตุอารมณ์นะชาติที่อาเมที่ถูกจำอาจารย์ที่ส่วนอินเตอร์ดีเนี่ยจะสุตอนรับเด็ดเลยจำมรุปเทนนี้ถูกยอมเลยนะปเทนเจนนิมิวส่งเจนไทวันเจนจีนูเพียบยาดอเจนเขาเป็นปเทนเจนนิมิวส่งเจนไทวันเจนจีนูเพียบยาดอเจนเราเราไปแทนหน่อยมีน้าทายาเนี่ยมีดีสิเดี๋ยวเอ้าบาลีเราส่วนในด้านเนี่ยแต่แม่จ้าไปแทนเจนรูปย่อเลยในด้านเนี่ยในด้านสุราก็ส่งมาสิจ้าในยาสุรานิยูย่อร้านเนาะเราในด้านเนี่ยเราส่งมาสิตัวเจนส่งมาสิผมย้ายยาละตัวย้ายยาละตัวส่งมาสิตัวนิบังย้ายส่วนเนี่ยยาสุราเจนที่เราที่ได้จำมาลูกในด้านเนี่ยแต่แม่จ้าไปแทนเจนรูปย่อร้านที่เด่นเนาะแต่แม่ด้าสุราก็เทวันเจนสมชีตอนนี้แล้วทีแต่ซาเซนทาตอนเทวันเจนที่ส่งตอนเจนรู้ที่รู้เจ้าเช่นนั้นอันนั้นที่เป็นวิราหรออันนั้นเนี่ยแต่แม่ด้าในอะไรดูๆไปอันนั้นสุราก็เลยสมชีตาไปแต่แม่ด้าสุราก็เลยกังสาทอสแต่แม่แตนสุรได้เบียกังสาสุรแน่ได้เบียดีดีละสุรก็เลยแต่แม่ด้าสุราก็เลยจะเกิดอสมชีตาเวียจอราไปเนาะแล้วอันนั้นด้านเนี่ยแต่แม่ด้าถ้าวันจันทร์สมชีตอนนี้แล้วเนี่ยแต่ซาเซนทาร์เนี่ยถ้าวันจันทร์ที่สองเนี่ยเจนรู้เลยด่าพอดีเลยก่อนนะสุบิโรประเทศเจนเนี่ยประเทศวิดาร์มีนิวส่งเนี่ยเขาเป็นนักที่สองสอง
เออจะสูดอะไรเจนเพดานเพดานจามาลูกปะเทนเจนลูกที่ดูเยอะร้ายนะปะเทนเซปะเทนเซสุราเลยจากูจาเลยปะเทนเซปะเทนเซอันนี้เนี่ยงานปะเทนเซชีวิตดูจาระเอสบีดูมีเยอะจาระมาไอ้ตรงปะเทนเซเนี่ยปะเทนบีร์เนี่ยเนี่ยตัวพิจารณาเลยเนาะแล้วปะเทนเซสุราบอกเยอะเลยจามพิสิทธิ์ยามยากาเทศานยาส่วนใหญ่ปฏิญญาเป็นแบบมุ่งจังอาจูพิสูจน์เป็นที่ยามยาเทปว่าปอบาวที่แจ้งเช่นหูดออาจารย์อาจูแต่ที่รู้อิสระตัวเช่นที่บาลูเจริญส่วนปะเทนเซลูเจริญเด็ดๆที่การปะเทนเซลสุราห์อาจารย์อาจูแล้วแต่ที่ต้องมีบ่เนาะอาจารย์เนี่ยอาจูเนี่ยแต่ที่แต่ที่ยาบาลูเจริญส่วนอาจารย์อีแต่ที่พิสูจน์แต่ที่อยู่เจริญแล้วพิสูจน์แต่ที่สุดเลยที่ต้องพูดสัตว์เช่นกูสั่นเลยในเช่นกูเวบาลูเจริญส่วนปะเทนเซลูเจริญเด็ดๆไอ้ดออาจารย์ที่อาริจ้าอาจารย์ที่อาริก้าทศนัยส่วนใหญ่ตัดที่กินเนี่ยเป็นบูบีไลด์ดาบเจเจด้วยจ้าปอบเปล่าลาเรจูดิอาริพอพี่น้องเชื่อว่าปอบเปล่าลาเรจูดิอาริตีเดนี่เนี่ยจูดิอาริไอ้ที่ตรงนี้อาจารย์อาจูอาจารย์อีตัดที่ด้วยสั่นเวนจีฮาดาบาเวรองส่วนปะเทนเซลูกยอร์ราเป็นปารีเด้อเนาะไอ้ที่อาริอาร์เมย์บูเร่ดอปะเทนเซสุราลีอาร์เลยเมย์บูเร่จันอาร์เราไม่เมย์บูบ้างปะเทนเซสุราลีอาร์เราเมย์บูเร่အဲ့တော့အကြောင်းပစ္စည်းတရားများကသက်ဆိုင်ရာစွမ်းအင်တ္တိများဖြင့်သက်ဆိုင်ရာစွမ်းအင်တ္တိဆိုတာဟေတုတ္တိအာရမဏတ္တိအဓိပတိတ္တိအဲ့ဒါလိုမျိုးပြောတာနော်အဲ့တော့ဟေတုတ္တိအာရမဏတ္တိအစရှိတဲ့သက်ဆိုင်ရာစွမ်းအင်တ္တိများ ਨੇ ပံ့ပိုးပေးလိုက်တာဖြစ်တဲ့အတွက်ကြောင့် ਨੇ ဘာတွေပေါ်ပေါက်လာတော့ဆိုရင်အကျိုးပစ္စည်းဥပ္ပံတရားတွေဖြစ်ပွားပေါ်ပေါက်လာတယ်တည်တတ်နေတယ်ဒါဆိုရင်အကျိုးတရားတွေဖြစ်လာတယ်ပေါ့အကြောင်းဤဆိုင်ရာတ္တိကြောင့်ဖြစ်ပေါ်လာတော့အကျိုးတရားတွေဒါဆိုရင်အကြောင်းရဲ့အကျိုးရဲ့ตัตติเยบ่ดีต้องคู่สั่นหน่วยนี่ล่ะบาลูပြောတာတော့ဆိုရင်ปะเทนเซลูပြောတာဖြစ်ပါတယ်တဲ့เนาะဆိုရင်ปะเทนมาညွှန်တို့သိရမှာဒီปะเทนเบสิยုတ်ဒေတာနဲ့เบสิยาနေဒေတာတို့တွင်အခုညွှန်တို့တွေအားလုံးပူဇော်နေကြတာปะเทนဒီเบสิยုတ်ဒေတာပူဇော်တယ်ခေါင်းစဉ်လေးတွေကြီးပဲဟိတုเบสิยောอารมณะเบสิยောဆိုပြီးအချင်းဆုံးနေပူဇော်တယ်เบสิยาနေဒေတာဆိုပြီးတော့အကျယ်ပူဇော်တယ်အကျယ်လို့ပြောတယ်เนาะအကျယ်ဆိုတာเฮตุปิสยอติเฮตุเฮตุตันติยุตตะกาเนธรรมาเนธรรมุฐานาเนสรูปาเนเฮตุปิสิณาปิสยอสติอาภิมบ่เนาะอะห่าลีโกกุปูซอราโออเจปูซอเรโซบิปิสยานัยเดตาเนปิสยุตเดตาโซบิโดดิโลเมปูซอจาเรดามาโซอาภิมญาละซอดอพิมตุริอาลองโอบิเนาะปูซอเนจาเรปะทันปิสยุตเดตาปิสยานัยเดตาปูซอเนจาเรดาซอยอะนี่ปิสยุตเดตาเนปิสยานัยเดตามาအဘိနောဘာတွေပါမနေတော့ဆိုရင်ပစ္စည်းမြန်မာလိုပြောတော့ပစ္စည်းလို့ပြောတယ်ဘယ်ကနေလာတော့ပစ္စည်းဆိုတဲ့ပါဠိကနေလာတယ်နော်ပစ္စည်းပစ္စည်းပစ္စည်းအကြောင်းတရားပစ္စည်းဟုတ်ပဲမြန်မာဟောဟာရအနေနဲ့ပစ္စည်းဟုတ်ပဲပါဠိလိုတော့ပစ္စည်းဟုတ်ပဲနာဆိုတဲ့တရားကနေလာတယ်အကျိုးတရားနောက်ပစ္စည်းအတ္တိအကျိုးကိုဖြစ်စေနိုင်သောစွမ်းရည်အကြောင်းဤတ္တိကိုပစ္စည်းအတ္တိဆိုပြီးတော့ပစ္စည်းဟုတ်ဒေတာနဲ့ပစ္စယနိဒေတာမှာဒီချက်၃ချက်ကိုသိရမယ်။ဒါကလည်းရှေ့မှာသိထားပြီးသားပထန်းနဲ့ပတ်သက်ရင်ပထန်းဆိုတာဟာဟုတ်ပြီနော်၃မျိုးနဲ့ကြာဆိုတယ်။ဘာ၃မျိုးနဲ့ကြာဆိုတော့ဆိုရင်ပစ္စည်းအကြောင်းတရားပစ္စယုတ်ပဲအကျိုးတရားပစ္စယတ္တိအကျိုးကိုဖြစ်စေနိုင်သောစွမ်းဤအကြောင်းဤတ္တိဆိုပြီးတော့ဒီချက်၃ချက်နဲ့ကြာဆိုရဲနီးဟာဘာနီးလို့သိခဲ့တာတော့ဆိုရင်ပထန်းနီးလို့သိခဲ့တာဖြစ်တဲ့အတွက်ကြောင့်မို့ပထန်းမှာပြမတို့ကပစ္စည်းဆိုတာလည်းသိနေရမယ်။ဟုတ်ပြီနော်ပစ္စည်းဆိုတာဘာကိုပြောတာတော့အကြောင်းတရားပစ္စယုတ်ပဲဆိုတာဘာကိုပြောတာတော့အကျိုးတရားပစ္စယတ္တိလို့ပြောလိုက်တာနဲ့ဒေါင်းထဲမှာလင်းကနေဖြစ်သွားရမယ်အကျိုးကိုဖြစ်စေနိုင်သောစွမ်းဤအကြောင်းဤတ္တိဒီလိုမျိုးတစ်ခုလည်းသိနေရမယ်အဲ့တော့ဒကာတရားမိုင်းမှာမြန်မာလိုအကြောင်းလိုပဲပြောချင်လည်းပြောမယ်ဒကာတရားမှာပစ္စည်းလိုလည်းပြောချင်လည်းပြောမယ်ဒကာတရားမှာပစ္စယုတ်ပဲလို့လည်းပြောမယ်ဒကာတရားမှာအကျိုးတရားလို့ပြောမယ်အဲ့တော့ပစ္စယုတ်ပဲလို့ပြောလိုက်တာနဲ့ဒေါင်းထဲမှာလက်ခံတဲ့ဒီအကျိုးတရားကိုပြောတာပစ္စည်းလို့ပြောလိုက်တာနဲ့ဒေါင်းထဲမှာလက်ခံတဲ့ဟာအကြောင်းတရားကိုပြောတယ်ဆိုတာဒါခါတဲ့တဲ့တဲ့နဲ့အဲ့ဒီလိုမျိုးဒီသဘောပေါက်နေရမယ်เนาะဒါဆိုရင်ပစ္စည်းပစ္စယုတ်ပဲပစ္စယတ္တိဆိုတာလေးကိုတော့အဲဆောင်းမိုက်ဖြေချမဲ့သူတွေအနေနဲ့ကတော့ကျက်မှတ်ထားရပါလိမ့်မယ်မေးတတ်ပါတယ်เนาะနောက်တစ်ခုကြည့်ရအောင်ပဋ္ဌာန်းပစ္စည်းအဖြစ်ဟောကြားအပ်သောတရားတရားကိုအချင်းချုပ်တရားကိုဆိုရဲခေါင်းစဉ်လေးပဋ္ဌာန်းပစ္စည်းအဖြစ်သစ္စာယမနိုတွေသိခဲ့တာပဋ္ဌာန်းပစ္စည်းဟာဗနပစ္စည်းလို့သိခဲ့တော့ဆိုရင်24ပစ္စည်းလို့ဒီလိုမျိုးသိခဲ့တာဟုတ်တယ်เนาะအဲ့24ပစ္စည်းဟာဘာတွေတော့ හේ တုအာရမဏအစရှိတဲ့အပြင်24ပါးသောပစ္စည်းတရားတွေမဟုတ်ဘူးလားဟုတ်တယ်နော် හේ တုအာရမဏเนาะအဓိပတိစသည်အပြင်24ပါးသောအတိုင်းတရားတွေဒီတာဘာလို့ဆိုရင်24ပစ္စည်းပထမ24ပစ္စည်း
อาจารย์พิสิทธิ์ยามาเหตุอารมณ์นะที่ไปที่ตัวจังที่อะไรที่ที่พิสิทธิ์ยาเรื่องก่อนนะนั่นแสดงว่าเราพิสิทธิ์ยาเรื่องไอ้นั่นแสดงว่าเราพิสิทธิ์ยาเรื่องกูเลยที่ยังกูนี่เนี่ยก้าวเข้าไปที่ขาจารุษย์มาเหตุส่วนให้ชาวบ้านได้ก้าวได้ก่อนอารมณ์นะสุรุษย์สุรุษย์อายุชาวบ้านก้าวได้แต่เราอายุชาวบ้านเราเข้าไปได้ใช่ไหมอายุชาวบ้านเรามาที่อะไรสิ่งที่จะได้ยูที่อะไรอารมณ์ป่าตาเลยสิ่งที่จะได้ยูในเบนแต่ซาติยาเป็นบอกน้อทีเดียวเดี๋ยวในแผ่นปีนี้สุดทีเดียวเลยอารมณ์ป่าเลยอารมณ์นับเป็นสีเต็มการที่เป็นไอ้ที่เป็นที่เราเรียนไอ้ที่เป็นที่เป็นสีเดียวแบบมาเซนดาวริยาเซนดาวิมันดาสุดทีเดียวเลยที่เป็นสีเดียวเลยใครได้หายแล้วนั่นสิลีบาตัวจางมาแต่เป็นสีจริงสิแต่เป็นสีจริงสิแต่เป็นสีจริงสิมาอย่าได้เจอกูเลยอารมณ์กูเปลี่ยนไปเนี่ยชอบไล่เด็กหายใจบาเบียเปลี่ยนยาราโรสินั่นสิลีบาตัวเป็นสีที่เจอกูนั่นสิลีบาตัวเป็นสีกูเจอกูอาจารย์ชอบเนี่ยเปลี่ยนตั้งทุลังยิ่งสิ่งสิ่งใดยูในแผ่นดินเนี่ยรู้สิเลยวิธีมาทำอย่างอาบาเป็นเจ้าอาราพิเดอาจารย์รู้ประเทศพิซซี่เป็นเนี่ยพิซซี่ที่อาบามาหัวจ้าเอเดพิซซี่พิซซี่ที่ไหนเนี่ยที่อาริฮาบาริลงส่วนใหญ่วิธีมาทำอย่างอาบาสโลหะพิซซี่ที่อาบามาชิเดเข้าไปเนาะที่มันจะพิซซี่ที่สิ่งใดลาดอนพิซซี่สุดเลยอาจารย์ที่อาบามาชิเดที่อาริกูลีลาอะไรเนี่ยอะไรลีลาเรียกมันนั่นสิลีพิซซี่สโลงกงตัวใหญ่พิซซี่สุดเลยอาจารย์ที่อาบามาสิ่งที่สักกูว่าสลองชีเลยสิ่งที่สักกูว่าชีวิตสุดเลยว่าสิ่งที่ต้องอาศัยหน้าบ้านบ้านมาเยอะแค่ไหนไม่เอาบ้านจังเลยร้านไม่ใช่ไหมสิ่งที่ได้ที่ได้มาประตูชีโลรอประตูบ้านนี่โลรอสิ่งที่บ้านนี่โลสิ่งที่ยังสิ่งที่วิสุรานะสิ่งที่ได้กับบ้านมาแบบพอกูละสิ่งที่ได้โลย้อนพิจารณาดูดูสิ่งเนี่ยพิจารณาดูดูชอบจารณาดูดูมีอย่างเลยดูดูเขาเดี๋ยวน้องอายุเนี่ยดูดูสิบเยอะสิจะได้มาดูเช่นลิขิตชี้เองมาละครับสิ่งที่เสกกูบาปารีน้ำมาหรอไอ้ที่ใช้สิ่งเสกกูบาตัวมาเช่นนั้นเนี่ยก็สิจะได้ดีงานสักหน่อยปีป่ายไหมปีเยาว์เดียร์นั่นสิบาตัวนี่พิซซี่ยาแบบมาชินีเลยในแผ่นดีเลยแบบพิซซี่ยาแบบมาชินีเลยปีนี้หาเลยพิซซี่ยาแบบมาชินีเลยส่วนนั่นสิลิพิซซี่อยู่แต่พิซซี่เช่นสิลิลาปีตัวเลยค่ะมาไอ้ที่นั่นสิลิบาตัวพิซซี่ยาแบบมาเดี๋ยวก็เข้าใจแล้วสิสิจะได้อยู่ในแบบจริงๆสุดที่พี่ทำไม่ทันเดียวอาบังสโลนดีพิซซี่ที่อาบังมาป่าวเวนาวด้วยตัวยาเลยเนี่ยเข้าไปเนาะก็เลยที่มาเชื่อใจเนี่ยการเสมาลาเต็มยอเดี๋ยวทาร่าสุดเลยทาร่าแล้วพิซซี่ประเทศพิซซี่ที่เนี่ยเขาจะแอดเดี๋ยวกูบอกเนาะเขาจะแอดเอาเดียวจริงๆชอบสุดเนี่ยสิชื่อกูบ้าสิจะได้งานเสมาบ้าแล้วนั่นสิเชื่อบ้าในแบบจะบ้าจริงๆจะบ้าสุดที่เนาะที่เดียวที่อาลงหาพิซซี่ที่อาบังมาป่าวเวนีได้เดียวอาจจะขายด้วยวิลาดีอาเมย์เข้าไปเนาะพิซซี่ลูสูเรอาจารย์เดียบอกเนาะพิซซี่สูเรอาจารย์เดียแพ้มาดูรีบาวินีลงส่วนนี้ซีซีตัดเดย์ดีตอนนี้ซีซีตัดเดย์โจในแบนพิเนสูเรดีอาริตาฮะอาจารย์พิซซี่เดียแพ้มาชีดีลาที่พี่จะมาทำเดียงาบาสลงเมย์นั่นส่วนทุกอาจารย์พิซซี่ที่อาจารย์พิจารณาจูสุรบาดียาเลยเนาะพิซซี่ยูกะจูพิซซี่ยูเป็นที่เอาได้ขายได้ดีนี่มาด้วยวิธีการไหมวิอาจารย์พิซซี่ที่อาจารย์พิจารณาไหมเข้าไปเนาะบาดียาเลยใช่ไหมเนาะจูพิซซี่ยูเป็นที่เอาเลยแล้วจูพิซซี่ยูเป็นที่เอาในนี้เราเบียร์ได้เบียร์มาลองสุรขายใจแน่แน่ยูเบียร์มาเข้าไปเนาะแน่เนี่ยยกไปแน่ยกสุดเลยค่ะจ้ารอแน่เดียร์เลยมาไปดูในบาร์เราส่วนสี่เย่สี่จะได้เย่เข้าไปเนาะสี่สี่จะได้สุดเลยวินเดียร์เลยเนี่ยน้อยเดียร์เนี่ยวิเดียร์ต้องพูดทันเลยนี่จู้สุดเลยพิซซี่เดียร์แบบมาย่าสิไหนนะบอกเนาะจู้พิซซี่เป็นเดียร์แบบมาในแผ่นดีจู้เดียร์มาหกเข้าไปเนาะแบบมาไปชิ้นนี้ลงส่วนตัวอาจารย์เดียร์แบบมาไปชิ้นนี้เลยในแผ่นจู้เดียร์มาหกบางทีเราในเวลาหาจุดยามาเชียร์ตัวเองสาวพิซซี่ที่คู่จริงสิ่งนี้เนี่ยยอดตัวแม่คุณล้อเจอที่ด้านแม่แม่ทำแม่ที่มาเจอลายชอบกันมาตัวเนาะไอ้เนาะอาจารย์พิซซี่ที่อาเป็นมาเราซีซีตัดเดย์ยูในแบงค์ที่เนี่ยที่ที่อาเรออารมณ์ดีอาจารย์ที่หัวพิซซี่ที่อาเป็นมาป่าวอินดีรู้ๆอาจารย์ที่อาจารย์พี่ลาจ้าตัวพี่ลาจ้าแม่พี่บอลาจ้าแม่จูพิซซี่แบงค์ที่อาเป็นมาเราซีซีตัดเดย์ยูที่อาเนี่ยสุดเนี่ยยูเดียร์รีเบย์ยาชิมาเป็นเดียร์สโลอาจารย์พิซซี่เดียร์ฮาร์ดาอาจูพิซซี่เป็นเดียร์เป็นมาดารีเบย์ชิมาสโลทีมาเรียดคาร์เร่ตัววีร้องแม่ตัวบ้านอ๋อทีนาลีมาดคาร์เร่ตัววีร้องแม่ตาบ้านพิซซี่เนี่ยเอาไปน้าประเทศพิซซี่เนี่ย
พอจะเอเดียริยาบาลีเลยลุงนี่ล่ะเป็นสิ่งที่เดียวในแบบนี้เนี่ยวิธีมาถัดยังอาบาเบะอาบาสโลโก้ตัวมินาพีบียามาพีเดะประเทศพิเศษยุบแบบพี่เนี่ยตัวมินาพิเศษยุบแบบเดียบแบบมาบาวินีเลยเดียประเทศพิเศษยุบแบบเดียบแบบมาบาวินีเลยเดียส่วนพิเศษยุบแบบสโลจูดิอานี่เนี่ยด้านไหนเนี่ยเดียริการ์ซึ่งสิ่งที่เดียวส่วนเนี่ยยุบเดียริเบะพี่เดสุบิโรที่ลุลิพีบียามาพีเดะเนาะอาศัยยังจะทำเสร็จเลยยังไม่เนาะแล้วบุญเล็กก็จะอาเจ้าพี่แค่ดีสุดที่มาบิมินเนี่ยจะใช้ดอกเดียร์รูปที่พอสิ่งที่ว่าดูได้สิ่งก็สูดีน่าเชื่อมาเรื่องอะไรจะเข้าได้เจ้าสีหูดอกเจ้าเดียร์ก้าเจ้าสีอุบันหูดอกจูเดียร์ก็พิเศษอ่ะเข้าไปเนาะดีเจ้าเดียร์ก้าดีจูเดียร์ก็พิเศษอ่ะอยู่เราไล่ดาวิมันว่าเจสุพิวเรลุดลุมีจอราปอนเจสุพิวเรพิสีเจ้าดิอากาพิสีอุเบนจูดิอาพิเจสุพิวไลดีดลุจอราปอนเจสุพิวไลดีอาส่วนเจสุพิวเรสุราบาฮูจอดเลยเจสุพิวเรสุรามาพิปอดีเลจูพิสีอุเบนดิอาเรกูพิปอดีจีพิปอดีจีพอบินเอาพิปอลาเรจูพิสีอุเบนดิอาเรกูดีเดนสีจีดีกว่าดูเทสติฉันกูบาลูกเจ้าหน้าร้องส่วนเจสุพิวเรลูกที่ลูกเจ้าหน้าเด็ดแต่ทำรู้เจสิดีสิดูว่าสิคอลี่เจสุพิวสุพิวเช่นนั้นนะมาทักเด็ดดานะคุณทำอะไรพอบินะแต่ทั้งนี้อะไรไม่ได้บาร์เจสุพิวจะหาเจสุพิวเรสุราบากูเจ้าแต่เลวไม่ยินเจสุพิวเรสุราพอบินะจูบเจสิโอเป็นที่อารมณ์กูพี่บอกสิจริงพี่บอกพี่ดอเอาเป็นน้ำพี่บอกแล้วเลยที่เสียวเป็นที่อะไรกูดีใจสิฉันดูที่ว่าดูใจสิฉันกูบาลูกเปล่าร้องเสียงที่สุดพี่เรียลูกเปล่าเลยสุดพี่จะรู้ลิขิตในนั้นส่งที่ส่งมาบีแต่ส่วนคุณที่มาที่ตัวเราประเทศเนี่ยประเทศบีก็เป็นประเทศป้าฐานะสุดเลยบาลีอันนี้แล้วเลยป้าฐานะมีมีซาซามีอาบยาดอกจางที่อาอุป้าฐานะประเทศรูปเปล่าราบเจเจเอ็งมาประเทศเนี่ยประเทศบีร์บีซีบีซีเอาเป็นบีซีอาเดติสุดเลยที่เช่าตรงชั้นเนี่ยจะส่งเมสราติยามีประเทศที่ซีพีเนี่ยเขาจะเอเดติอาริบีซีที่อาพม่าชินีดาริยาวิธีมาถัดยังอาวาสโลภาษาไทยด้วยวิธีนี้มาไม่ถ่ายมากะบีซีเอาเป็นที่อาพม่าสโลชันอาประตูเรศีมาโรซีซีเดติเนี่ยยูริอาริเบชิตามีบีซีพิวเรสราบางกุญแจเลยส่วนอินเจสพิวเรสราพิซีทีซีทูวาซีดาวบีซีพิวเรสูพิวเรสูบีร์ดาริมาส่วนอินทีดีสามเณรอาจจะก้าสามเณรอาจจะเสียดีตาลงเล่าไปบ้างเลยแต่ส่วนคุณมโนริสาตัวจ้ามาประเทศนั่นสั่งลิบิสิโกตัวจ้าเมนั่นสั่งลิบิสิโกตัวจ้าเมสโรนั่นสั่งลิบิสิมาประเทศนั่นสั่งลิบิสิมาเบบิสิอันนี้สาโรเฮตุบิสิอาบินะเฮตุบิสิอันนี้สาเรแล้วเฮตุบิสิอันนี้สาบีโยอาวิกาดาที่นั่นสั่งลีบาโตสูบีรอส่งชีเอบอเนี่ยเหตุอาวิกาดาสัตยาเป็นนั่นสั่งลีบาส่งชีเอมัวรอที่มาการเราไม่สิ้นยาวบ่ไม่ครับเนาะแต่ในนี้มาเต็งจ้าเร่ปงเซงอ่ะบอเนาะประเทศกูเต็งจ้าเร่ปงเซงอ่ะตบอดูยาตบอดูยาสู้สูบีรอโอซูโอซูเลยเนี่ยเต็งเฮ่แต่มาที่สูเลยไอ้ที่ลุงยูตบอดูยาเนี่ยบอเนาะโอซูโอซูเลยสู้บีรอบาลูดงสุเรขาจานเต็งเฮ่บอเนาะเต็งเนี่ยปงเซงอยู่บอเนาะแต่มาที่ยาเลยอ๋อแต่บ่อดูยาสูเลยดูเจอเลยเออแต่บ่อดูยาสูเลยสูอาบ่าวเจ้าชนะร้องสูยิ่งสาวสาวอ่ะยี่สิบสูเลยจังเดียบไปมาเบียร์ยาเลยชิเมลูดีเคโร่เฟรซี่เดย์ยูนิแบบเนี่ยเฟรซี่เดย์ยูนิแบบเนี่ยใช่ไหมไอ้เฟรซี่เดย์เนี่ยยูนิแบบเนี่ยก็เฟรซี่เดย์ยูนิแบบเนี่ยบ่าเดียร์เนี่ยเนี่ยเข้าใจเนาะยูก้ายูเนี่ยก้าเนี่ยปิญญาเนาะถ้าส่วนพิเศษสูเลยอาจารย์ที่อาบมาเนี่ยยกปิญญาที่อาลีอาลงเปล่าเองนะเข้าใจละเข้าไปเข้าใจเนาะโอเคเข้าใจ now พิเศษเป็นพิเศษเป็นสูเลยจูดิอาบมาจูดิอาบมาสาวๆที่เคยอาบาลีเปล่าเองเนี่ยลุติทางเคยรู้เนี่ยยกไปพอบินะถ้าส่วนจูโลสูเลยพิเศษเป็นที่อาบมาชื่อมีเดียที่อาลีหารอบาลีเบรองสุเรขาจายเนยโยเบพอบินาซีซีเดเดยโยจโรเนยโยนะบาลีเบดาฮาบาชินิมารองสุเรจูดิอาเบมาชินิอาสุเรอาจารย์พิซีดิอาเบมาเนยโยปิญญาดีทีเมอาจูพิซีโยเบดิอาเบมาเนยโยเนชพอบินาเออ
เนี่ยยุ่งเนี่ยใช่ไหมสาวตะบ้อตุยาสู้เลยสู้เลยตะบ้อหัวเปียกๆเนาะตะบ้อตุยาสู้เลยสู้ราหาอาจารย์ปิสิเตียใช่ไหมไอ้ที่อาจารย์ปิสิเตียจังผิดพอลาดอเข้าไปเนาะผิดพอลาดออโจปิสิยุบันเตียใช่จังโจสบิยะที่ตรงเนี้ยปิสิยุบันเตียใช่มั้ยอะอาจารย์เตียแบบมาแนเตียฤกาจีเด้ဟုတ်ပြီနော်အကြောင်းတရားဘက်မှာနန်လေးကြီးပဲရှိပြီးတော့အကျိုးပစ္စည်းဥပ္ပံတရားဘက်မှာနန်ရုပ်ဆံမျိုးပေါ့နော်နန်ရုပ်အကြောင်းတရားအကြောင်းပစ္စည်းတရားဘက်မှာနန်နဲ့ရုပ်အကျိုးပစ္စည်းဥပ္ပံတရားဘက်မှာလည်းနန်နဲ့ရုပ်ဒီလိုမျိုးပေါ့အုပ်စုအုပ်စုလေးနေဆက်လေးပစ္စည်းကိုအုပ်စုအုပ်စုတွေခဲတော့မှာအကြောင်းပစ္စည်းတရားဘက်မှာနန်ရုပ်ဟုတ်ပြီနော်ပြင်းရက်အဲဒီလိုမျိုးရှိရဲ့ဆိုရင်အကျိုးပစ္စည်းဥပ္ပံတရားဘက်မှာနန်စသည့်အားဖြင့်ပေါ့နော်အဲ့ဒီလိုမျိုးအကျောင်းပစ္စည်းတရားဘက်မှာနန်လေးကြီးပဲရှိတဲ့ပစ္စည်းဟုတ်ပြီနော်အကျိုးပစ္စည်းဥပ္ပံတရားဘက်မှာနန်ရုပ်ပေါ့အကျောင်းပစ္စည်းတရားဘက်မှာနန်လေးကြီးပဲအကျိုးပစ္စည်းဥပ္ပံတရားဘက်မှာနန်နဲ့ရုပ်ရှိတဲ့ပစ္စည်းတွေကိုအုပ်စုအကျောင်းပစ္စည်းတရားဘက်မှာနန်နဲ့ရုပ်နဲ့ရှိပြီးတော့ဟုတ်ပြီနော်နန်နဲ့ရုပ်နဲ့ရှိပြီးတော့အကျိုးပစ္စည်းဥပ္ပံတရားဘက်မှာလည်းနံရုပ်ရှိနေတဲ့ပစ္စည်းတွေအားတအုပ်စုအဲ့ဒီလိုမျိုးပေါ့အကြောင်းပစ္စည်းတရားဘက်မှာကနံရုပ်ပြည့်ညက်တွေရှိနေပြီးတော့အကျိုးပစ္စည်းဥပ္ပံတရားဘက်မှာနံတရားကိုသာကျေစုပြုတယ်နံတရားကိုသာအကျိုးဖြစ်စေနိုင်တဲ့ပစ္စည်းတွေကတအုပ်စုပြီးရင်အကြောင်းပစ္စည်းတရားဘက်မှာရုပ်ရှိပြီးတော့ဟိုဘက်မှာနံကိုကျေစုပြုတယ်အကြောင်းပစ္စည်းတရားဘက်မှာဟုတ်ပြီနော်နံရှိပြီးတော့ဟိုဘက်မှာရုပ်ကိုကျေစုပြုတယ်ပေါ့နော်စသည့်အားဖြင့်ပေါ့နော်အဲ့ဒီလိုမျိုးပစ္စည်း24ပစ္စည်းကိုအကြောင်းအကျိုးအားလျော်စွာဟုတ်ပြီနော်အကြောင်းအကျိုးအားလျော်စွာသဘောတူရာစုတာဟုတ်ပြီနော်သဘောတူရာစုတာဥပမာဆိုကြပါစို့ထေတုပစ္စည်းထေတုပစ္စည်းလို့ပြောရင်အကြောင်းပစ္စည်းတရားနဲ့အကြောင်းဆိုရယ်ပစ္စည်းတရားဘက်မှာဟိတ်6ပါးပဲရှိတာဟိတ်6ပါးလို့ပြောလိုက်တော့ဟိတ်6ပါးဟာဘာတွေလဲအလောဘဟိတ်အရောဒဟိတ်အမောဟဟိတ်လို့ဆိုရယ်အာဟုသူဟိတ်က3ပါးဟုတ်တယ်အစာရိကုသိုလ်ဟိတ်က3ပါးလောဘဟိတ်ဒေါသဟိတ်မောဟဟိတ်လို့ဆိုရဲအာကုသိုလ်ဟိတ်က3ပါးဟုတ်တယ်နော်အဲ့တော့ဟိတ်6ပါးပဲပစ္စည်းတရားဘက်မှာဟိတ်6ပါးပဲရှိတာအဲ့တော့ပစ္စည်းတရားဘက်မှာဟိတ်6ပါးဆိုတော့ဟိတ်6ပါးဟာစေတသိက်တွေဟုတ်တယ်ဟုတ်အလောဘဟိတ်ဆိုတာတရားကိုအနေနဲ့ဗာစေတသိက်ကိုကောက်တာတော့ဆိုရင်အလောဘစေတသိက်လေးကိုကောက်တာအာဒေါသဟိတ်ဆိုတာအာဒေါသစေတသိက်ကိုကောက်တာအမောဟဟိတ်ဆိုတာကပြင်းရင်တွင်စေတသိက်ကိုကောက်တာ။လောဘဟိတ်ဒေါသဟိတ်မောဟဟိတ်ဆိုတာလောဘဒေါသမောဟဆိုတဲ့စေတသိက်သုံးလုံးကိုကောက်တာ။ဟိတ်6ပါးဆိုတာစေတသိက်တွေ။စေတသိက်တွေဆိုတော့ယုတ်တရားလားနံတရားလားစေတသိက်တွေ။တရား။ဟုတ်ပါဆရာမ။ဒါဆိုရင်အကြောင်းဆိုတဲ့ဟိတ်ထုပစ္စည်းကိုကြည့်လိုက်တဲ့အခါမှာအကြောင်းဆိုတဲ့ပစ္စည်းတရားဘက်မှာနံတရားတွေရှိနေတာ။ဟုတ်ပြီနော်။နံတရားတွေ။အကျိုးပစ္စည်းဥပ္ပံတရားကိုသွားကြည့်လိုက်တော့အဲ့ဒီဟိတ်6ပါးကြောင့်ဖြစ်လာမှာကစေတသိက်တွေဆိုတော့စေတသိက်နဲ့ရှင်မှာဗားတွေလည်းရှင်မှာတော့စိတ်တွေရှင်မှာပေါ့စိတ်တွေစေတသိက်တွေရှင်ကြမှာပေါ့စိတ်စေတသိက်ဆိုတဲ့နန္တရားတွေလည်းဖြစ်မှာအဲ့ဒီစိတ်စေတသိက်တွေကြောင့်ဗားတွေလည်းဖြစ်သေးတော့ဆိုရင်ယုတ်တရားတွေလည်းဖြစ်အောင်မှာဟုတ်ပြီနော်စိတ်စေတသိက်တွေကြောင့်ပဋိသင်္ဍေကာလမှာပဋိသင်္ဍေကမ္မဇာယုတ်ဖြစ်မယ်အဝိတိကာလမှာဆိုလို့ရှိလို့ရှိရင်ဒါဘဝတိစိတ်တစ္ဆာစိတ်တစ္ဆာယုတ်ဖြစ်တယ်ပေါ့ယုတ်တရားတွေဖြစ်တယ်အဲ့ဒီစိတ်စေတသိက်တွေကြောင့်ဖြစ်လာတဲ့ယုတ်တရားတွေဟာလေဒါပါပဲတော့ဆိုရင်ဒီဟိတ်တရားကြောင့်ရလာတဲ့အကျိုးတရားတွေပဲပေါ့အဲဆိုရင်ဟိတ်တုလို့ဆိုရဲဟိတ်တုပစ္စည်းကိုကြည့်လိုက်တဲ့အခါကျတော့ပစ္စည်းအကြောင်းတရားဘက်မှာနန်တရားပစ္စည်းဥပ္ပံလို့ဆိုရဲအကျိုးတရားဘက်မှာနန်နဲ့ယုတ်အဲ့ဒီလိုမျိုးပဲဟိတ်တုလိုမျိုးပဲဟုတ်ပြီနော်ပစ္စည်းဥပ္ပံအားလျော်စွာသဘောတူရာစုလိုက်ရင်ဟိတ်တုဇာနာဆိုကြပါစို့ဇာနာပစ္စည်းဇန်တရားတွေအဲ့တော့ဇန်တရားတွေဆိုတော့ဥပမာတော့အာလုံးသိခဲ့ပြီဒါဇာနေတရားဘယ်နှပါးရှိတယ်လို့သိခဲ့ရတော့ဇာနေတရားခုနှစ်ပါး။ဇာနေတရားခုနှစ်ပါးဟုတ်တယ်နော်ဇာနေတရားခုနှစ်ပါးရှိရဲ့အဲ့တော့တရားကိုအနေနဲ့ကားလိုက်လို့ရှိရင်ဇန်တရား၅ပါးပဲရှိတာမဟုတ်ဘူးလားဟုတ်တယ်နော်ဝိတဝိစာရာအဝေဒနာပြီးတော့ဧကကတ္တဒီဧကကတ္တဇာတိဟာလည်းဆိုရင်ဇန်တရား၅ပါးရှိအဲ့ဒီဇန်တရား၅ပါးဟာလည်းစေတသိက်တွေကြီးပဲမဟုတ်ဘူးလားဟုတ်တယ်ဟုတ်အဲ့တော့ဇာနာပစ္စည်းလို့ကြီးလိုက်ရင်လည်းအကြောင်းပစ္စည်းတရားဘက်မှာစေတသိက်လို့ဆိုရင်နန်တရားတွေကြီးပဲရှိတာဟုတ်ပြီနော်နန်တရားတွေအဲဆိုဟိုဘက်မှာသူအကြောင်းကျေးဇူးပြုခြင်းခံရမယ်ဒီဇန်တရားတွေကြောင့်ဒီစေတသိက်တွေကြောင့်ရလာမယ်အကျိုးပစ္စည်းဥပ္ပံတရားတွေဟာနန်ရုပ်တရားတွေကြီးလိုက်ဟုတ်ပြီနော်အဲ့တော့ပစ္စည်းတန်ဆက်လေးပစ္စည်းကို
ပစ္စည်းအားလျော်ဆိုတာပစ္စည်းဥပ္ပံအားလျော်ဆိုတာသဘောတူရာဆုလိုက်တဲ့အခါမှာပစ္စည်းဘက်မှာနေတရားတွေဒီပဲပစ္စည်းဥပ္ပံတရားဘက်မှာနေနေရုပ်အဲ့ဒီလိုမျိုးကျေးဇူးပြုတဲ့ပစ္စည်းတရားတအုပ်စုပေါ့အဲ့ဒီလိုမျိုးနေကနေနေကိုကျေးဇူးပြုတာတအုပ်စုနေကနေနေရုပ်ကိုကျေးဇူးပြုတာဟာတအုပ်စုနေရုပ်ပညာကနေနေရုပ်ကိုကျေးဇူးပြုတာဟာတအုပ်စုဆိုပြီးတော့အဲ့ဒီလိုမျိုးပဋ္ဌာန်း24ပစ္စည်းကိုပစ္စည်းပစ္စည်းဥပ္ပံသဘောတူရာသဘောတူရာဆုလိုက်တဲ့အခါမှာ6အုပ်စုထပ်ဘယ်နော်24ပစ္စည်းကိုပစ္စည်းပစ္စည်းဥပ္ပံအားလျော်စွာသဘောတူရာပေါင်းစုပြီးတော့ဝေဖန်ပြမယ်ဆိုရင်6အုပ်စုထပ်တယ်အဲ့တော့အဲ့ဒီ6အုပ်စုဟာဘာတွေလဲဟုတ်ပြီနော်အဲ့ဒီ6အုပ်စုဟာဘာတွေတော့ဆိုရဲခါကြရင်ဒီလိုကြည့်ရအောင်ဘယ်နော်ဒီ6အုပ်စုဟာ6ရာတိဝေဖန်ခန်းလို့လည်းပြောတယ်ပေါ့နော်အဲ့တော့6ရာတိဝေဖန်ခန်းဆိုတာပထမ24ပစ္စည်းတို့ကိုပစ္စည်းပစ္စည်းဥပ္ပံအားလျော်စွာသဘောတူရာပေါင်းစုခွဲခြားလိုက်လျင်ဖြစ်ပေါ်လာတဲ့ပစ္စည်းဟုတ်ပြီနော်အုပ်စု6မျိုးပစ္စည်းပစ္စည်းဥပ္ပံအားလျော်စွာသဘောတူရာပေါင်းစုလဲဆိုတာနေကအနေနဲ့ကိုကျေးဇူးပြုတာနေကအနေနဲ့ရုပ်ကိုကျေးဇူးပြုတာနေရုပ်ပညာအနေနဲ့ရုပ်စားတရားဖြင့်ဒီလိုမျိုးကျေးဇူးပြုတာပေါ့နော်သဘောတူရာစုလိုက်တဲ့အခါမှာအုပ်စုဖတ်တယ်တဲ့အဲ့ဒီ6အုပ်စုဟာဘာတွေတော့ဆိုရဲခါကြရင်ဒီမှာဟုတ်ပြီနော်ဒီလင်္ကာလေးရတော့ဒါတဏ္ဍာတဏ္ဍသူတွေအနေနဲ့ဆိုလို့ရှိရင်တော့ဟိုတောင်ပွဲဖြေချာမှာပဲဖြစ်စေမဖြေရင်လည်းဖြစ်စေပေါ့နော်ဒါဟိုမှတ်ထားတင်ပါတယ်ဒီလင်္ကာလေးရတော့အဲ့တော့ဘာလို့ပြောထားတော့ဆိုရင်ဒီမှာတစ်ခါ6တရားချင်းစီပူတော်ပြပါမယ်နဲနဲနဲဝိအာတိပံနန္ဒီနံအား6ခုပါလို့ပြောတယ်။နန္ဒီနဝိအာတေတံဆိုတာ24ပစ္စည်းတည်းကအနန္တရရယ်၊တမန္တရရယ်၊နတ္ထိရယ်၊ဝိကတရယ်၊အာတေဝနရယ်၊သံပယုတ်တရယ်။ဟုတ်ပြီနော်။အနန္တရ၊တမန္တရ၊နတ္ထိ၊ဝိကတ၊အာတေဝန၊သံပယုတ်တဆိုရယ်အဲ့ဒီပစ္စည်း6ပစ္စည်းအဲ့ဒီပစ္စည်း6ပစ္စည်းဒီနန္ဒီနံအားလို့ပြောတယ်နန္ဒီနံအားဆိုတာဒီရဲ့အားရဲ့ဒီနော်အဲ့တော့ဒီဆိုတာဒါဟာပစ္စည်းတရားကိုပြောတာအားဆိုတာဟာဒါဟာပစ္စည်းဥပ္ပံတရားကိုပြောတာနော်အဲ့တော့နန္ဒီနံအားဆိုတော့အကြောင်းပစ္စည်းတရားကနံအကျိုးပစ္စည်းဥပ္ပံတရားကလည်းနံလို့ပြောချင်တာဟုတ်ပြီနော်ဒါဆိုရင်နန္နံနဝိအာတိတံနန္ဒီနံအား6ခုပါဆိုတာဟာဒီ6ပစ္စည်းဒီအကြောင်းပစ္စည်းတရားဘက်မှာလဲဘာတရားတွေပဲရှိတယ်လို့ပြောချင်တာတော့နံတရားတွေကြီးပဲဟုတ်ပြီနော်ရာမေရှင်အကျိုးပစ္စည်းဥပ္ပံတရားဘက်မှာလဲဘာတွေပဲရှိမှာတော့ရာမေရှင်များစိတ်စိတ်တည်းတည်းဆိုရင်နံတရားတွေပဲရှိမယ်ဒီလိုမျိုးပြောချင်တာဒါဆိုရင်နံကနေနံကိုကျေးဇူးပြုတာဘယ်နှပစ္စည်းလို့သိရတော့6ပစ္စည်းဟုတ်ကဲ့6ပစ္စည်းလားဟုတ်ပြီနော်နန်းကနေနန်းကိုကျေးဇူးပြုတာ6ပစ္စည်းဘာပစ္စည်းတွေလဲဆိုရင်နန်းနဲ့နန်းဝီအာတေပံဘာတွေလဲရမေးစင်ညာနန်းနဲ့နန်းဝီအာတေပံဟုတ်ပြီနော်နန်းနဲ့နန်းဝီအာတေပံနန်းနဲ့ဆိုတာကအနန္တရာသမန္တရာဝိဆိုတာကဝိကတ္တဝိကတ္တအာတေဆိုတာဟာအာတေဝနဟုတ်ပြီနော်တံဆိုတာဟာတံပယုတ်တဆိုပြီးတော့နန္နံနဝိအာတေတံနန္ဒီနံအာ6ခုပါဟုတ်ပြီနော်6ပစ္စည်းဒီ6ပစ္စည်းရာတအုပ်စုပြီးနာနာမနှစ်ကိုကြည့်ရအောင်ဟေဇာမကံဝိပါကနန္ဒီနံယုတ်၅ခုပြတဲ့ဟေတုရေဒါနရေမဂ္ဂရေကမ္မရေဝိပါကရေအဲ့ဒီ၅ပစ္စည်းကတော့နန္ဒီနံယုတ်လို့ပြောထားတော့အကြောင်းပစ္စည်းတရားဘက်မှာဟာပါလေနာအကျိုးပစ္စည်းဥပ္ပံတရားဘက်မှာဘယ်တရားတွေရှိနေသတော့နံယုတ်နံယုတ်ကိုအံယုတ်ဟုတ်ပြီနော်ဒါဆိုရင်အကြောင်းပစ္စည်းတရားဘက်မှာဟာနံအကျိုးပစ္စည်းဥပ္ပံတရားဘက်မှာနံနှီးယုတ်ဆိုပြီးတော့ကျေးဇူးပြုတဲ့ပစ္စည်းဟာဘယ်နဲ့ပစ္စည်းတော့ငါပစ္စည်းဟုတ်တယ်နော်ငါပစ္စည်းဒါတွေလဲဆိုရင်ဒါနာ
มฆกรรมวิบากะทีง5ปิสีก็เนงาอนิเนยุคโกเตซุปิราก็5ปิสีตะอุสุถูกปี้เนาะนะนัมเบอร์3ก็ปิสาสาตะปิสีดีนัมมะยุคโตตะคุมีโลပြောเลยအဲ့တော့24ပစ္စည်းတွေကပစ္စာဇာတာပစ္စည်းကကြတော့နံမယုတ်တို့လို့ပြောတော့နံကအကြောင်းပစ္စည်းတရားဟာနံအကျိုးပစ္စည်းဥပ္ပံတရားဟာဘာပဲတော့ဘာရှိတော့ယုတ်ဟုတ်ပြီနော်အကြောင်းကနံအကျိုးကယုတ်ဘယ်နဲ့ပစ္စည်းပဲတော့ရှိတာတော့ပစ္စည်းဘယ်သူလဲဆိုတော့မှပစ္စည်းကပစ္စာဇာတာပစ္စည်းပစ္စာဇာတာပစ္စည်းကတော့နံကနေယုတ်ကိုကျေစုပြုတဲ့ပစ္စည်းဒါဟာတအုပ်စုဒါပေမဲ့အဲ့ဒီတအုပ်စုကတပစ္စည်းပဲရှိတယ်နော်ဒါနံပါတ်၄ကိုပူဇော်ကြည့်လိုက်တော့ဥရိဇာတပစ္စည်းကယုတ်တိနံတို့တခုရလို့ပြောတယ်ဥရိဇာတပစ္စည်းဥရိဇာတပစ္စည်းကတော့အကြောင်းပစ္စည်းတရားဘက်မှာဘာရှိတာတော့ယုတ်အကျိုးပစ္စည်းဥပ္ပံတရားဘက်မှာတော့ဘာကိုကျေစုပြုလိုက်တာတော့နံအဲဒါဆိုရင်ဒုက္ခနေနံကိုကျေစုပြုတာဟာဘယ်နဲ့ပစ္စည်းရှိတော့တပစ္စည်းတပစ္စည်းပဲရှိပါဘူးဒုက္ခနေနံကိုကျေစုပြုတာတပစ္စည်းဘာပစ္စည်းလဲဆိုရင်ဘုရေစာဘုရေစာပစ္စည်းပစ္စည်းဟုတ်ပြီနော်ဘုရေစာတာပစ္စည်းဒါဆိုရင်အခုတနည်းသုံးလေးခုကိုကြည့်လိုက်တဲ့အခါမှာနံကနေနံကိုကျေစုပြုတာဟာ6ပစ္စည်းနံကနေနဲ့ယုတ်ကိုကျေစုပြုတာဟာ5ပစ္စည်းနံကနေယုတ်ကိုကျေစုပြုတာဟာ1ပစ္စည်းဟုတ်တလားယုတ်ကနေနံကိုကျေစုပြုတာက1ပစ္စည်း1ပစ္စည်းဟုတ်ပြီနော်โอเคလေးခုရပြီဒါနံပါတ်5ကိုကြည့်ရအောင်အာရံဥပပစ္စည်းဒီနံယုတ်ပြည့်ညမှနံနှစ်ခုမြည်လို့ပြောတယ်อารมณ์ឧបาဆိုတာကอารมณปิสีเนี่ยឧបานัยยาปิสีကိုပြောတာဟုတ်ပြီเนาะอารมณปิสีเนี่ยឧបานัยยาปิสีเนี่ยไอ้นี่เนี่ยปิสีห่าတော့တဲ့นันยุปัญญามานันทุกข์นี้လို့ပြောတယ်นันยุปัญญามานันလို့ပြောတော့อาจารย์ปิสีเตียဘက်มาဘယ်သူတွေရှိနေတာတော့นันရဲ့ยุရဲ့ปัญญาဟုတ်တလားဟုတ်တလားအကြံပစ္စည်းတရားဘက်မှာဘယ်တရားတွေရှိနေသလဲ။အဲယောပြည့်ညံ့ဘုရားမ။ဟုတ်ပြီ။အကျိုးပြည့်ညံ့ပစ္စည်းဥပ္ပံတရားဘက်မှာတော့ဘာပဲရှိတာတော့။နာမည်ရှိတာပါ။ဟုတ်ပြီဘုရားမ။အဲပဲရှိတာ။ဟုတ်ပြီနော်။နှစ်ပစ္စည်းနဲ့လို့နှစ်ခုလို့ပြောတာနော်။ဟုတ်ပြီ။အာရမဏပစ္စည်းနဲ့ဥပနိဒယပစ္စည်းဆိုပြီးနှစ်ပစ္စည်းရတဲ့အတွက်ကြောင့်မလို့ကနန်းတင်ချာအနေနဲ့နှစ်ခုမီလို့ဒီလိုပြောတာ။ဟုတ်ပြီနော်။ဒါဆိုရင်ပြန်လေးကြည့်ပါမယ်။အာရဏနာနဲ့ဥပနိဒယပစ္စည်းဒီအကြောင်းပစ္စည်းတရားဘက်မှာဘယ်တရားတွေပါဝင်နေသလဲ။နာယောပြည့်ညတ်ပါ။အကြောင်းပစ္စည်းဥပ္ပံတရားဘက်မှာဘယ်သူတွေရှိနေသလဲ။နာယောရှိပါတယ်။ပြန်ပါ။ဟုတ်ပြီ။ဒါဆိုရင်မင်းကြည့်မယ်။နာယောအကြောင်းပစ္စည်းတရားဘက်မှာနာယောပြည့်ညတ်ပြီ။အကျိုးပစ္စည်းဥပ္ပံတရားဘက်မှာနံအားကျေစုပြုတဲ့ပစ္စည်းဘယ်နဲ့ပစ္စည်းလဲဆိုရင်ပစ္စည်းဘာပစ္စည်းနဲ့ဘာပစ္စည်းလဲဆိုရင်အာရမဏအာရမဏပစ္စည်းရပစ္စည်းရဟုတ်ပြီဟာမင်းနော်โอเคဒါဆိုရင်နောက်တစ်ခုမေးကြည့်ပါမယ်အကျောင်းပစ္စည်းတရားဘက်ဟာယုတ်အကျိုးပစ္စည်းဥပ္ပံတရားဘက်မှာနံအဲ့ဒါဆိုရင်ဘယ်နဲ့ပစ္စည်းရမှာတော့တပစ္စည်းတပစ္စည်းပါတရားနာပါတပစ္စည်းပါပစ္စည်းလဲဥရေစံသာဥရေစံသာပစ္စည်းဟုတ်တယ်ဥရေသာတာပစ္စည်းနောက်တစ်ခုထပ်မေးကြည့်ပါမယ်အကြောင်းပစ္စည်းတရားဘက်မှာနဲအကျိုးပစ္စည်းဥပ္ပံတရားဖက်မှာလဲနဲဆိုပြီးတော့နံကနေနံကိုကျေစုပြုတာကဘယ်နဲ့ပစ္စည်းရှိသလဲ6ပစ္စည်းဆရာအကျိုးပစ္စည်းလေလဲတော့မိတ်ဆွေများအနန္တရာသမဏပစ္စည်းသမဏပစ္စည်းသမဏပစ္စည်းနေပါတယ်ကတာပစ္စည်းအာနာပစ္စည်းသမဏပစ္စည်းအဲ့ဒါဟုတ်တယ်ဟ
ဟုတ်ပြီနော် and then now we are the then ဆိုပြီးထောက်ပြစီရတော့နန်ကနေနန်ကိုကျေးဇူးပြုတာဒါဆိုရင်အခုဒီလိုမျိုးဟုတ်ပြီနော်ပစ္စည်းဥပ္ပံအားလျော်စွာသဘောတူရာပေါင်းစုခွဲခြားလှိုက်လျင်ဆိုတဲ့ဟာလေးကိုနားလည်ပြီလားဒါဆိုရင်ကခေါင်းစဉ်မှာတင်ထားတာနော်ပစ္စည်းဥပ္ပံအားလျော်စွာသဘောတူရာပေါင်းစုခွဲခြားလှိုက်လျင်ဆိုတဲ့ဒီဟာကိုရမ်းမင်းစင်ညာနားလည်သားပြီနော်အဲ့တော့ဒီစီးဒီစီးဥပ္ပံအားလျော်စွာသဘောတူရာစွာနန်ချင်းဟုတ်ပြီနော်နန်ကနေနန်ယုတ်နန်ကနေယုတ်ယုတ်ကနေနန်နန်ယုတ်ပြညာကနေအဲဆိုပြီးတော့အဲ့ဒီလိုမျိုးသဘောတူရာပေါင်းစုလိုက်တဲ့အခါမှာ6အုပ်စုဖြစ်တယ်အဲ့ဒီ6အုပ်စုက1 2 3 4 5 6ပေါ့ဒီလိုမျိုးတအုပ်စုချင်းမှာ5ပစ္စည်းရှိမယ်6ပစ္စည်းရှိမယ်တစ်ပစ္စည်းတစ်ပစ္စည်းနဲ့ပစ္စည်းစသည်အားဖြင့်ဒီလိုမျိုးလေးတွေရှိလာတာကိုပြောတာဟုတ်ပြီနော်ရောင်းနေချင်းမှာဒါဆိုရင်နားလည်သွားပြီနော်โอเคဒါဆိုရင်တော့နံပါတ်6ဆုံးနံပါတ်6အကြောင်းကိုပြောပြပါမယ်အဓိတဟအင်ညာမှာနေတရာအာဟာအင်ဒရိယဝိဒိယအတိအဝိကတာနံယုံမသည်နံယုံတို့ကိုခုဖြစ်ကြရာလို့ဒီလိုပြောတယ်ဟုတ်ပြီเนาะကိုပစ္စည်းအဲ့ဒီကိုပစ္စည်းဟာတော့ဘာတွေတော့ဆိုရင်အဓိတဟအင်ညာအဓိပတိတဟဇာတာအင်ညာမင်ညာနေတရာအာဟာအင်ဒရိယနေတရာအာဟာရာအင်ဒရိယဝေဒိယအတိအဝိကတဝေဒိယတာအတိအဝိကတဆိုပြီးတော့ဟောရီ3ထွဲဟုတ်ပြီနော်ကိုပစ္စည်းဟာတော့တဲ့နံယုတ်မသည်နံယုတ်တို့ကိုခုဖြစ်ကြရလို့ပြောတော့အကြောင်းပစ္စည်းတရားဘက်မှာဘယ်တရားတွေပါဝင်နေသတော့နံယုတ်အကျိုးပစ္စည်းဟုတ်ပဲတရားဘက်မှာလည်းဘာတွေပါဝင်နေသတော့ဒါဆိုရင်နံယုတ်ကနေအကြောင်းပစ္စည်းနံယုတ်တရားကနေပြီးတော့အကျိုးပစ္စည်းဟုတ်ပဲနံယုတ်တရားတို့ယေရှုပြုတဲ့ပစ္စည်းဟာဘယ်နဲ့ပစ္စည်းလဲဆိုရင်ဟိုပစ္စည်းကိုဒီနော်ဟိုပစ္စည်းနံယုတ်ကနေနံယုတ်ကိုယေရှုပြုတဲ့ပစ္စည်းဟိုပစ္စည်းအဲ့ဒီဟိုပစ္စည်းဟာဘာနေလဲဆိုတော့မှာအဓိပတိနံကနေနံရုပ်ကိုကျေးဇူးပြုတာ၅ပစ္စည်းဆိုတော့၁၁ပစ္စည်းနံကနေရုပ်ကိုကျေးဇူးပြုတာ၁၁ပစ္စည်းဘုကနေနံကနေကျေးဇူးပြုတာ၁၁ဆိုတော့၁၃ပစ္စည်းနဲ့နောက်နံရုပ်ပြည့်နံကနေနံကိုကျေးဇူးပြုတာ20ပစ္စည်းဆိုတော့15ပစ္စည်း15ပစ္စည်းနဲ့နံရုပ်ကနေနံကိုကျေးဇူးပြုတာ5ပစ္စည်းဆိုတော့24ပစ္စည်းကြံကြရတယ်เนาะအဲ့တော့အဲ့ဒီလိုမျိုး24ပစ္စည်းကိုဒီလိုသဘောတူရာပေါင်းစုလိုက်ရင်တဲ့ဒီလို6အုပ်စုထွက်သွားတယ်တဲ့เนาะအဲ့ဒီ6အုပ်စုကိုစာအနေဆုံးဒီတစ်ခါပူဇော်ပြပါမယ်နန်နန်နန်ဝိအာတေတန်နန်ဒီနန်အာ6ခုပါခေစာမက္ကံဝိပါကနန်ဒီနန်ယုတ်5ခုရာပစ္စာဇာတပစ္စည်းဒီနံမယုတ်တို့တစ်ခုမြီပုရိဇာတပစ္စည်းကယုတ်တိနံတို့တခုယအာရံဥပပစ္စည်းတိနံယုတ်ပညာမနံတခုမိအဓိတဟအညာမနေတရာအာဟာအင်ဒရိယဝေပြုတ်အတိအဝိကတနံယုတ်မတိနံယုတ်တို့ဟုခုဖြစ်ကြရဆိုပြီးတော့ဒီ6ခုကိုရထားလိုက်တယ်ဆိုရင်ဒါပထမ24ပစ္စည်းကိုသဘောတူရာသူ့လားသူ့ထားတယ်ဒါ600တိဒီကိုရမယ်ရှင်များအားလုံးရသွားပါလိမ့်မယ်နော်ဟုတ်ပြီနော်ချက်ချင်းတော့ရမှာမဟုတ်ဘူးလीနော်ချက်ချင်းတော့ရမှာမဟုတ်ဘူးသို့သော် drama ရှင်များအားလုံးဒီဒါလေးကိုနေ့စဉ်နေ့တိုင်းနှုတ်တက်လို့ပုံစံမျိုးလေးနဲ့ရွတ်နေမယ်ဟေ့ဆိုရင်ဒီလင်္ကာလေးရရသွားလိမ့်မယ်ဟုတ်ပြီနော်ရသွားလိမ့်မယ်ဒါလေးကမေးတတ်ပါတယ်နော် drama ရှင်များမေးတတ်တယ်ဆံပွဲပြည့်စုံတာမဲ့သူတွေအနေနဲ့ဆိုရင်လင်္ကာကိုမေးမှာတော့မဟုတ်ဘူးလीနော်နိုင်ငံအနေနဲ့ကိုကျေးဇူးပြုတာဘယ်နဲ့ပစ္စည်းလဲဘာပစ္စည်းတွေလဲဒီလိုမျိုးမေးမယ်ပေါ့အဲ့တော့နန်ကနေနန်ကိုကျေးဇူးပြုတာဘယ်နဲ့ပစ္စည်းရှိတယ်လဲဆိုရင်6ပစ္စည်းပါဆက်6ပစ္စည်းဘာပစ္စည်းတွေလဲဆိုရင်ဘန်ဒရာပစ္စည်းတမန်နန်ဒရာတမန်နန်ဒရာပစ္စည်းတမန်နန်ဒရာပစ္စည်းအာဟာရပစ္စည်းအာဟာရပစ္စည်းအာဟာရပစ္စည်းတမန်ယုတ်တာပြီးတော့
ดีโลมิโอเขียนได้ปุยาด้วยดีเลงาเลี้ยงจะทาได้เช่นดีโลมิโอเขียนได้โอเคเนาะเนี่ยโยมปัญญาการเนี่ยโกเจสุพิราบันเนี่ยพิจิตรสิเดเลยบาพิจิตรเลยส่วนนี้ยามันนางสรณะคู่ยินยันนางสรณะคู่ชีวาอารามนาปิสีเนี่ยอุปาณิติยาอุปาณิติยาปิสีโอเคอารามนาเนี่ยอุปาณิติยาปิสีถูกป่ะเนาะปิสีเนี่ยบัดมานาทุกข์เมจิเมเนาะนาทุกข์เมจิเมถูกป่ะเนาะนาทุกข์เมจิเมปิสีเนี่ยบัดมาปัญญาบาวินได้ปิสีอารามนาปิสีเนี่ยอารามนาปิสีเนี่ยอุปาณิติยาปิสีอารามนาปิสีเนี่ยอุปาณิติยาอุปาณิติยาถูกป่ะเนาะไอ้นี่มาเป็นปิสีเนี่ยบัดมาปัญญาชีดาเจนเนี่ยปิสีเนี่ยมาปัญญามาป่าวถูกต้องเนาะรามิติยาจำมั้ยล่ะไอ้หลุมမျိုးนี้ดิมีลาแค่งี้ถ้ามันว่าดิลิงาเลี้ยวยัดท่าได้เฮ้ยสินะตีนายเลยมั้ยเนาะรามิติยาไอ้นี่อัตรเป็นดิลิงาจะท่าสิครับโอเคဒါဆိုရင်ပဋ္ဌာန်းကိုလေ့လာတဲ့အခါမှာအဲ့ဒီလိုမျိုးဟုတ်ပြီနော်ပစ္စည်းပစ္စည်းဥပ္ပံအားလျော်စွာသဘောတူရာစုလိုက်ရင်600အတိဆိုပြီးတော့ဒီလိုမျိုး6မျိုးနဲ့6အုပ်စုခွဲပြီးတော့ဝေဖန်လို့ရတယ်ပေါ့နော်အဲ့ဒီလိုမျိုးဝေဖန်ဒါမှမဟုတ်ကတော့ဗာမိတ်စေတနန်းတနန်းတင်များကိုစာလိုပဲတင်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီခေတုကနေပြီးတော့အစဉ်အတိုင်းပဲသွားမယ်1 2 3 4 5ဆိုပြီးဒီအစဉ်အတိုင်းပဲသွားမယ်နော်ဗာမိတ်600အတိဝေဖန်ခန်းကတော့နေ့တိုင်းပူဆောင်မယ်တင်တန်းစားရတယ်ဒီအတင်္ဂါလေးကိုနေ့တိုင်းပူဆောင်မယ်နော်ဒီလင်္ကာနေ့တိုင်းပူဇော်မယ်။နောက်ပြီးတဲ့အခါကျရင်နောက်ထပ်ဘာပူဇော်ရမလို့ဆိုတဲ့အခါကျရင်ဒီပဋ္ဌာန်း24ပစ္စည်းကိုကာလအားဖြင့်ဝေဖန်ပုံပေါ့နော်။24ပစ္စည်းဟာ24ပစ္စည်းမှာဟုတ်ပြီနော်အတိတ်ကာလမှာပစ္စုပန်မှာဖြစ်တဲ့ပစ္စည်းအတိတ်မှာဖြစ်တဲ့ပစ္စည်းအတိတ်ပစ္စုပန်နဲ့ကာလနှစ်ပါးစလုံးမှာဖြစ်တဲ့ပစ္စည်းကာလ၃ပါးမှာလည်းဖြစ်တယ်ကာလ၃ပါးကနေလည်းလွတ်မြောက်နေတဲ့ပစ္စည်းဆိုပြီးတော့ပဋ္ဌာန်း24ပစ္စည်းကိုပစ္စည်းဒီစီယောပစ္စုပန်အတိတ်ဟုတ်ပြီနော်အနာဂတ်ဆိုပြီးတော့ဒီလိုကာလ၃ပါးနဲ့လည်းဝေဖန်လို့ရတယ်အဲဒီလိုမျိုးကာလ၃ပါးနဲ့ဝေဖန်တဲ့အခါမှာ24ပစ္စည်းမှာပစ္စုပန်ပစ္စည်းဟာ15ပစ္စည်းပဲရှိတယ်အတိတ်ပစ္စည်းဟာ5ပစ္စည်းဘာဖြစ်လို့အတိတ်ပစ္စုပန်ဘယ်လိုခွဲခြားသလဲဆိုတာဒီမှာသင်နေတဲ့တပစ္စည်းချင်းစီကိုဒါကတော့အတိတ်ပဲဒါကတော့ပစ္စုပန်ပဲဒါကတော့အတိတ်ပစ္စုပန်အနာဂတ်ပဲဆိုပြီးတော့ဒီလိုမျိုးကာလ၃ပါးမှာဖြစ်တဲ့ကာလ၃ပါးကနေလွတ်မြောက်တယ်ဆိုပြီးတော့ပစ္စည်းတစ်ခုချင်းစီကိုသင်ရင်းသင်ရင်းနဲ့ဒီအစားတက်သွားပြပစ္စုပန်အတိတ်ဟုတ်ပြီနော်အတိတ်ပစ္စုပန်ဆိုပြီးတော့ဒီကာလလေးတွေကိုတခါတည်းဟိုမလောက်သွားပြမလို့ဆိုရင်အစာတက်သွားမယ်နော်အစာတက်သွားမယ်ဟုတ်ပြီဘာဖြစ်လို့ပစ္စုပန်ပစ္စည်းလို့ခေါ်ရသလဲဘာဖြစ်လို့အတိတ်ပစ္စည်းလို့ခေါ်ရသလဲပေါ့နော်အဲ့ဒီလိုမျိုးလေးတခါတည်းအစာတက်သွားရင်ဒီ24ပစ္စည်းကိုကာလနဲ့ဝေဖန်တဲ့အခါမှာအဲဒါတစ်ခုချင်းစီ24ပစ္စည်းစလုံးပြီးသွားပြီဟေ့ဆိုရင်ဒီဟာလေးရလဲရပါလိမ့်မယ်ဒါတော့ဆိုရိုးအနေနဲ့ဘုံလို့ပူဆောင်မယ်နော်24ပစ္စည်းကိုကာလအားဖြင့်ဝေဖန်ပုံဆိုတဲ့ကောင်းစင်လေးကိုကြတော့ဆိုယိုးနေနဲ့ပူဆောင်မယ်ဒီဟာလေးတွေကလည်းပဲဒါဒီဘူလက်လေးတွေကလည်းပဲဟိုတည်ထားပြီးသားတွေဒီတမျက်နှာပေါ့နော်ဒီတမျက်နှာကိုပဋ္ဌာန်းရဲ့24ပစ္စည်းရဲ့ဆိုယိုးနေနဲ့ပူဆောင်ပါမယ်ဟုတ်ပြီနော်ပူဆောင်မယ်ဘာဖြစ်လို့ရောဆိုရင်24ပစ္စည်းပြီးသွားတဲ့အချိန်မှာဒီဟာတွေအကုန်လုံးကိုပြန်ပြီးတော့ပြန်ပြောပြတော့မှာပေါ့နော်ပြန်ပြောပြတဲ့အချိန်မှာဒါတွေအားလုံးကရထားပြီးသားနောက်ထဲမှာဆိုတာသူ့ဆုံနေကြနေပြီဆိုတဲ့အခါကျတော့ရိုးနေတလို့တော့ဖြစ်ပြီးတော့ရသွားလိမ့်မယ်။အဓိကကတော့ဒါလေးကဒီတမျက်နာလေးကစာမုပ်ပဲဖြစ်ဆိုကြောင်းတဲ့သူတွေအနေနဲ့ဆိုလို့ရှိရင်တော့မေးတတ်တဲ့ဟာလေးတွေကိုပထမနဲ့ပတ်သက်ပြီးမေးတတ်စရာရှိတာလေးတွေကိုတူပြီးတော့တမျက်နာလေးချုပ်ပြီးတော့ထည့်ပြထားလိုက်တာ။အကြောင်းမလို့ဆိုရိုးလိုမျိုးလေးပူဆောင်မယ်လို့ဒီလိုမျိုးလေးပြောထားတာပေါ့နော်။ဒီလိုလေးပါ။ဟုတ်ပြီနော်ဒါမေးစင်တာ။ဒါအိမ်မတင်သွားမယ်ပုံစံလေးကိုအရင်ပြောပြတာပါ။ပူဆောင်တာတော့လက်ချင်တာမှစပါအဲ့ဒါရင်အခုဒီတမျက်နှာကိုဒွားမိတ်ဆွေများအားလုံးမရပါမလားရှင်ရသလိုလို့လားရမယ်နော်ရမယ်လို့ယုံကြည်တယ်စာမတင်ရသေးဘူးပါပါဒါဆိုရင်အခုဘာကိုစလာတော့မလို့ဆိုရင်ပဋ္ဌာန်းဒီတိုင်းနဲ့သွားမယ်ဟေတုအာရမဏအတိုင်းနဲ့သွားမယ်လို့ပြောထားတယ်နော်ဒွားမိတ်ဆွေတင်းတင်းနာတင်းသူများကိုဟုတ်ပြီနော်ဟေတုအာရမဏအဓိပတိဒီတိုင်းနဲ့သွားမယ်လို့ဒီလိုပြောခဲ့တယ်နော်အဲ့တော့အခု24ပစ္စည်းရဲ့နံပါတ်1ပစ္စည်းဖြစ်တဲ့ဟေတုပစ္စည်းကိုသွားရအောင်ဟေတုပစ္စည်းမဆစာရဲ့စာမျက်နှာ59မှာရှိပါတယ်အဲ့တော့ဟေတုပစ္စည်းနဲ့ပတ်သက်ပြီးတော့သဘောအဓိပ္ပာယ်ရှင်းလင်းချက်လေးရှိတယ်ဟေတုပါဠိလိုဟေတုပေါ့နော်မြန်မာလိုပြောတော့ဟေတုပေါ့ဟေတုဟေတုဆိုတာဟာဘာလို့ပြောတော့ဆိုရင်အနက်ပေးတဲ့ခါကျရင်
มูลาอาจารย์เนี่ยหลุดเยอะชนะกว่าใช่ไหมปฐมาเซนเอาใส่ตาหน้ามาที่เขตเขตจูให้สุรามูลาอาจารย์เนี่ยอาจารย์แข่งเสร็จตอนเดียวบาลุที่เขตอ่ะเนาะเขตจูให้หลุดที่เขตอ่ะเอาละขอบคุณเนาะโอเคแล้วจำมาแล้วเขตจูให้มูลาอาจารย์เนี่ยตั้งเป็นอาจารย์แข่งตบอบพิ้งเจสุจูได้แต่เดียร์ดีอาบาร์เดียร์ดีรู้สิเขตจูให้เดียร์ดีไปเขตจูเจสีไปแล้วอาจารย์แข่งมูลาอาจารย์เนี่ยตบตัดดีนี่เนี่ยเจสุจูได้เจสีอาเฮดูตัดดีก็จะรับไปเนาะไอ้ดอกไม่อีด้วยมาดีอ่ะไม่อีด้วยอ่ะที่บางส่วนเนี่ยเนี่ยเข้าแล้วก็จะดีอ่ะเนาะเฮดูเจสีเฮดูอาจารย์ให้อาจารย์กันตบพี่เจสุปิฎกดอเตยาอุปมาเยตองเนอุปมียาให้6บาเจสุปิฎกเยตองเนโกอาจารย์ขั่นอยู่ติเป็นโดดีผิดพ่อจีบวาจากုံอีเยตองเนติอาจารย์ปิสิติเป็นโดอีผิดพ่อจีบวาหมู่ติอโจปิสยุปันเยตองเนติติเป็นโดโกผิดพ่อสีฉินตีดั้นสีฉินจีบวาโตตั้นสีฉินအကြောင်းကံဟိတ်သဘောဖြင့်ကျေးဇူးပြုပြီးပစ္စယတ္တိဤဥပမာကဲ့သို့လောဘဒေါသမောဟအကုသိုလ်ဟိတ်သုံးပါးတို့ကိုအကြောင်းခံ၍အကုသိုလ်စိတ်စေတသိက်ရုပ်တရားတို့နှင့်အာလောဘအာဒေါသအာမောဟကုသိုလ်ဟိတ်သုံးပါးတို့ကိုအကြောင်းခံ၍ကုသိုလ်စိတ်စေတသိက်ရုပ်တရားတို့သည်ဟေတုပစ္စည်းဖြင့်ဖြစ်ပေါ်ကြီးပွားကြ၏ထို့ကြောင့်အကြောင်းနံအကျိုးနံယုတ်ဟုတ်ပြီနော်အဲ့ဒီမှာခရုပြည့်စည်မှာရာမေရှင်များသည်မူလအကြောင်းရင်းတစ်ခွဲအကြောင်းခံသဘောတစ်ခွဲကျေးဇူးပြုတတ်တဲ့တရားဥပမာပါနဲ့ပြထားတော့ဆိုရင်ရေတောင်းမြစ်ဥပမေယဆိုတာနှိုင်းရှင်အပ်သောတရားလို့ပြောတာဒီရေတောင်းမြစ်ကိုဘာနဲ့နှိုင်းထားတာတော့ဆိုရင်အဲဟိတ်6ပါးနဲ့နှိုင်းကြထားတာပေါ့နော်ရေတောင်းမြစ်ဆိုတာဒါဟိတ်6ပါးနဲ့ဘာနှိုင်းရှင်ခံရတဲ့တရားကိုပြောတာဥပမာဥပမေယနော်ဥပမေယနှိုင်းရှင်အပ်သောတရားအော်ဂျေဇုပြုဘုံရေတောင်မြစ်ကိုအကြောင်းခံပြီးတော့တစ်ပင်တို့သည်တဲ့ဖြစ်ပေါ်ကြီးပွားကြကုန်၏အဲဆိုရင်ရေတောင်မြစ်သည်အကြောင်းတစ်ပင်တွေရဲ့ကြီးပွားဖြစ်ပေါ်ကြီးပွားမှုဟာအကျိုးဖြစ်စေုပ်ပဲအဲဆိုရင်အဲ့ဒီရေတောင်မြစ်သည်တစ်ပင်ကိုဖြစ်ပေါ်စေခြင်းတည်တတ်စေခြင်းကြီးပွားတိုးတက်စေခြင်းလို့ဆိုရဲအကြောင်းခံဟုတ်ပြီနော်မူလသဘောတတိဖြင့်ဂျေဇုပြုတယ်ဒါကိုပဲသူဘာလို့ပြောတာရောဆိုရင်ဟိတ်ဆိုတဲ့တတိဟေးဆိုရဲပစ္စယတ္တိဟေတုလို့ဆိုရဲပစ္စယတ္တိနဲ့ဂျေဇူးပြုတယ်ဒီဥပမာလိုပဲတဲ့ဟုတ်ပြီနော်ဒရမင်းရှင်များ highlight လုပ်ထားပြည့်အနေရာလေးနဲ့ highlight လုပ်ထားတင်တာဒီတစ်ပိုက်ပဲနော်ဟောဒီတစ်ပိုက်ပဲတရားအနေနဲ့ကြည့်ရင်အာကုသိုလ်ဟိတ်သုံးပါးဟုတ်ပြီနော်အာကုသိုလ်ဟိတ်သုံးပါးဆိုတော့လောဘဒေါသမောဟလို့ဆိုရဲဒီအာကုသိုလ်ဟိတ်သုံးပါးကိုအကြောင်းခံပြီးတော့ဘာတွေဖြစ်နေကြတော့အာကုသိုလ်စိတ်စိတ်တဲ့အဲ့ဒီအာဟုသစိတ်စေတသိက်တွေကြောင့်ဖြစ်လာရတဲ့ယုတ်တရားတွေအဲ့တော့အာဟုသစိတ်စေတသိက်တွေယုတ်တရားတို့အားလကားဟုတ်ပြီနော်ဒါအာဟုသဟိတ်ကိုအကြောင်းခံပြီးတော့ဖြစ်လာတာဟာအာဟုသစိတ်စေတသိက်တွေယုတ်တရားတွေအလောဘအာဒေါသအာမောဟဟိတ်လို့ဆိုတဲ့ကုသိုလ်ဟိတ်သုံးပါးကိုအကြောင်းခံပြီးသွားတော့မှဘာတွေဖြစ်လာကြတော့ကုသိုလ်စိတ်စေတသိက်ယုတ်တရားတွေဟုတ်ပြီနော်ဒါဆိုရင်အာဟုသဟိတ်သုံးပါးကုသိုလ်ဟိတ်သုံးပါးလို့ဆိုရဲဒီဟိတ်တရား6ပါးတွေဟာအကျိုးပြည့်စုံပံတရားဖြစ်တဲ့အာကုသိုလ်စိတ်စေတသိက်ယုတ်တရားတွေကုသိုလ်စိတ်စေတသိက်ယုတ်တရားတွေကိုဘာသတ္တိနဲ့ကျေစုပြလိုက်တာလို့ဆိုရင်မူလအကြောင်းရင်းတစ်ဖွဲ့ဟုတ်တယ်လားအကြောင်းခံသဘောတစ်ဖွဲ့အကြောင်းခံသဘောတတိနဲ့ဘာလို့တာလို့ဆိုရင်ကျေစုပြတယ်အဲ့တော့မူလအကြောင်းခံသဘောတတိလို့ပြောတာဖြစ်တဲ့အဲကြောင့်မလို့မူလအကြောင်းခံသဘောတတိဆိုတော့မူလအကြောင်းခံဆိုတော့ဟေတုတတိနဲ့ဘာလို့လိုက်တာတော့ဆိုရင်ကျေစုပြုလိုက်တာအဲ့ဒါကိုပဲသူကဘာလို့ပြောတာတော့ဆိုရင်ဟေတုတတိဟေတုပစ္စည်းဘယ်လိုမျိုးပြောတာဟေတုပစ္စယပေါ့နော်ဟေတုပစ္စယတတိဖြင့်ပစ္စယောဥပကာရကောကျေစုပြုတတ်သည်ဟောတိဖြစ်၏ဟေတုတတိနဲ့ကျေစုပြုလိုက်တယ်ဆိုပြီးဒီလိုမျိုးပြောတာနော်အဲ့တော့ဒါပဲစေတနေနာတင်တဲ့လူများသည်ဟုတ်ပြီနော်ဟေတုပစ္စည်းကိုပူဇော်တဲ့အခါမှာဒီမှာတော့ပါဠိတော်ကိုအရင်ပူဇော်ကြည့်ကြည့်လိုက်ပါနော်ပါဠိတော်ကိုပူဇော်ကြည့်လိုက်တဲ့အခါမှာပါဠိတော်ပူဇော်တဲ့အခါမှာဟေတုဟုတ်တယ်နော်ဟေတုပြီးတော့မှဟေတုတန်ပြုတ်တကနဲ့ဓမ္မာနဲ့တန်သမောက်ဌာနနေသရူပာနဲ့ဟေတုပစ္စယေနာပစ္စယောဆိုပြီးတော့
ဟုတ်ပြီနော်ဟေတုပစ္စည်းအနာပစ္စည်းရောဆိုပြီးတော့ဒီလိုမျိုးပါလောလာကြတော့သင်ဖူးစောတာမဟုတ်ဘူးလားဟုတ်တယ်နော်အဲ့ဒီတော့ဟေတုဆိုတာဟာသိရပူဇော်တဲ့ဟေတုဆိုတာဟာဘာကိုပြောတာတော့ဆိုတဲ့အခါကျရင်ဟိတ်6ပါအဲ့တော့အဲ့ဒီဟိတ်6ပါဟာဘာတူလဲဟိတ်6ပါဘာတူလဲဆိုရင်အာကုသိုလ်ဟိတ်3ပါနဲ့ကုသိုလ်ဟိတ်3ပါကိုပြောတာဟုတ်ပြီနော်ဟိတ်6ပါဟာဘာတူလဲတော့အာကုသိုလ်ဟိတ်3ပါရဲ့ကုသိုလ်ဟိတ်3ပါရဲ့ဟုတ်ပြီနော်ဟိတ်6ပါတို့ဒီနောက်မှာဆက်ပူဇော်တော့ဟေတုတန်ပြုတ်တကအနန္တမှာနဲ့ဟေတုဆိုတာကဟိတ်နဲ့ဟိတ်လို့ပြောတာတန်ပြုတ်ဆိုတာကရှင်တာဓမ္မဆိုတာကတရားဆိုတော့ဟိတ်နဲ့ရှင်ကုန်သောတရားလို့ပြောချင်တာအတဲတိုင်းပါတာပြန်တော့ဟိတ်နဲ့ရှင်ကုန်သောတရားဆိုတော့ဟိတ်ဆိုတာဟောဒီဟိတ်6ပါနဲ့ရှင်ကုန်သောတရားလို့ပြောချင်တာဒါဆိုရင်မေးကြည့်မယ်ဟိတ်6ပါနဲ့ရှင်ကုန်တဲ့တရားဆိုတော့ဟိတ်6ပါဟာလောဘဟိဒေါသဟိမောဟဟိအာလောဘဟိအာဒေါသဟိအာမောဟဟိဆိုတာဘာတွေတော့ရာမေးရှင်များသိတဲ့သိတယ်မဟုတ်ဘူးလားဟုတ်တယ်ဟုတ်ပါတယ်ဟုတ်ပါတယ်သိတဲ့သိတယ်သိတဲ့သိတယ်ဆိုတော့အဲ့ဒီသိတဲ့သိတယ်နဲ့ရှင်တဲ့တရားဆိုတော့ဘာလဲရှိမှာတော့စိတ်တွေရှိမှာပါဆရာမစိတ်တွေဟုတ်တယ်လားစိတ်တွေစိတ်တွေစိတ်တွေရှိအခုနော်ဘာမေးရှင်များဥပမာလေးတစ်ခုပေးပြပြောပြမယ်သက္ခုဝိညာဉ်စိတ်ဟုတ်ပြီနော်သက္ခုဝိညာဉ်စိတ်ဗာစိတ်လို့သိထားတာတော့ဉာဏ်သိစိတ်ဉာဏ်သိစိတ်နော်ဉာဏ်သိစိတ်ဗာစိတ်တိတ်ပံနဲ့ဗာရှင်တော့စိတ်တိတ်ပံနဲ့ဉာဏ်သိစိတ်မှာစိတ်မှာ6ပါ46ပါဟုတ်တယ်46ပါဟုတ်တယ်ဉာဏ်သိစိတ်သက္ခုဝိညာဉ်စိတ်ဝေဒင်စဝိညာဉ်စိတ်ပါတယ်မှာပါတာလေစေတသိက်ပဲနှလုံးမရှင်တာတော့ဇိုးတွေဆရာကိုရဲထွက်နေတာပြောမှာမေးတယ်ချောက်ပါဟုတ်တယ်ဘာသာစိတ်ဓာတ်ဓာရဏစေတသိက်ခုနှစ်ပါပဲရှင်တာဟုတ်လားခုနှစ်ပါခုနှစ်ပါဟုတ်တယ်ဘာသာသက္ခုဝိညာဉ်တော့ဟုတ်ဟုတ်တယ်လားဟုတ်ပါတယ်ဟုတ်တယ်လားဉာဏ်တိစိတ်ဉာဏ်တိစိတ်လို့ပြောရင်အဲ့ဒီဉာဏ်တိစိတ်မှာရှင်ဖို့ရှင်ဖက်စိတ်တိတ်ကဘယ်နှပါပဲရှိတာရောခုနှစ်ပါပဲခုနှစ်ပါဟုတ်တယ်နော်ခုနှစ်ပါပဲဒါဆိုရင်သက္ခုဝိညာဉ်စိတ်ဉာဏ်တိစိတ်လို့ဥပမာလို့ပြောပြောနေကြတယ်သက္ခုဝိညာဉ်စိတ်ဆိုတာသက္ခုဝိညာဉ်စိတ်ကလေးကတပါးနဲ့စိတ်တိတ်ဘယ်နှပါပေါင်းထားတာရောခုနှစ်ပါနဲ့စုစုပေါင်းဉာဏ်တိစိတ်ဆိုတဲ့နည်းတရားဟာနေတရား၈ပါးအပေါင်းနဲ့ရှိနေတာမဟုတ်ဘူးလားဟုတ်ကလားပါလေဟုတ်ကလားဟုတ်ကလားအဲ့ဒီနေတရား၈ပါးကမြင်သိစိတ်ဆိုရက်စိတ်ကလေးเนาะမြင်သိစိတ်ကလေးတခုဟာသက္ခုဝိညာဏစိတ်သက္ခုဝိညာဉ်လို့ဆိုရက်မြင်သိစိတ်ကိုမြင်သိစိတ်တစ်ပါးနဲ့အဲ့ဒီမြင်သိစိတ်မှာရှင်နိုင်ကြတော့စိတ်တသိက်ဟာတပါးရိတတာဒါရဏစိတ်တသိက်၇ပါးပဲရှိတာမဟုတ်ဘူးလားအဲ့ဒါမြင်သိစိတ်မြင်သိစိတ်မြင်သိစိတ်ဆိုပြီးစိတ်ကိုပဒါနာထားပြီးပြောပြမယ်စေတသိက်ကခြံခင်းလို့မှမရတာဟုတ်တယ်နော်အဲ့ဒီမြင်သိစိတ်မှာစေတသိက်ဟာအနည်းဆုံး5လုံးရှိတယ်မဟုတ်ဘူးလားဒီ5ပါးရှင်ကြတာမဟုတ်ဘူးလားဒါကြောင့်မလို့အဲ့ဒီစေတသိက်5ပါးနဲ့ဒီစိတ်မြင်သိစိတ်တစ်ပါးနဲ့ပေါင်းလိုက်ရင်နန္တရားမြင်သိစိတ်ကလေးဟုတ်ပြီနော်သက္ခုဝိညာဉ်စိတ်ကလေးကနန္တရား7ပါးပေါင်းနဲ့ရှိတာဟုတ်တယ်နော်အဲ့ဒီမှာရှင်ဖို့ရှင်ဖက်ကိုကြည့်ကြည့်အောင်ဒီ7ပါးမှာကြည့်မယ်ဖတ်တာဆိုရဲစေတသိက်ကလေးအဲ့ဒီဖတ်တာဆိုရဲစေတသိက်ကလေးရဲ့ရှင်ဖတ်စေတသိက်ဟာဘယ်လိုတော့ဖတ်တာဟဲ့ဘူချိုးလေအခုဒီတင်တဲ့ထဲမှာဟုတ်ပြီနော်30နဲ့တယောက်ရှိရယ်30နဲ့တယောက်ရှိရာအင်းမလဲပါတယ်ဟုတ်တယ်နော်ဒီမော်နယ်ပါဒီမော်နယ်အတူတူရှိနေကြတာမဟုတ်ဘူးလားဒီတဝိုင်းထဲမှာဒီ classroom လေးထဲမှာဟုတ်တယ်ဟုတ်ဟုတ်ပါဘူးဟုတ်ပါဒီ class လေးထဲမှာအတူတူရှိနေကြတာလေဒီခန်းလေးထဲမှာအတူတူရှိနေကြတာ30နဲ့တရားဒီမော်ဖဲခဲလိုက်တယ်အတူတူရှိကြတဲ့ရှင်ဖော်ရှင်ဖက်တန်တာဘယ်နှယောက်ရှိတော့ယောက်30 6ပါဟုတ်တယ်ဟုတ်လားတင်ညာဟုတ်တယ်နော်အဲ့တော့ရှင်ဖက်ဆိုတဲ့သဘောတရား
อะตู่ๆชื่อနေจ๋าเลยเตียาดิหาดาตูเนี่ยอะตู่ๆชินพ่อชินแพทดิเวเซนบัชดิเวพอฟูล่ะถูกเด้อฮะอะคู่เมียนติเซยสู่บอกเลยไอ้นี่เมียนติเซยคลีตะลงเนี่ยตูเนี่ยอะตู่ๆชินบี้ผิดตาหาเซตะไทย9ลงเตียาสุสุบางบะนะลงชื่อดาတော့10ลง10ถูกเด้อฮะเตียาสุสุบาง10ลงดิอะตู่ๆผิดดิอะตู่ๆถูกจ๋ามาบ่ถูกพูล่ะโอเคครับครับแล้วส่วนที่ชินพ่อတို့ပြောပြီဟုတ်ပြီနော်စကုဝိညာဉ်လို့ဆိုရဲမြင်သိစိတ်ကလေးရဲ့ရှင်ဖော်ရှင်ဖက်တရားဘယ်နှလုံးကြီးတော့ခဏလုံးနှလုံးစိတ်တိတ်ဟုတ်တယ်ဟုတ်လားစိတ်တိတ်နော်အဲ့ဒီစိတ်တိတ်ခဏလုံးထဲကဖတ်တာဆိုတဲ့စိတ်တိတ်ကိုဆွဲထုတ်လိုက်အဲ့ဒီဖတ်တာစိတ်တိတ်ကလေးနဲ့ရှင်ဖက်ကတရားဘယ်နှလုံးရှိမှာတော့6လုံး6လုံးအဲစိတ်မပါတော့ဘူးလားไอ้ตัวบาเนี่ยมันคนละคนละคนละเค้าจะมาว่าใช่มั้ยอ๋อถูกต้องครับแต่ประโยคสุดแล้วตัวอ่ะไอ้ห่าก็บอกขึ้นนะเนาะแต่ประโยคสุดอ่ะอดุดุติเป็นอดุดุชุบตาเนี่ยแล้วถูกตาอายุแล้วถูกตาอ่ะแต่ประโยคแต่ประโยคสุดอ่ะแนเตียมาเว้ยเนี่ยยกเตียมาไม่ใช่เนาะไอ้เล่นชัดเนี่ยพี่สงมาแต่ประโยคเก็บลงได้อ่ะดิถูกป่ะเนาะดีคลาสรอบหน้ามาชื่อนี้ได้ตัวดิแดนเซอร์แหละဒီချိန်စားမှာဒီတရားကိုပဲသင်ရတာဒါကိုပဲအာရုံပြုရတာဒီချိန်မှပြီးမှဟုတ်တယ်ဟောဟုတ်တယ်ဒါဒီအာလုံးကတန်ပြုတာဓမ္မအဲ့တော့မြင်သိစိတ်လို့ပြောရင်ရှင်ဘောရှင်ဘက်စိတ်တိတ်ကခုနှစ်လုံးဒါနဲ့သူကအပြန်အလှန်ဗာဖြစ်နေကြတာတော့ဆိုတော့တန်ပြုတာဓမ္မတွေဖြစ်နေတာအဲ့တော့မြင်သိစိတ်သက္ကုဝိညာဉ်နဲ့ရှင်ဘက်ဟာစိတ်တိတ်ခုနှစ်လုံးရှိတယ်ဒီစိတ်တိတ်ထဲကဟုတ်ပြီနော်ဒီစိတ်တိတ်ထဲကဖတ်တာစိတ်တိတ်ကလေးသူနဲ့ရှင်ဘောရှင်ဘက်ဟာစိတ်ကောကျန်တဲ့စိတ်တိတ်6လုံးကမပါဘူးလားပါပါတယ်ဆရာဟုတ်တယ်နော်စိတ်ကောကျန်တဲ့စေတသိက်6လုံးကဒါသူရတန်းပြုတ်တာဓမ္မပဲเนาะအဲ့တော့အိမ်မတော်ကစေတသိက်နဲ့ရှင်ဖက်လို့ပြောရင်စိတ်ပဲလို့သွားယူမိမှာဆိုလို့ပြောပြနေတာเนาะဟုတ်ပြီနော်စေတသိက်မှာရှင်ဖက်ဒီလိုစိတ်အနေနဲ့ကြည့်လိုက်စေတသိက်မှာရှင်ဖက်ဒီစိတ်ပဲရှိတာမဟုတ်ဘူးလို့ပြောချင်တာစိတ်လည်းရှိတယ်ဘယ်သူလည်းရှိရောစေတသိက်လည်းရှိစေတသိက်လည်းရှိဟုတ်လားရှင်ဖော်ရှင်ဖက်ဆိုတာစေတသိက်ရဲ့ရှင်ဖော်ရှင်ဖက်ဆိုတာစိတ်ပဲရှိတာမဟုတ်ဘူးလို့ပြောချင်တာသူနဲ့အတူတူဖြစ်တဲ့စေတသိက်တရားသူရဲ့ရှင်ဖက်မဟုတ်ဘူးလားစိတ်တိတ်နဲ့စိတ်တိတ်လေးနဲ့အတူတူဖြစ်လာတဲ့စိတ်တိတ်တရားကိုသူနဲ့ရှင်ဖက်မဟုတ်ဘူးလားစိတ်တစ်ခုနဲ့သူနဲ့ရှင်ဖက်တာဟုတ်ပြီနော်အဲ့လိုမျိုးဘာမှတော့မရအောင်စိတ်တိတ်လို့ပထမမှာအားရကြပထမဆိုအတိအကျတောက်တယ်လို့ပြောချင်တာနော်ရင်တော့ကအိမွန်တို့ကတာမညာအနေနဲ့ပဲသိခဲ့တာစိတ်တိတ်စိတ်တိတ်ဘာမှရှင်ကြလဲစိတ်မှရှင်ကြရတယ်စိတ်တိတ်ရဲ့ရှင်ဖက်လို့ဆိုရင်စိတ်ပဲမျက်စိထဲမှာတဲငနဲ့မြင်တာကျန်တဲ့စိတ်တိတ်တွေဘာဖြစ်သွားတော့ပျောက်ပါတယ်လေဟုတ်တယ်စိတ်ပဲလို့ယူလို့မှမရတာစိတ်မှာဘယ်သူရှိနေသေးတာတော့စေတသိက်ရှိနေသေးတယ်မဟုတ်ဘူးလားအဲ့တော့စေတသိက်ရှင်ဘောရှင်ဖက်ဆိုတာစိတ်တစ်ခုလည်းတောက်လို့မရဘူးစိတ်လည်းပါတယ်စေတသိက်လည်းပါတယ်ဒါကြောင့်မလို့ဓမ္မအနံလို့ဒီလိုပြောတော့တယ်ဟုတ်ပြီနော်အဲ့တော့ဟေတုဟိတ်၆ပါးတို့ဒီဟေတုတန်တယုတ်တာနဲ့ဓမ္မနဲ့ဟိတ်၆ပါးနဲ့တန်တယုတ်တာဓမ္မဖြစ်တဲ့တရားဆိုဟိတ်၆ပါးနဲ့တန်တယုတ်တာဓမ္မဖြစ်တဲ့တရားဆိုတော့စိတ်လည်းပါတယ်စေတသိက်လည်းပါတယ်တရားတွေအားလုံးကိုပြောချင်ဟုတ်ပြီနော်စိတ်စေတသိက်လို့ဆိုရင်တရားတွေကိုပြောချင်တာဒါကြောင့်မလို့ဟေတုဟေတုတန်ပြုတ်တကနဲ့တမ္မာနဲ့ဟေတုဆိုတော့ဟိတ်နှင်းဒီနေရာဟေတုဆိုတာနဲ့ချောင်းငင်ပါတယ်နော်အဲ့ဒီနဲ့ချောင်းငင်ရတာပစ္စည်းကိုပြောချင်တာဟိတ်၆ပါးတို့ဒီဟေတုတန်ပြုတ်တကနဲ့တမ္မာနဲ့ဟိတ်နှင်းရှင်ကုန်တော့တန်ပြုတ်ဖြစ်ကုန်တော့အဲ့တော့ဟိတ်နှင်းတန်ပြုတ်ဖြစ်တယ်ဆိုတော့စေတသိက်နဲ့တန်ပြုတ်ဖြစ်တယ်ဆိုတော့ဘာတွေတော့စိတ်စေတသိက်တရားတို့အားဟုတ်တလားဓမ္မမိတ်ဆွေများဟုတ်ကဲ့ပါဆရာမစိတ်စေတသိက်တရားတို့အားဟုတ်ပါတန်တန်ဆိုတာဟာဒီရှိကိုပြန်ညွှန်းတာတန်ဆိုတာအဲ့ဒီစိတ်စေတသိက်တွေကိုပြန်ညွှန်းတာဟုတ်ပြီနော်တန်ဆိုတာထိုလို့ပြောချင်တာပဲတန်ထိုစိတ်စေတသိက်လို့ပြောချင်တာဟုတ်ပြီနော်တန်သမုဋ္ဌာနာနိသရူပာနဲ့သမုဋ္ဌာနာဆိုတာဟာဖြစ်ကြောင်းလို့သိခဲ့တာမဟုတ်ဘူးလားယုံမှာဟုတ်တယ်ဟုတ်ဌာနာဆိုတာဖြစ်ခြင်းအကြောင်းကိုပြောတာတန်သမုဋ္ဌာနာနိသရူပာနဲ့တန်ထိုစိတ်စေတသိက်တို့ကြောင့်ဒီဟိတ်၆ပါးကြောင့်ဖြစ်ပေါ်လာတဲ့စိတ်စေတသိက်တွေရှိမယ်အဲ့ဒီစိတ်စေတသိက်ဆိုတဲ့ဒီဟိတ်တရားတွေကြောင့်မဟုတ်လို့တဲ့သမုဋ္ဌာနာဆိုကြောင်းလို့ပေါက်လိုက်တာပေါ့နော်ဌာနာဆိုကြောင်းအကြောင်းကြောင်းလို့ဒီလိုပေါက်လိုက်တော့ဒီဟိတ်၆ပါးကြောင့်ဒီစိတ်စေတသိက်တွေကြောင့်ဖြစ်လာတဲ့ရူပာနဲ့ရူပာနဲ့ဆိုတာယုတ်တရားတို့အားဘာနဲ့ကျေစုပြတာလို့ဆိုရင်ဟေတုပစ္စယေနာပစ္စယောဆိုတော့ဟေတုဆိုတော့အကြောင်းခံဟုတ်ပြီနော်မူလအကြောင်းခံပစ္စယသတိနဲ့ဘာလို့လိုက်တာလို့ဆိုရင်ကျေစုပြလိုက်တာဧတံမြစ်တပည့်ကျေစုပြလိုက်တယ်ဒီလိုပြော
ော်လိုက်တာဒါဆိုရင်ဒီမှာတို့ဒီနေရာမှာပစ္စည်းပစ္စည်းယုတ်ကံခွဲခြားလိုက်ရောခွဲခြားလိုက်တဲ့အခါကျတော့ hey to hey ချောက်ပါတို့ဒီ hey ချောက်ပါတို့ဒီဆိုတာကအကုသို့ hey တုံးမှာကုသို့ hey ကုသို့ hey တုံးမှာလို့ဆိုရဲဟောဒီ hey ချောက်ပါတို့ဒီ hey တို့ဓာပြုတ်တခါနဲ့ဓမ္မနဲ့ hey ချောက်ပါနေရှင်ကုန်တော့စိတ်စီတလေးတရားတို့အား၎င်းသူဟိတ်ချောက်ပါကြောင့်ဖြစ်လာသောရုပ်တရားတို့အား၎င်းဘာနဲ့ကျေစုပြုတော့ဟေတုပစ္စည်းကနာပစ္စယောဟေတုပစ္စည်းနဲ့ဘာလို့လဲတော့ဟေတုပစ္စယတတိနဲ့ကျေစုပြုလိုက်တယ်လို့ဒီလိုပြောပါတာဖြစ်တယ်။ဒါကြဒီတရားကိုနားလည်မလားတော့မယ်စစ်တာ။ဒီတရားကနေပစ္စည်းပစ္စယောပဲအားလုံးခွဲထုတ်တော့မှာနော်။ဒါဆိုရင်မေးကြည့်မယ်။ဟုတ်ပြီနော်မေးကြည့်မယ်။ဟေတုဟိတ်ချောက်ပါတို့ဒီလို့ပြောတော့အဲ့ဒီ hey do ဆိုရယ် hey 6ပါဟာပစ္စည်းလားပစ္စည်းဟုတ်ပန်လားပစ္စည်းပါပစ္စည်းပစ္စည်းအကြောင်းတရားဟုတ်ပြီနော် hey do တန်းပြုတ်တကားနဲ့ဘန်ပါနဲ့ hey do အဲ့ဒီ hey 6ပါနေ့တန်းပြုတ်ရှင်ကုန်တော့ဓမ္မနဲ့စိတ်စေတသိက်တရားတို့အားဆိုတော့အဲ့ဒါဟာပစ္စည်းလားပစ္စည်းဟုတ်ပန်နော်ပစ္စည်းဟုတ်ပန်ဒီစေယောပါဒီစေယောပါအာဒီအာဆိုဟုတ်ပြီနော်မောင်မောင်ဒီမောင်လာအာဆိုရင်မောင်မောင်ကြမောင်လာဖြစ်လာဟုတ်ဘူးလားမောင်လာအာဆိုလာတာနော်အဲ့ဒီလိုမောင်မောင်ဒီမောင်လာအာဒါ subject ဆိုရင် over ကအာဒါ object ဖြစ်သွားမှာနော်အဲ့ဒီလိုမျိုးဆိုတဲ့အခါကျတော့ hey to then ရုပ်တကနဲ့ dhamma နဲ့ဆို hey နဲ့ရှင်ကုန်သောစိတ်စိတ်တိတ်ရာတို့အာဆိုတော့အကျိုးပစ္စယုတ်ပံတရားဟုတ်ပြီနော်then အဲ့ဒီဟိတ်ချောက်ပါလို့ဆိုတဲ့အကြောင်းအကြောင်းပစ္စည်းတရားတို့ကြောင့်သံမောက်ဌာနနိစရူပနဲ့ဖြစ်ပေါ်လာတဲ့ရုပ်တရားတို့အာဆိုတော့ပစ္စည်းလားပစ္စယုတ်ပံလားပစ္စယုတ်ပံပစ္စယုတ်ပံနော်ကိုမေဖြစ်ဖြစ်တိတ်ကလည်းမြဲနေနော်ဆိုတော့ဟုတ်ပြီနော်အဲ့တို့ဓာတ်ရုပ်တကနဲ့ဓမ္မနဲ့တန်သမောက်ဌာနနိစရူပနဲ့ဆိုတာပစ္စည်းလားပစ္စယုတ်ပံလားပစ္စည်းဟုတ်ပါမှာဆရာပစ္စည်းဟုတ်ပါဟုတ်ပြီနော်ဟေတုပစ္စည်းနာပစ္စယောဟုတ်ပြီနော်ပစ္စယောပစ္စယသတိဟုတ်သလားဟေတုပစ္စည်းနာပစ္စယောဟေတုပစ္စယသတိနဲ့ဟုတ်တယ်နော်ပစ္စယောဆိုတာကျေစုပြုလိုက်လို့ပြောလိုက်ဟုတ်ပြီနော်ပစ္စယောဥပကာရကောဒီလိုမျိုးပေါ့အရှိပြောတဲ့ခါကျပစ္စယောဥပကာရကောကျေစုပြုလိုက်တာပြောချင်တာဆိုဟေတုပစ္စယတတိဆိုတာဟာပစ္စယတတိလို့ပြောတာဖြစ်။ဒါဆိုရင်အကြောင်းပစ္စည်းတရားဘက်မှာဟိတ်ချက်ပါအကျိုးပစ္စယုတ်ပံတရားဘက်မှာအဲ့ဒီဟိတ်ချက်ပါကြောင့်ဖြစ်ပေါ်အဲ့ဒီဟိတ်ချက်ပါနဲ့ရှင်နဲ့စိတ်စစ်တတိလို့ဆိုတဲ့ဒါဟာယုတ်တရားလားနန်တရားလားစိတ်စစ်တတိဆိုတော့ဒါဟာနန်တရားဟုတ်ပြီနော်နန်တရားတန်တမောဌာနနိစရူပနဲ့အရာဟာနန်တရားလားယုတ်တရားလားယုတ်တရားဒါရက်ခါကြတော့အကျိုးပစ္စယုတ်ပံတရားဘက်ကိုကြည့်လိုက်ရင်ဘာနဲ့ဘာနဲ့ရနေတော့ဘယ်နဲ့ယုတ်ဟုတ်သလားအကျိုးပစ္စယုတ်ပံတရားဘက်မှာဘာတရားနဲ့ဘာတရားနဲ့တောက်ယူထားလိုက်တော့နဲ့ရနေယုတ်တရားအကျောင်းပစ္စည်းတရားဘက်ကိုကြည့်လိုက်တော့ဟေတုဆိုတော့ဟိတ်ချောက်ပါဆိုတော့ဒါတွေအားလုံးကစေတသိက်တွေဆိုတော့စေတသိက်ဆိုတော့နဲ့တရားလားယုတ်တရားလားနဲ့တရားဒါဆိုရင်ဟေတုပစ္စည်းကိုကြည့်လိုက်တော့အကျောင်းပစ္စည်းတရားဘက်ဟာဘာလဲအဲဟုတ်ကဲ့လားအကြောင်းပစ္စည်းတရားဘက်မှာဗာတွေ့ရတော့အကျိုးပစ္စည်းဥပ္ပံတရားဘက်မှာဗာတွေ့ရတော့အကြောင်းလို့ဟေတုဆိုတာဟာဘယ်ကနေဗာကိုကျေစုပြုတဲ့ပစ္စည်းတော့နာငါနေလံရုပ်ကိုကျေစုနာငါနေလံရုပ်ကိုကျေစုပစ္စည်းတွေကနေဘယ်ကိုကျေစုပြုတဲ့ပစ္စည်းတော့နာငါနေလံရုပ်ကိုကျေစုပြုတဲ့ပစ္စည်းဟုတ်ကဲ့လားကေဇာမကံဝိပါကတန်ဒီနဲ့ယုတ်အခုရဟုတ်ကဲ့လားရှင်ဟုတ်ပြီနော်ရာမေရှင်နော်ဒါဆိုရင်အခုဟေတုပစ္စည်းဒီငန်းကားနေတဲ့ကိုယေရှုပြုတဲ့ပစ္စည်းဒါဆိုရင်မနှိုးတွေအားလုံးဒီဟေတုပစ္စည်းကိုပူဇော်ပြီးဆိုတာနဲ့ဟုတ်ပြီနော်ဟေတုပစ္စည်းဟာဒီဟေတုပစ္စည်းဟူဒီကဟေတုလို့ပူဇော်လိုက်တာနဲ့ဒါဟာတစ်ဖက်ပစ္စည်းဟုတ်တယ်လားဖိတ်ချောက်ပါပစ္စည်းတရားတို့ဒီဆိုတာပစ္စည်းဟေတုတန်ပြုတ်တကနဲ့ဓမ္မနဲ့ဟေတုဖိတ်ချောက်ပါနဲ့တန်ပြုတ်ရှင်ကုန်သောဓမ္မနဲ့စိတ်စေတသိက်တရားတို့အားပစ္စယုတ်ပံဒံတမောဌာနနေစာရူပနဲ့အဲ့ဒီဖိတ်ချောက်ပါကြောင့်ထိုတရားတို့ကြောင့်တမောဌာနနေစာရူပနဲ့ဖြစ်ပေါ်လာသောယုတ်တရားတို့အားဆိုတော့အဲ့ဒါကလည်းပစ္စယုတ်ပံ
เจตุปิสีนาปิสยอมูลาจาวินตบอตัตติตเปเจสุติตาราเวอะร่อปูโซราปิสราเนยินบัดเช้คาณีปิรอดีเตยาเยอะแนกโกตคาเรไลปิรอบาลอรุยารองซิตบอติเปปอกปิรอปิสีปิสยอเปจาวจูจาวจูเฮดาลยาเอซอปะทันโซราฮาทิสสาเจตนาเนาะมันแกนโดเตยาโกเวยอมยาตาราเนาะราเมนซิยาဟုတ်ပြီနော်ထိတ်ထောက်ပါပစ္စည်းတရားဟာဒီထိတ်ထောက်ပါနဲ့ရှင်တဲ့စိတ်စိတ်တဲ့ရုပ်တရားတွေကိုဟေတုပစ္စည်းအတတိနဲ့နေဆွပြုလိုက်တယ်ဒီလိုမျိုးပြောသွားတာဖြစ်တယ်အဲ့တော့သူကဒီလိုမျိုးပြောသွားတာပေါ့ဟုတ်ပြီနော်အဲ့တော့မျက်စိထဲမှာမြင်အောင်ပြရရင်အကြောင်းပစ္စည်းတရားဟုတ်ပြီနော်ရေသားမြစ်တစ်ဖက်သူတို့ကဂျေဆုပြုတယ်ဆိုတဲ့ခါကျရင်အကြောင်းပစ္စည်းတရားဘက်မှာဒီမှာထိတ်ထောက်ပါဒါဟာရေသားမြစ်တစ်ဖက်ဟုတ်ပြီနော်အဲ့ဒီထိတ်ထောက်ပါနဲ့တူတဲ့လောဘဒေါသမောဟလို့ဆိုရက်ဟုတ်ပြီနော်အကုသိုလ်ဟိတ်သုံးပါအလောဘအရောဒအမောဟလို့ဆိုရက်ကုသိုလ်ဟိတ်သုံးပါလို့ဆိုရက်ကုသိုလ်အကုသိုလ်ဒီရေတောင်းမြစ်ကြီးတွေရှိနေတဲ့အခါကျတော့ဒီရေတောင်းမြစ်ကြီးတွေရှိနေတော့ကုသိုလ်အကုသိုလ်လို့ဆိုရက်ဒီသစ်ပင်ကြီးဟာဘာဖြစ်နေရတော့ဆိုရင်စီပင်ဝေစာနေတော့တာပေါ့ဟုတ်ပြီနော်အဲဆိုရင်ဟိတ်၆ပါးဆိုတာဟာတရားမဟုတ်ဘူးတိတသိက်၆လုံးဆိုတော့နန္တရားတွေအဲ့ဒီဟိတ်၆ပါးကြောင့်ဖြစ်လာတာဟာကုသိုလ်အာကုသိုလ်စိတ်စေတသိက်တွေဟုတ်တယ်နော်ကုသိုလ်အာကုသိုလ်ကုသိုလ်အာကုသိုလ်စိတ်စေတသိက်တွေ ਨੇ ယုတ်တရားတွေဆိုတော့နံယုတ်တရားတွေဆိုတော့အကြောင်းပစ္စည်းတရားကနံအကျိုးပစ္စည်းယုတ်ပံတရားကနံနဲ့ယုတ်ဒါကြောင့်ထေရုပစ္စည်းတွေနံကနေပါကုန်ကျေစုပြုတဲ့ပစ္စည်းတော့ဆိုရင်နံယုတ်ကိုကျေစုပြုတဲ့ပစ္စည်းဆိုပြီးတော့အကျန်းအားဖြင့်ပဲတည်သေးတာနော်ဒါဟာအကျန်းအားဖြင့်ပဲတည်သေးရအကျန်းအားဖြင့်ပဲတည်သေးရတကယ်ကိုယ်တွေမကောက်ရရသေးဘူးဟုတ်ပြီနော်ရောင်းမျိုးစိမှာဒီကြီးနားလေတာထေရုပစ္စည်းကိုဒီကြီးနားလေတာဟုတ်ကဲ့နားလေပါရှင်အဲဒါထေရုပစ္စည်းမှာအကြောင်းပစ္စည်းတရားဘက်မှာဒီကြီးနဲ့နော်အကြောင်းပစ္စည်းတရားဘက်မှာဘယ်သူတွေရှိတော့ဟိတ်၆ပါးအကုသိုလ်ဟိတ်၃ပါးနဲ့ကုသိုလ်ဟိတ်၃ပါးမှာဟိတ်၆ပါးဟုတ်တယ်ပစ္စည်းတရားဘက်မှာဟိတ်၆ပါးရှိနေပစ္စည်းပဲလို့ဆိုရဲအကျိုးတရားဘက်မှာဘယ်တရားတွေရှိမှာတော့အကျိုးတရားဘက်မှာဘာတွေရှိမှာတော့အကျိုးပစ္စည်းပဲတရားဘက်မှာဘာတွေရှိမှာတော့နိုင်ရုပ်ကိုစိတ်စီတဲ့တိတ်ရုပ်ไอ้นี่สิเนาะใส่เสื้อได้จริงอ่ะไอ้6บาเนี่ยရှင်กုံတော့ဟုတ်တယ်เนาะไอ้6บาเนี่ยရှင်ลาတယ်ใส่เสื้อได้ดิเนี่ยปุญญาดิยุคเตยาเนาะဟုတ်တယ်เนาะอจุปิสิยุคเตยาบ้านมาไอ้ไอ้6บาเนี่ยရှင်เนี่ยใส่เสื้อได้รู้สรแล้วนันเตยาดิเนี่ยมาเตยาดิရှင်เนี่ยတော့ยุคเตยายุคเตยาဟုတ်ဆိုအကျိုးပစ္စည်းဥပံတရားဘက်မှာစိတ်စီတသိလို့ဆိုရဲနံတရားနဲ့ယုတ်တရားတွေအကျဲအားဖြင့်ရတာပေါ့ဟုတ်ကလားဟုတ်ပါဟုတ်တယ်နော်ဟုတ်ပါဟုတ်ဟုတ်တယ်နော်ဟေတုပစ္စည်းလို့ပြောလိုက်တဲ့အခါမှာဟေတုပစ္စည်းဟုတ်ပြီနော်အကျောင်းပစ္စည်းတရားဘက်မှာကအကျောင်းပစ္စည်းတရားဘက်မှာအကျဲအားဖြင့်ဆိုရင်အကျောင်းပစ္စည်းတရားဘက်မှာဘာတွေရှိတော့ဆိုရဲခါကြရင်ဟိတ်၆ပါးရမယ်အကျောင်းပစ္စည်းတရားဘက်မှာဟိတ်၆ပါးရမယ်ဟုတ်ပြီနော်အကျိုးပစ္စည်းဥပံတရားဘက်မှာကြတော့အဲ့ဒီဟိတ်၆ပါးကြောင့်ဖြစ်လာတဲ့စိတ်စေတသိက်လို့ဆိုရယ်ဉာဏ်တရားတွေနဲ့ဟုတ်ပြီနော်စိတ်စေတသိက်လို့ဆိုရယ်ဉာဏ်တရားတွေနဲ့ဟုတ်ပြီနော်ဘာတရားတွေရကြတော့ဆိုရင်ရုပ်တရားတွေရကြတယ်ဟုတ်တယ်နော်ဒါဟာအကျန်းအားဖြင့်ရှိနေတဲ့ဒါဟေတုဘက်ကိုကြည့်လိုက်တဲ့အခါမှာဟေတုပစ္စည်းကအကျောင်းပစ္စည်းတရားဘက်မှာဟိတ်၆ပါးအကျိုးပစ္စည်းဥပံတရားဘက်မှာကြတော့အဲ့ဒီဟိတ်တရား၆ပါးကြောင့်ရလာတာဟာစိတ်စေတသိက်လို့ဆိုရယ်ဉာဏ်တရားနဲ့ယုတ်တရားတွေဖြစ်ကြတယ်ဆိုပြီးတော့အကျဉ်းရလာပြီ။ဒီထိနားလဲလားဒရာမင်းရှင်ညာ။နားလဲပါရှင်။ Okay ဒါဆိုရင်အဲ့ဒီဒီဟိတ်တရား၆ပါးကြောင့်ဖြစ်ပေါ်လာတဲ့စိတ်စေတသိက်ဉာဏ်တရားတွေဟာဘာတွေလဲထပ်ပြီးတော့သိရခွဲရမယ်။ယုတ်တရားဟာဘာတွေလဲဟုတ်ပြီနော်။ထပ်ပြီးတော့အတိအကျခွဲထုတ်ရတော့မယ်နော်ဒရာမင်းရှင်ညာ။ဟုတ်ပြီနော်။အခုဘာကိုဆက်ပြောပြမှာတော့ဟိတ်တရား၆ပါးကြောင့်ဖြစ်ပေါ်လာတဲ့စိတ်စေတသိက်ဆိုတဲ့ဉာဏ်တရားတွေဟာဘာတွေလဲစိတ်စေတသိက်ဆိုတော့ဥပမာလို့သိထားစိတ်ဒီအခြင်းအရာဖြစ်ဘယ်နှပါးရှိတယ်လို့သိထားတာတော့79ပါး122ပါးရှိတယ်လို့122ပါးဟုတ်ယုတ်ကာစုစုပါဘယ်နှဆက်ပါး78ပါး78ပါးရှိတယ်လို့သိထားတာပေါ့လားဟုတ်တယ်နော်โอเค
อะแต่เสียเสด็จได้สุดแรงเดียร์ดิพารีให้เจ้าบ้าจังเป็นโบราณเลยเสียเสด็จได้เดียร์ดิค่ะชื่อเสียเดียร์ดิก่อนเนาะเสียพี่เนาะเสด็จได้จากพี่มาเป็นสุดแรงขาจาร์เนาะเดียร์เสียดีค่ะชื่อเสียกูบ้าสโลนที่จะตลาดสุดที่เนาะเส้นสายไอเดียบ่ทบีเนาะรามิสินะชื่อเสียกูบ้าสโลนยามาลาบ่ชื่อเสียกูบ้าสโลนก้าวไปยามาลาบ่ที่เสียเสด็จได้ยาทบีเนาะไอเดียจังพี่บอกลาเลยดีเฮียดีอาชาวบ้านจังพี่ซีเฮียดีอาชาวบ้านจังพี่บอกลาเลยไอ้โจพี่ซีเอาแบงดีอาพี่เด็กเสียเสด็จได้สุดเลยเนี่ยดีอามาเสียชื่อเสกูบ้านจังก้าวยามาลาลุยลุไม่เสียทบีเนาะเสียชื่อเสกูบ้านจังก้าวลุไม่ยากูเลยว่าไม่เสียใจทบีเนาะเสียชื่อเสนกูบ้านจังก้าวลุไม่ยากอาจารย์อารมณ์ดีท่าบิดาฮะเสียดีเชื่อมาดีแค่บิดาเสียดีไอ้เจ้าอาพี่เสียเสกูบ้านชีเดลุดีท่าบิดาโอเคไอ้ที่ say attention เนี่ยกูว่ามาดิเราไม่เสียงไม่รอดไหมเนาะกูอีก say attention เนี่ยกูว่ามาเราไม่เสียงปกติมาเฮดูเด้งอะฮาเต็มเลยอะเฮ้ say กับเนี่ยบ้าชิดาร์อ๋อ say ชิบะบ้าไม่เสียงมาชิบะเฮ้เนี่ยไม่เสียงลูกอะเฮ้ลูกยอมรับมั้งล่ะเอาไปเลยเอาไปไม่เสียงมาเฮ้เนี่ยไม่เสียงต่อ say อาจารย์ให้ได้เช่นในสิ่งกว่าสิ่งลุ่นนั้นไม่รู้ตาให้สิตาให้สิให้ได้เช่นในสิ่งกว่าสิ่งลุ่นนั้นไม่รู้ดอกตาตาให้สิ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 เป็นอะไรสิดอกคนละเซตบ้าคนละเซตเนี่ยบ้าเข้าใจเนาะตาให้สิคนละเซตบ้าสุดละให้เนี่ยเช่นพี่ดอกที่จะให้สิเข้าใจเนาะดราม่าสิเนาะตาให้สิคนนั้นจะบ้าให้ชีเดสิให้เนี่ยเช่นเนี่ยสิฮะตาให้สิคนนั้นจะเนี่ยจะบ้าเอ้ยถ้าส่วนยิ่งกูรำไม่สวยงามเจ้าว่าร้องไหมยิ่งจีร้องเจ้าจำเลยเนาะให้ดีอาชาวบ้าเอ้ยให้ดีอาชาวบ้าเนี่ยเช่นจวบีรอแต่ไม่เอาเช่นบีรอเพื่อเดสหรือเอามาเนาะที่มันหัวรีอาให้สิเสียบาดีบาบาร้องละที่เสียกูบาร์เลยก็อาให้สิเสียบาดีอยู่รู้ยาบาร้องละให้ดีอ่ะดูได้ดีอยู่แต่การแต่มาเนี่ยอยากจะรู้ยามั้ยล่ะไม่ยากหรอกไม่ยากหรอกให้ดูแต่ไม่เยอะสุดเลยให้เนี่ยရှင်เนี่ยอย่าอย่าดิบดุก็ไปอยู่เต็มพี่รอตาให้สิตาให้สิตาให้สิไปเลยอย่ามาเข้าพี่เนาะไม่ใช่เนี่ยอ่ะส่วนอัจจุติหูรอเข้าพี่เนาะให้ดูรู้สุดเลยไอ้ที่อาจารย์ที่ยกบันเตียาจ้ายาล่ะดิอัจจุဟုတ်ပြီနော်အကြောင်းပစ္စည်းတရားကြောင့်ရလာတဲ့အကျိုးပစ္စည်းဟုတ်ပင်တရားဘက်မှာအကြောင်းပစ္စည်းတရားဘက်မှာဟိတ်ချက်ပါအဲ့ဒီဟိတ်ချက်ပါနဲ့ရှင်မယ်လို့ပြောတာဖြစ်တဲ့အတွက်ကြောင့်မလို့ဖြစ်ပေါ်လာတော့စိတ်စီတသိနန်းတရားအရာကိုကောက်တဲ့အခါမှာနန်းတရားအရာတရားကိုကောက်တဲ့အခါမှာစိတ်89ပါးစလုံးကောက်ယူလို့မရဘူးဟိတ်နဲ့ရှင်ပြီးတော့ဖြစ်တဲ့စိတ်ကိုပဲကောက်မှာဖြစ်တဲ့အတွက်ကြောင့်မလို့အာဟိတ်စိတ်ကောက်လို့မရတော့တာဟိတ်စိတ်ပဲနဲ့ပါပဲကောင်းမလို့90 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 90
ော့တန်တယုတ်တကာနဲ့ဓမ္မနဲ့အရာဒီဘယ်စိတ်တွေကိုပဲကောက်ယူပါမှာတော့သာဟိစိတ်သာဟိစိတ်နားလဲလားဒွါမေးစီများဟုတ်နေပါပြီဒါဆိုရင်အခုဒွါမေးစီများအာလုံးပစ္စယုတ်ပံမှာစိတ်တေတသိတရားထဲမှာသာဟိစိတ်82ပါးဆိုတဲ့အကြောင်းကိုနားလဲပြီလားနားလဲပါပြီနားလဲပါပြီနားလဲပါပြီโอเคมอดรีมอดจินဆိုတာကိုပြီးရင်ရှင်းမယ်အဲ့ဒီတာဟိတ်စိတ်82ပါးမှာရှင်နိုင်တမျှသောစိတ်တိတ်ဒီဘယ်နှပါးပဲတော့52ပါးဟုတ်တယ်เนาะတာဟိတ်စိတ်82ပါးဆိုတာဟာဘယ်စိတ်ကိုပဲချိန်ခဲ့တာတော့ဒီအာဟိတ်စိတ်78ပါးပဲဖယ်ခဲ့တာမဟုတ်လားဟုတ်ပါတယ်ဟုတ်ပါတယ်အဲ့ဒါအာကုသိုလ်စိတ်တွေရောဟောရီကုသိုလ်စိတ်တွေဒီစိတ်တွေဒီစိတ်တွေအားလုံးပါတယ်မဟုတ်လားဟုတ်တယ်နော်အာမေနအဲ့ဒီစိတ်တွေပါနေပြီဆိုတော့ကအဲ့ဒီစိတ်တွေ ਨੇ ရှင်မဲ့စေတသိက်ဒီအာကုသိုလ်စိတ်တွေပါနေတယ်အာကုသိုလ်စိတ်12ခုလုံးယူထားတာဖြစ်တော့ကအာကုသိုလ်စေတသိက်14ပါးကိုဖယ်ခဲလို့ရမှာလားမရပါဘူးရပါဘူးပါပါဘူးသောမနာစိတ်တွေပါနေတယ်သောမနာစိတ်တွေပါနေရင်သောမနာစေတသိက်25ပါးလုံးဖယ်ခဲလို့ရမှာလားမရပါဘူးအင်းတမန်ဆိုတာဟာအာကုသိုလ်စိတ်ကုသိုလ်စိတ်အားလုံးနဲ့ရှင်နေမဟုတ်ဘူးလား
อิงาตะมันเสดเตเตสะตะมาลงในยาครับครับพี่เนาะโอเคถ้าจําไม่รู้อีโมโนฤดีครับพี่เนาะเสดเตโกก้าวอยู่ในขามาตาเฮ้เส51บาเสดเต52บาโลก้าวอยู่เลยเสดเต52บาโลก้าวอยู่ไปအဲ့တော့အဲ့မှာဘာကိုဆက်ရှင်းဖို့ဂျန်နေတော့ဆိုရင်မောဒီမောဒီမောဒီမောဆိုတာဘာကိုပြောတာတော့ဆိုရင်မောဟုတ်ပြီနော်မောဟဲမူမောဟဲမူမောဟဲမူတွေမောဟဲမူစိတ်ပဲနဲ့ပါတော့နဲ့ပါပါမောဟဲမူနဲ့ပါပါမောဟာစေတသိက်ကလေးကိုမောဒွေမောလို့ပြောတာမောဒွေမောမောဒွေမောဆိုတာဘာကိုပြောတာလဲတော်ပါလိမ့်ဆွေများမောဟံမူတွေမောဟာစေမောဟာစေတသိက်ဘာဖြစ်လို့မောဒွေမောကျင်ရလဲဆိုတာပြပြမယ်နော်အဲ့ဒါပါမရမှာခံခဲလို့မရပထမဟာတရေကိုအတိအကျောက်တယ်အသေးစိတ်ောက်တယ်နော်တော်ပါမိတ်ဆွေများနားလဲဖို့တော့နည်းနည်းလေးပေါ့နော်နည်းနည်းအားဆိုင်ရတယ်နည်းနည်းအားဆိုင်ရပါတော့မလွယ်ပါဘူးရက်ခတ်ပါတယ်အဲ့လိုမှမပြောရင်လည်းမရပါဘူးအဲဒါကြောင့်ပြောရပါမယ်โอเคမော်ဒရီမော်နော်မော်ဒရီမော်ကိုကြည့်ရအောင်မော်ဟမ်မော်ဒရီမော်ဆိုတာဘာလဲမော်ဒရီမော်ရှိမော်ဟာစေတသိက်ကိုပြောတာဟုတ်ပြီနော်โอเคသာစင်ကြည့်ရအောင်အာကုဒုစိတ်စနှစ်ပါးမှာလောဘမှုစိတ်ရှစ်ပါးဒေါသမှုစိတ်နှစ်ပါးမောဟမှုစိတ်နှစ်ပါးဟုတ်တယ်နော်လောဘမှုစိတ်ရှစ်ပါးမှာဟိတ်ဘယ်နှစ်ပါးရှင်တလေအဲခေတ္တငဟာတင်ပြီးွားရင်နော်နှစ်ပါးနှစ်ပါးဆရာမအတစိတ်နှစ်ပါးနှစ်ပါးဆရာမဟုတ်လောဘမှုစိတ်ဟုတ်ပြီနော်လာဘမှုစိတ်မှာဟိတ်ဗနဘာရှင်တော့နှစ်ပါးရှင်ပါလေရှင်ဗာဟိတ်နဲ့ဗာဟိတ်တော့လောဘဟိတ်နဲ့မောဟဟိတ်ပါရှင်လောဘဟိတ်နဲ့မောဟဟိတ်โอเคဒေါသမှုစိတ်နှစ်ပါးမှာဘယ်ဟိတ်ကြီးရှင်နေတော့ဒေါသဟိတ်နဲ့မောဟမောဟဟိတ်ဒါရင်းနဲ့ဟုတ်တယ်နော်ရာမိတ်ရှင်များအဲ့တော့ဒီကိစ္စကလည်းနောက်တစ်ခုမောဟမှုစိတ်နှစ်ပါးမှာဘာဟိတ်ရှင်တော့မောဟမှုစိတ်ကမောဟဟိတ်မှုစိတ်တပါးပဲမောဟမှုစိတ်တပါးမှာဆိုမောဟမှုစိတ်နှစ်ပါးမှာဆိုမောဟဟိတ်တပါးပဲရှင်တယ်ဒါကြောင့်မလို့လောဘမှုစိတ်ဆိုရင်အင်္ဂလိပ်ကဒရီဟိတ်လို့လုံးတယ်မဟုတ်ဘူးလားဟိတ်နှစ်ပါးနဲ့ရှင်ပါရင်ရှင်အဲဒေါသမှုစိတ်ဆိုရင်ဘာဟိတ်လို့သုံးတော့ဒီရှင်ဒီဟိတ်ပဲโอเคမောဟမှုစိတ်နှစ်ပါးကြတော့ဘာဟိတ်လို့သုံးတော့ဧကဟိတ်လို့သုံးတယ်ဟုတ်ပါဘူးဟုတ်တယ်เนาะဧကဟိတ်ဒါဆိုရင်ဟာရီကိုကြည့်လိုက်အောင်လောဘမှုစိတ်လောဘမှုစိတ်လို့ပြောရင်ဟုတ်ပြီเนาะလောဘဟိတ်ဒီသူ့ရဲ့ရှင်ဖက်ဘယ်သူရှိတော့မောဟဟိတ်ရှိတယ်မဟုတ်ဘူးလားမောဟဟိတ်ဟုတ်ပါပဲမောဟနဲ့ရှင်ဖက်ဟာရောဘယ်သူရှိနေတော့လောဘရှိရင်မဟုတ်ဘူးလောဘရှိရှင်ဖက်ဆိုတဲ့သဘောကရှင်ဖော်ရှင်ဖက်ဆိုတာအ ਨੇ ဆုံးဘယ်နှစ်ခုရှိမှရှင်လို့ရမှာတော့နှစ်ခုရှိမှရှင်လို့ရမှာလေဟုတ်တယ်ဟုတ်နှစ်ခုမရှိဘဲနဲ့တစ်ခုတည်းရှိုံနဲ့ရှင်လို့မရဘူးဟုတ်တယ်ဟုတ်ရန်အောင်ကရန်အောင်နဲ့ရှင်လို့မရဘူးဟုတ်တယ်ဟုတ်ကြော်ဟင်းတီလဲကြော်ဟင်းနဲ့ရှင်လို့မရဘူးကြော်ဟင်းနဲ့ရန်အောင်နဲ့မှဘာလို့လို့ရမှာတော့ရှင်လို့ရမှာဟုတ်တယ်ဟုတ်အ ਨੇ ဆုံးတရားနှစ်ခုရှိမှရှင်လို့ရမှာဒီတိုင်းနဲ့ဒေါသမှုစိတ်နှစ်ပါးကိုကြည့်တဲ့အခါမှာလဲဒေါသဟိတ်ဒီကိုယ့်ဘက်မှာမောဟဟိတ်နဲ့ရှင်လို့မရဘူးလားမောဟဟိတ်ဆိုလဲဒီမှာဒေါသဟိတ်နဲ့လာရှင်လို့ရတယ်သို့တော့မောဟဟိတ်ကြတော့မောဟဟိတ်ကြတော့သူ့မှာရှင်ဖက်ရှိသလားမရှိပါဘူးရှိပါဘူးမရှိဘူးเนาะရာမိတ်ရှင်ကဟုတ်ပြီเนาะမောဟဟိတ်ဒီမောဟနဲ့ရှင်ဘောရှင်ဘက်ဟိုဘက်မှာဟိတ်တရားရှိသလားဆိုရင်သူ့နဲ့လာပြီးတော့ရှင်မဲ့မောဟဟိတ်ကြတော့မရှိတော့ဘူးเนาะအဲ့တော့တဲ့အကြောင်းပစ္စည်းတရားဘက်မှာလောဘဟိတ်ဒေါသဟိတ်မောဟဟိတ်တစ်ခုတစ်ခုချင်းစီတာရှိကြမယ်ဟိဆိုရင်ဟိုဘက်မှာလောဘဟိတ်ရှိရင်လည်းဟိုဘက်မှာမောဟဟိတ်သူ့နဲ့ရှင်ဘောရှင်ဘက်မောဟဟိတ်ရှိရမယ်ဆိုလိုတဲ့သဘောကဒရမိတ်ရှင်များဘယ်လိုပြောပြရမှာတော့ဆိုရင်ပေါ့
ဒီဘက်မှာကအကြောင်းပစ္စည်းတရားဘက်မှာလောဘဟိတ်ရှိတယ်ဆိုပါတော့လောဘဟိတ်ဟုတ်ပြီနော်လောဘဟိတ်ရှိတယ်ဆိုရင်ကိုအကျိုးပစ္စည်းဥပ္ပံတရားဘက်ကိုသွားလိုက်ရောအကျိုးပစ္စည်းဥပ္ပံတရားဘက်ကိုသွားတဲ့အခါကျတော့အဲ့ဒီလောဘဟိတ်နဲ့ရှင်မှာတနည်းအားဖြင့်ပြောမယ်ဆိုရင်လောဘနဲ့ရှင်တာပေါ့နော်လောဘနဲ့ရှင်ဖက်ဆိုတော့လောဘမှုစိတ်ပေါ့ဟုတ်ကြလားလောဘမှုစိတ်ရဲ့စေတသိက်တွေဟာဒါသူ့ရဲ့ပစ္စည်းဥပ္ပံတရားပဲဟုတ်ပြီနော်အဲ့တော့ဒီစေတသိက်တဲကိုကြည်လိုက်တဲ့အခါကျရင်စေတသိက်ရောက်တဲ့အခါကျရင်ဒီလောဘဆိုတဲ့စေတသိက်ကပစ္စည်းတရားဘက်မှာရှိနေပြီဆိုရင်ဒီဘက်လောဘသည်ဒီဘက်မှာပစ္စည်းဥပ္ပံတရားဘက်မှာလာရှိနိုင်ဒီလားဆိုမရှိနိုင်တော့ဘူးနော်လောဘသည်လောဘနဲ့ရှင်လို့မရတာဖြစ်တဲ့အတွက်ကြောင့်မလို့လောဘကျင့်ထားတော့ကျွင်းတဲ့စေတသိက်တွေဒီဒါပါပဲတော့ဆိုရင်ဒီလောဘဟိတ်ရဲ့ပစ္စည်းဥပ္ပံတရားတွေဖြစ်သွားလိမ့်မယ်ဒါပေမဲ့ဒီနေရာမှာဟုတ်ပြီနော်အကျိုးအကြောင်းပစ္စည်းတရားဘက်မှာဒေါသဟိတ်ရှိတယ်ဆိုပါတော့ဒေါသဟိတ်ဟုတ်ပြီနော်အဲ့တော့ဒေါသဟိတ်ကြောင့်ဖြစ်လာတဲ့စိတ်စေတသိက်တရားတွေကိုကြည့်လိုက်တဲ့အခါကျရင်ဟောဒီဒေါသစိတ်စေတသိက်အဲနော်ဒီဒေါသဟိတ်ဆိုတော့ဒေါသစေတသိက်ကြောင့်ရလာတဲ့စိတ်စေတသိက်တွေရလာတာဟာဒါသူ့ရဲ့ပစ္စည်းဥပ္ပံတရားတွေအဲ့ဒီပစ္စည်းဥပ္ပံတရားထဲမှာအကြောင်းပစ္စည်းတရားဘက်မှာဒေါသရှိနေပြီဖြစ်တဲ့အတွက်ကြောင့်မလို့ဒီစေတသိက်တရားထဲမှာဘယ်သူမှရှိတော့ဘူးလို့ဒေါသကမရှိတော့ဘာကြောင့်လဲဆိုဒေါသဒီဒေါသနဲ့လာရှင်လို့ရလားမရဘူးမရဘူးဟုတ်ပြီเนาะအဲ့ဒါမရနော်နောက်တစ်ခုကကြတော့ဒီနေရာမှာမောဟဟုတ်ပြီเนาะမောဟမောဟဆိုလို့ရှိလို့ရှင်ဒီဘက်မှာလည်းပဲဒီစေတသိက်ထဲမှာဘုသူ့ကိုလာကျင်ရတော့မလို့မောဟကိုဘာလို့ရမှာလို့ဆိုရင်ကျင်ရမယ်เนาะဟုတ်ပါ့မောဟကိုကျင်ရအဲ့တော့အကြောင်းပစ္စည်းတရားဘက်မှာမောဟဟိတ်ရှိနေအကျိုးပစ္စည်းဥပ္ပံတရားဘက်မှာမောဟရှိလို့မရဘူးเนาะဒါပေတိဟုတ်ပြီเนาะလောဘတို့ဒေါသတို့ဆိုလို့ရှိရင်ဒီဘက်မှာဘာလို့ရှိနေတော့လောဘပဲကျင်တာလေဒီမှာမောဟရှိတယ်မဟုတ်ဘူးလားကြည့်ပါလေဒီမှာလည်းဒေါသပဲကျင်တာလေဒီမှာဘာလို့ရှိနေတော့မောဟရှိနေတယ်မဟုတ်ဘူးလားဟုတ်ကဲ့ဟုတ်ပါတယ်ဟုတ်ပါတယ်ဆိုရင်အင်္ဂါလို့ဒီလောဘဟိတ်ဒေါသဟိတ်ဆိုရယ်လောဘဒေါသအဲ့အတွက်တော့ဘာလို့ကိုပြန်ယူရမှာတော့မောဟကိုပြန်ယူရမှာမဟုတ်ဘူးလားဟုတ်ပါတယ်မောဟဟိတ်ဖြစ်မှတော့ဘာလို့ရှော့ဖို့လိုတာတော့မောဟကိုရှော့ဖို့လိုနေတာမဟုတ်ဘူးလားမောဟကိုရှော့ပြမယ်ဟုတ်တယ်ဟုတ်ဒါကြောင့်မလို့စေတသိက်အနေနဲ့အရာကောက်တဲ့အခါကျတော့စေတသိက်အနေနဲ့52ပါးစလုံးအပြည့်ကောက်တယ်ဟုတ်ပြီနော်အပြည့်ကောက်တယ်မောဒွေမောဆိုတော့မောဟမှုဒွေမှာရှိနေတဲ့မောဟပဲကျင့်မှာလောဘမှုဒေါသမှုမှာရှိနေတဲ့မောဟကိုကျင့်လို့ရသလားရပါမရပါဘူးမရပါဘူးရပါဘူးနော်အဲ့တော့ minus 1 plus 1ပြန်လောက်တာနဲ့အတူတူပဲဟုတ်ပြီနော် plus 1ကလောဘမှုဒေါသမှုအတွက်ဆိုရင် plus 1မောဟကိုပြန်ပေါင်းထည့်ရအောင်မောဟမှုအတွက်ဆိုလို့ရှင်တော့ minus 1ဘယ်သူ့ကိုပြန်ထုတ်ရအောင်မောဟကိုပြန်ထုတ်ရအောင်ဒါဆိုရင်စေတသိက်ရဲ့အရေအတွက်ကရော့သွားခြင်းဖြစ်သလား52ပါးတည်းကမောဟကျင်းလာပဲဒီခေတ်52ပါးပဲရမှာပေါ့လို့ပြီးတော့53လို့ယူလို့ရမှာလားညာဘူးညာပါဘူးညာဘူးယူလို့ညာဘူးငါဘယ်သူ့ကိုဒီမှာတော့ပြန်ပေါင်းထည့်ရတော့လောဘဒေါသမှုပြန်မမှန်ပြန်မှန်ဒါကြောင့်မလို့စာအနေနဲ့ကျင်တဲ့မောဟမှုတွေးမှာရှင်တော်မောဟကျင်စေတသိက်ကတော့နှစ်ပါးပဲအဖြစ်မှာတော့52ပါးဟုတ်ပြီနော်52ပါးဆုံးဒါပေမဲ့အကြောင်းပစ္စည်းတရားမှာမောဟဟိတ်ရှိနေရင်တော့မောဟမှုတွေးမှာရှိနေတယ်မောဟကိုတော့ဘာလို့ပြရ sorry မောဟကိုတော့ဘာလို့ပြရမှာတော့ကျင်ပြရဘာလို့မောဟမှာသူ့မှာရှင်ဖို့ရှင်ဘက်ကရှိမောဟဒီအကြောင်းတရားဘက်မှာရှိနေဒုတိယပစ္စည်းရဲ့တရားဘက်မှာရှိလို့ကိုနေရတော့ဟုတ်ပြီနော်သားတလားတော့ပါလေလားဟုတ်ကဲ့ပါအာမေအဲ့ဆိုရင်စိတ်ပိုင်းထဲမှာပါတယ်စိတ်တိတ်ကိုစိတ်တိတ်ကရှင်နီးဆိုတဲ့ဥစ္စာနဲ့ဆရာမအဲ့ဒါဆက်ဆက်လို့ရလားမရဘူးမရဘူးနော်ဟာဟာဟာစိတ်ပိုင်းနဲ့ပြောပါလေဆရာမဟုတ်စိတ်တသိက်ကိုစိတ်တသိက်နဲ့စိတ်တသိက်နဲ့ရှင်နီးဆိုတာအဲ့ဒါလေးဖတ်တော့ဖတ်လိုက်ရတယ်ဆရာမဟုတ်ဟာအဲ့ဒါကအဲ့ဒါကတန်တယောဂနီးလို့တန်ခဟနီးလို့ဆိုတာဒီစိတ်မှာစိတ်တသိက်ဘယ်နှလုံးရှင်မလဲဆိုတာအတိအကျအတွက်ထုတ်တဲ့နီးပေါ့နော်အတိအကျအတွက်ထုတ်တယ်ဒါပေမဲ့အဲ့ဒါကိုပဲအခြေခံထားတာပဲအခုကလည်းဒါကိုပဲအခြေခံထားတာပဲဒါပေမဲ့ဒီမနုကပဋ္ဌာန်းမှာတရားသဘောအရာဒီအတိအကျတရားကိုကြောက်ယူတဲ့ဆရာမအကြောင်းပစ္စည်းတရားကိုတပါးချင်းစီကောက်တယ်အကျိုးပစ္စည်းဥပ္ပံတရားကိုလည်းတစ်ခုချင်းစီပြန်ကောက်တယ်အဲ့လိုဆိုရဲခါကြတော့တချို့နေရာတွေက
ဟိုဘာလုပ်ခဲ့ရအောင်ဆိုချန်လိုက်ခါခဲ့ရတာအကြောင်းနဲ့ပစ္စည်းမဖြစ်ထိုက်တာပစ္စည်းဟုတ်ကဲ့မဖြစ်ထိုက်တာပေါ့အဲ့တော့အကြောင်းအခုဒီပထမမှာကောက်တဲ့ခါမှာလေအကြောင်းပစ္စည်းတရားဘက်မှာမောဟဟိတ်ရှိနေခဲ့အကျိုးပစ္စည်းဟုတ်ကဲ့တရားဘက်မှာမောဟမပါလာတော့ဘူးလို့ပြောချင်တာဒါကိုမောတွေးမောကြည့်လို့ပြောချင်ပါတာရှင်းမှာသင်ခဲ့တာဒါလုံးဝတမယောကြအနေတိုင်းသင်ခဲ့တာဒီစိတ်ဆိုရင်ဒီစိတ်တသိတ်ရှင်မယ်ဒီစိတ်တသိတ်ဆိုရင်ဒီစိတ်တွေမှာရှင်မယ်ဆိုပြီးတော့တံပြောကဏီသင်္ကဟာဏီဆိုပြီးတော့ဒါကကြတော့ရှင်ရမယ်စိတ်စိတ်တသိတ်ဒီအားလုံးကိုတရုတ်အနေနဲ့တွတ်ထုတ်လိုက်တာဖြစ်တယ်နော်အဲ့တော့ဒါပေမဲ့ဒီပဋ္ဌာန်းတရေကိုကောက်တဲ့အခါမှာလည်းအဲ့ဒီတရုတ်တွေကိုပိုင်နိုင်မှုလို့အပ်တယ်အဲ့ဒီတရုတ်တွေကပဲပြန်ပြီးတော့ဖွဲထုတ်တာလေကောက်ထုတ်တာဖြစ်တယ်โอเคဟုတ်ရှင်ကျေးဇူးပါဆရာမဆရာမဒါလေးတော့ recording လေးပြန်ကြည့်ပေးပါဦးဆရာမဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့ပါပတ်စုဆရာမတရားမှတ်မှရမှာဆရာမဟုတ်ဟုတ်ကဲ့ပါတရားမှတ်မှရမယ်ကဲတော့ဒီဟာရရလဲလေဦးမုံလဲစတင်တင်ချင်းမှာတော့မရပါဘူးမရဘူးဒါပေမဲ့တဏ္ဍာန်တဏ္ဍာန်သူတွေကိုစတင်ရတော့မယ်လဲဆိုတော့စာရေးအသေးတန်ပါတယ်ဘလိုပုံစံနဲ့ပြန်ပြီးတော့ပြောပြရဲဆိုရင်ခေါင်းထဲမှာဝင်သွားမလဲဒီတိုင်းနဲ့ပစ္စည်းဟာဟိတ်ချောက်ပါပစ္စည်းဟုတ်ပန်ဟာဒါရိုက်စိတ်82ပါအစင်မော်တွေမောကျေစီတိတ်52ပါဒါရိုက်စိတ်စားရဒါရိုက်ပတိတန်နေကမစားရဆိုပြီးတော့ဒီလိုမျိုးချက်လိုက်ရင်တော့ရတာပေါ့နော်ဒါမှမဟုတ်ပေါ့ပေါ့ပါလေးတင်လို့ရအဲ့မဲ့အဲ့လိုမျိုးကြောင့်ခေါင်းထဲမှာတိတ်ဆဲမှာမဟုတ်ဘူးပေါ့လीအဲ့လိုလေးဒါဆိုအချိန်လေးယူပြီးတော့ဒီလိုမျိုးလေးပြောပြချင်တဲ့စေတနာကြောင့်ပြောပြတာပါဒါမလိုက်နိုင်ဘူးဆိုလို့ရှိရင်တော့ပြောပါနည်းနည်း short ဖြစ်တယ်လို့ပြောချင်ဟုတ်တယ်ရပါလားတပါလေးရှင်မမဒီမနဲ့ဒါဆိုတော့လေမမရှင်ဒါမှနားလဲတာပါသူကသူ့သွားတာပေါ့ဆရာမအဲ့ဒါကြာမှာအနေကြာတိချက်ခတ်တယ်ဆိုပြီးတော့ဒီချိန်ဆိုမဝင်ချင်ပဲဖြစ်နေပါဦးဆရာမဒါရီတင်တာပဲဆရာမဒီမနဲ့ဆရာမတင်နောက်ခတ်တပည့်တွေရပါမမရှင်လုံးနားလဲတာပါအနေကြာအနေပါမိုးဆန္ဒကြီးသမီးကိုလာမှုနေရောဒီချက်စားရအများကြီးမသိပါနဲ့ငိုပါဦးဆရာမရေကောင်းပါလေဆရာမရှင်းနေတာပဲတင်တာโอเคလိုက်နိုင်ပါလေโอเคပါကျေးဇူးတင်ပါလေပြရာကားနဲ့လိုက်ခဲ့ပါကျေးဇူးတင်ပါလေโอเคပါโอเคဒါဆိုရင်ဒီသာဟိစိတ်82ပါမောတွင်မောကျင်စိတ်တိတ်52ပါဆိုတော့ဒီတရုတ်ဒီတရေကိုကောက်ယူရခြင်းကိုနားလည်ပြီเนาะโอเคပါโอเคယုတ်ကတော့ရှင်းတယ်ဒီစိတ်စိတ်တိတ်တွေကြောင့်ဖြစ်လာမယ်ယုတ်တရားတွေဆိုတော့စိတ်တစားယုတ်နေဟုတ်ပြီเนาะပဋိတန်ဒီကာလမှာဆိုရင်ပဋိတန်ဒီကမစားယုတ်ပေါ့ဒါပေမဲ့တာဟိတ်စိတ်ကြောင့်ဖြစ်တဲ့ယုတ်တရားတွေမို့လို့တာဟိတ်စိတ်တစားယုတ်တာဟိတ်ပဋိတန်ဒီကမစားယုတ်လို့ပြောသွားတာပဲဖြစ်တယ်ဘာမှမထူရှားဘူးဒီစိတ်ကလေးကိုတရက်ကိုကောက်တတ်ဖို့ပဲလိုအပ်တာဟုတ်ပြီเนาะဒါဆိုရင်အကြောင်းအကျိုးဆိုရဲပစ္စည်းပစ္စည်းဥပ္ပံတရားဘက်မှာထေတုပစ္စည်းဒီအကြံပစ္စည်းတရားဘက်မှာထိတ်၆ပါအကျိုးပစ္စည်းဥပ္ပံတရားဘက်မှာဒါဟိစိတ်82ပါမောထွေမောကျင်စိတ်32ပါဒါဟိစိတ်တစားယုတ်ဒါဟိပဋိတန်ဒီကမစားယုတ်တို့ဒီထေတုပစ္စည်းဤပစ္စည်းဥပ္ပံတရားတွေဖြစ်ကြရဲဟုတ်ပြီနော်အဲဒါအကြံအကျိုးကိုပြန်ခွဲကြည့်လိုက်တော့အကြံပစ္စည်းတရားဒီနဲထိတ်၆ပါဆိုတော့နဲအကျိုးပစ္စည်းဥပ္ပံတရားဟာနံတရားနှင့်ယုတ်တရားဆိုတော့အကျိုးပစ္စည်းဥပ္ပံတရားဟာနံနှင့်ယုတ်ဆိုတော့အကြောင်းပစ္စည်းဒီနံအကျိုးပစ္စည်းဥပ္ပံတရားကနံနှင့်ယုတ်ဆိုပြီးတော့ပြောသွားတာပေါ့။ဟုတ်ပြီနော်ဒါမျိုးပြတာ။ဒါဆိုရင်နားလည်လား။နားလည်ပါပြီဆရာမ။ဟုတ်ကဲ့နားလည်ပါပြီရှင်။အဲ့ဒါရဲ့တရုတ်ခွဲလေးရှိတယ်မှတ်စာအုပ်ထဲမှာရှိပါတယ်။ဇာမျက်နှာ83ကိုသွားလိုက်ပါ။83လို့ထင်တယ်နော်။ဟုတ်တယ်လား။နာစတော့လား86လား85လားမသိ80တော့ကြော်တယ်လို့ထင်တာပဲ။ Okay 83ဟုတ်ပြီနော်မှန်တယ်။မှန်တာ83ကိုတားကြည့်လိုက်။83မှာနမနှစ်အုပ်စုဖြစ်တဲ့နန်ဒီနန်ဒီနန်ယုတ်အား၅ပစ္စည်းဆိုတာကိုထည့်ကြလား။အလုံးရောက်ပြီလားဇာမျက်နှာ83။ဟုတ်ပြီ။ဟုတ်ပါဘူး။ဒါဆိုရင်အဲ့ဒီမှာနန်ဒီနန်ယုတ်အား၅ပစ္စည်းကိုတွေ့တယ်နော်။ဟုတ်ပြီနော်။ Okay ။ဒါဆိုရင်ပါတယ်။တွေ့ပါလေရှင်။ဟုတ်ပါ။ဟုတ်ကဲ့ပါ။အဲ့ဒီမှာနန်ဒီဟေတုပစ္စည်းကိုတွေ့ပါလား။တွေ့ပါတယ်ရှင်။အကြောင်းပစ္စည်းတရားဘက်ကဘာကိုတွေ့တော့
เหตุปิสีวาอาจารย์ปิยาบะมาไอ้ฉอบบายาไอ้ฉอบไอ้ฉอบบาเออยามามาดาบาตอนแรกอะยังไม่ชินแม้เนี่ยเตะพี่ดาโอมีรอที่มาฉิ24ปิสีตะยุคเว้ยสรเนาะกูมาบาโหมีรอ24ปิสีตะยุคเว้ยมาตอนแรกทั้งคู่ชื่อเด้ปิสีဟုတ်ပြီเนาะပစ္စည်းနာမည်လေးအကြောင်းအကျိုးဟုတ်ပြီเนาะဒါဒါဆိုရင်နန်ဒီနန်ယုတ်အာ၅ပစ္စည်းတဲမှာပစ္စည်းမြီရာဘယ်သူရောကေတုပစ္စည်းတုပစ္စည်းအဲပစ္စည်းဆိုတဲ့အကြောင်းရာဘက်မှာဘယ်သူတွေရှိနေတော့ထိတ်ချပါထိတ်ချပါပစ္စည်းရောဘယ်လိုဆိုတဲ့အကျိုးတရားဘက်မှာဘယ်သူတွေရှိနေတော့ဒါဟေးဆိုင်ရဲ့ပါဘာဟမုတ်ရင်းနိုင်တယ်တော့ဘာဟမုတ်ရင်းနိုင်တယ်ဘာဟာဘာဟေးတို့ဘာဟေးသိငါဆက်ငါဆက်နှစ်ပါတိစိတ်တဲ့ဆိုင်ရောဒါရောဘာဟေးတရိတ်တဲ့တမန်ပါလိုက်နိုင်ဟုတ်တယ်ဟုတ်ပြီနော်ဒါဆိုင်ဒရာမင်းရှင်များအလုံးကလေးရုပ်ဖဲလေးကိုနားလဲပါမလားရှင်ညမရှင်ပြလို့နားလဲပါပြီနားမလဲရင်လဲဝမ်းတွင်းကိုလိုက်လာပြီးပြင်မယ်ခေါ်မဆရာမတို့ကိုဆရာမတွေရောတန်းသူတွေရောပြီးရင်အလဲခေါ်မနိုင်တယ်လေလူလိုက်ခဲ့ပြီငါကျယ်ကြီးရဲ့ဧည့်သည်အာမနာယဘူးโอเคပါသိစစ်တင်ပါလေโอเคပါသိစစ်တင်ပါလေโอเคဒါဆိုရင်တော့ဆက်ပြီးအဲ့ဒါဟဲ့လူကြီးနားလဲပါပြီနော်ဒရာမေညာတော်တော်ရှင်းလိုက်ရအောင်နော်အဲ့လိုလေးလည်းနားလဲမှအဲ့တော့အဓိကကဒီမှာမှတ်ထားရမှာဟေတုမူလကြောင့်ခံတပည့်ကျေးဇူးပြုတယ်ဆိုတဲ့တစ်ချက်မှတ်ရမယ်ပစ္စည်းတရားမှတ်ရမယ်ပစ္စည်းယုတ်ကံတရားချက်မှတ်ရမယ်ပစ္စည်းယုတ်ကံတရားတွေဟာချက်မှတ်ထားရမယ်နော်ဆံမဖြစ်ဆိုကြောင့်တဲ့သူတွေအနေနဲ့ဒါမှမဖြစ်ဘူးပုံမှန်နဲ့တရားနားလဲဖို့ရအတွက်ဆိုရင်ဒီမှာနေပြီးတော့ပါဠိကိုစောပြပါမယ်ရတော့မယ်ဟေတုပစ္စည်းရောတိဟေတုပစ္စည်းလားပစ္စည်းဥပ္ပံလားပစ္စည်းပါရှိပါဟေတုဓမ္မယုတ်တကားနဲ့ဓမ္မာနဲ့ပစ္စည်းလားပစ္စည်းဥပ္ပံလားပစ္စည်းဥပ္ပံဥပ္ပံအဲသမုဋ္ဌာနာနဲ့သရူပာနဲ့ပစ္စည်းဥပ္ပံဥပ္ပံဟေတုပစ္စည်းနာပစ္စည်းရောပစ္စယတ္တိပစ္စယတ္တိပါမရသာသာပြီးအမေသာသာပစ္စယတ္တိတော်လည်းမောတိုင်းအတော်လည်းမောတာပြီဆိုတော့အာရှင်နိုင်လည်းကြောနေပြီနော်ဒါပေမဲ့အာရမဏလေးနည်းနည်းလေးဖက်ကြည့်ကြည့်ဖက်ကြည့်တာမနက်ပြန်ကြတော့ဆက်ရှိမယ်မနက်ပြန်ကြတော့အဟိုဟာဖြစ်လို့ရအောင်လို့နည်းနည်းလေးဖက်ကြည့်ရအောင်ဖြစ်တူပြီးတော့ဗာပစ္စည်းတော့အာရမဏအာရမဏဖြစ်တူအာရမဏနော်အာရမဏဆိုတာဘာလို့အာရမဏညီမလိုပြောတော့အာယုံပေါ့ဒီနော်အာယုံအဲ့တော့ဒီအပေါ်အဲ့ဒီမှာနည်းနည်းလေးပြောပြပေးမယ်မနေ့ပြန်ကြတော့ပုံပြီးတော့ဟိုအပ်သွားအောင်လို့နော်အာယုံအာယုံလို့ပြောလိုက်တာနဲ့တော့မင်းများအားလုံးသိတယ်အာယုံဘယ်နှပါရှိတယ်လို့သိထားတာတော့အာယုံ6ပါးပါတယ်အဲ့တော့ဘာတွေတော့ပါယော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 ပါဟုတ်တယ်နော်အားနမိတ်ခါကဓမ္မာယောဓမ္မာယောဆိုပြီးတော့အာယုံ6ပါးရှိတယ်တဲ့နော်အ
ันสิยรูปายองตัดายองแต่นาราดาพัฒนาายองดามายองรูปายองสุราเส้นที่อารมณ์ย่อรามหกุลาเข้าไปเนาะเส้นนี้เส้นหูดมยาโยดาบาเข้าใจเนาะเส้นหูดมยาดาโยดาบาราหาบารองสุยรูปายองตัดายองราหาอัตเณียย่อรามหกุลาเข้าไปอัตเณียอารมณ์แต่ดายองสุราเอเนนี่อารมณ์ราดายองสุราญาตาดีอารมณ์พัฒนาองสุราอริยที่ดีอารมณ์ธรรมายองสุราหาจึงอริยฉันดีอารมณ์ก็รับมาละอ่ะส่วนอีอายอง6บาปิสีญาติโกอมีผุบิยอเด้เข้าไปเนาะดีอายอง6บาปิสีญาติอมีผุบิยอบาดิขึ้นจมาอรงส่วนยิงเสยสีตะไดดิขึ้นจรมาเด้เข้าไปเนาะอายอง6บาดีปิสีญาติโกปิสีจองญาติปิสีอาจารย์ဆိုရဲပစ္စည်းတရားဘက်မှာဘာတွေရှိနေမှာတော့ဆိုရဲခါကြရင်ဒီအာယုံ6ပါးရှိမယ်အကျိုးဆိုရဲပစ္စည်းဥပ္ပံတရားဘက်မှာဒီအာယုံ6ပါးကိုအမိပြုပြီးတော့ဖြစ်လာတာဟာဘာတွေတော့ဆိုရဲခါကြလို့ရှိရင်အကျိုးပစ္စည်းဥပ္ပံတရားတွေဒီလိုမျိုးဖြစ်ကြတော့မှာဒါဆိုရင်ရူပါယုံဆိုတာကအစင်းကိုအမိပြုပြီးတော့ဟုတ်ပြီနော်ရူပါယုံအစင်းလေးကိုမှီပြီးတော့ဘာတွေဖြစ်မှာတော့ဒါမိတ်ဆွေညာအော်ဒီမှာဟိုစကရင်ရှယ်ထားတာမမြင်ရဘူးပြင်ရှယ်ထားမတွေ့ရအောင်ရှင်ဟုတ်โอ้ sorry ဆရာမမပေါ်ဘူးโอเคครับเนี่ยโอเคเนาะทีละမျိုးဒီอายุ6กว่าปิสีเตียรู้ก็อหมี่ปิ้วပြီးသွားတော့ဟုတ်ပြီเนาะဒီปิสีတွေကိုอหมี่ปิ้วပြီးသွားတော့တဲ့ဗားတွေဖြစ်ကြပြီတော့ဆိုရင်တစ်ခါမှာအကျိုးပစ္စည်းဥပ္ပံတရားဘက်မှာစိတ်စေတသိက်ကြီးဖြစ်ကြပြီတဲ့ဒါဆိုရင်ဥပမာအနေနဲ့ဆိုကြပါစို့ရူပါယုံရူပါယုံဆိုတာဟာအစင်းလေးကိုပြောတာမဟုတ်ဘူးလားမျက်စိနဲ့မြင်လို့ရသည်မအစင်းတွေအားလုံးဟာဒါပါပဲတော့ရူပါယုံပဲလို့ထင်ထားတာဟုတ်ဟုတ်တယ်နော်ဒါဆိုရင်ရူပါယုံကိုအမိပြုပြီးတော့ဗာစိတ်တွေဖြစ်ကြတော့လားမိတ်ဆွေများဥပမာရူပါယုံအစင်းလေးကိုမိပြီးတော့ဗာတွေဖြစ်မှာတော့မြင်စိတ်ဖြစ်မှာပါဆရာမဟုတ်တယ်ဥပမာအနေနဲ့ပြောတာနော်ဒါမြင်သိစိတ်ဟုတ်တယ်မဟုတ်ဘူးလားမြင်သိစိတ်စေတသိက်တွေမြင်သိစိတ်ဆိုရင်မြင်သိစိတ်ပဲဖြစ်လို့ရတာမဟုတ်တာမြင်သိစိတ်နဲ့အတူတူဘာတွေပါဖြစ်ကြမှာတော့စေတသိက်တွေဖြစ်ကြတာဟုတ်လားမြင်သိမှာစေတသိက်တွေဖြစ်ကြတာလေဟုတ်တယ်နော်ဒရာမေးရှင်များအဲ့တော့မြင်သိစိတ်စေတသိက်ဆိုတာဟာဒီလိုမျိုးမြင်သိစိတ်စေတသိက်ဆိုတာဟာအဲ့အနေနဲ့ကြောင်းရင်ဟုတ်ပြီနော်သဘာဝတင်ဟာတင်ထားပြီးတာသဘာဝတင်ဟာတင်ထားပြီးတာဒါမေးကြည့်တော့မယ်ဟုတ်ကဲ့ဆိုတော့အဲ့ရှစ်ဆက်ကိုပါဟိုဓာတ်ဖွဲ့လိုက်ရင်ဘယ်နှက်ရတော့3ဓာတ်ဓာတ်3မှာရှင်ဓာတ်3မှာလား3မှာလေလားတော့ပြီနာ3မှာဩပြင်စားဝိညာဏဓာတ်နဲ့မနောဓာတ်နဲ့မနောဝိညာဏဓာတ်နဲ့အဲ့လိုပြောချင်တာလားဟုတ်ဟုတ်အဲ့လိုပြောကြတာရှင်โอเคပြင်စဝိညာဏဓာတ်ဆိုတာဘယ်နှပါတော့ပြင်စဝိညာဏဓာတ်ဆို10ပါပေါ့ရှင်ဟဲ့ဘယ်လို့တော့မဟုတ်လေ5ပါဆိုလို့ရှိရင်ပြင်စဝိညာဏဓာတ်ဆိုတာဓာတ်5ပါကိုပြောတာဟုတ်တယ်ဓာတ်5ပါဟုတ်ဟုတ်တယ်ဟုတ်တယ်ဓာတ်5ပါမနောဓာတ်ရယ်မနောဝိညာဏဓာတ်မနောဝိညာဏဓာတ်ဓာတ်5ပါကိုဓာတ်ဖွဲ့လိုက်စုစုပေါင်းဘယ်နှဓာတ်ဓာတ်3ပါအောင်ငါပါဆရာမလက်တံပြနေခုနပန်းနေမယ်ခုနပန်းနှစ်ပါးလားညာတော့အောင်ငါပါတော့မှတ်ခွေးငါပါ၆ပါးခုနပါးပေါ့ဟုတ်တယ်ရှင်ခုနပါးတင်းနေစိတ်မှာရတော့မယ်တင်းနေစိတ်မှာရတော့မယ်အိုဗာဖလိုးတွေဖြစ်နေဘာမှတော့နေကြဟိတွေထွက်လာတော့ဟုတ်တယ်ဟုတ်သပင်းလေးတော့ကောင်းတော့ကျမလည်းကွာဆ iam အတိအကျပြတ်ပြတာလေသူကခုနတော့ကလို့တင်တော့ငါဆ iam တင်တယ်လို့အဲ့လိုတကယ်ကြီးတင်တာမှမဟုတ်တာအဲကြတော့အခုဆ iam မီးတော့ချင်းဘယ်သူမှမပြောတတ်တော့ဘူးတင်တယ်မီးအောင်တော့မီးအောင်တော့လိုက်နေတာပဲဒါပေမဲ့လိုက်ရင်လိုက်နေတဲ့ဒိတ်ကရှိုးကလိုက်ရင်လိုက်နေကြံနေတာဆ iam ကြီးကြံကြံလိုက်မှလာတော့ဒါကိုပါတော့ဓာတ်ပွဲခုနတည်းရတယ်ဒီနော်ဟုတ်တယ်ဟုတ်သာမအဲ့ဒီတော့မဟုတ်ပြပြင်စဝိညာဏဓာတ်ဆိုတာသက္ခဝိညာဏဓာတ်ရေသောတာဝိညာဏဓာတ်ရေဌာနဝိညာဏဓာတ်ရေ
ติงหาวิญญาณะเตยติงหาวิญญาณะเตยกายวิญญาณะเตยครับครับมโนเตยครับมโนเตยครับมโนวิญญาณะเตยมโนวิญญาณะเตย5ป่าห้องครับโอเคครับไอ้คนน่ะบาสิชิซะบัวซะลงหมดถั่วไหลไอ้คนน่ะแต่ไปฟาดาดิเนาะไอ้ค่ะมีนติเสยสุดาบาดัดดอกชิซะไม่ได้อ๋อแต่คู่วินญาณะแต่คู่วินิคู่วินญาณะแต่คู่วินิคู่วินญาณะแต่ค่ะแต่มีนติเสยสุดาฮะแต่คู่แต่คู่วินญาณะแต่วินญาณะขณะนี้ประเทศมาลาတော့มาหมดလို့รูปายะเนสัพพวิญญาณธาตุยาตันตันမျိုးတွေကနေစဓမ္မနဲ့ဆိုအဲအဲ့ဒီမှာประเทศมาတန်းနဲ့ဟောတာလေးဒီမှာမိတ်ဆွေများเนาะအဲ့ဒါကြောင့်အဲ့ဒါလေးကိုပြောချင်လို့ရှေ့မှာဒါကိုပြောကြည့်တာအဲ့လိုเนาะအဲ့တော့သက္ခုဝိညာဏဓာတ်ဆိုတာ ਨੇ ကြောင်မသွားစေချင်တာအဲ့တော့သက္ခုဝိညာဏဓာတ်ဆိုတာမြင်သိစေဟုတ်ပြီသက္ခုဝိညာဉ်စိတ်ကိုပြောချင်တာเนาะဒီမှာမိတ်ဆွေများဟုတ်ပြီเนาะတော့သောတာဝိညာဏတဲ့ဆိုရင်ဘာကိုပြောချင်တာတော့သောတာဝိညာဉ်စိတ်ဓာတိစိတ်သောတာဝိညာဉ်စိတ်ကိုပြောချင်တာဟုတ်သလားဟုတ်ပါဘူးဓမ္မရာဝိညာဏတဲ့ဆိုရင်ဓမ္မဝိညာဉ်စိတ်ဝိညာဏဓမ္မဝိညာဏတဲ့ဓမ္မဝိညာဉ်တိစိတ်အဲ့နဲ့သာနန္တိစိတ်ဟုတ်ပြီနော်ကာနာဝိညာဉ်နန္တိစိတ်ဟုတ်ပြီနော်ဒိဟဝဝိညာဏတဲ့ဆိုရင်ဒိဟဝဝိညာဏသာတိစိတ်သာတိစိတ်ရာတာကောင်းတိစိတ်ရာတာရဲ့သာတိစိတ်ဟုတ်ပြီနော်ရာတာရောနဲ့တိုက်တာလေသာတိစိတ်ကာယဝိညာဏတဲ့ဆိုရင်တိတိစိတ်တွေ့တိရဲ့တွေ့တိစိတ်ကာယဝိညာဉ်စိတ်ကိုပြောတာဟုတ်တယ်ဟုတ်မှန်းနော်။အပြင်းစဝိညာဏလဲဆိုတာသက္ခုဝိညာဉ်စိတ်၊သောတာဝိညာဉ်စိတ်၊ပြီးတော့ကာမဝိညာဉ်စိတ်၊ဒိဋ္ဌာဝိညာဉ်စိတ်၊ဆာယဝိညာဉ်စိတ်။ဟုတ်တယ်နော်။အလုံးပေါင်းလိုက်တာအပြင်းစဝိညာဏတဲ့ဝိညာဏတဲ့၅ပါးဟုတ်တယ်နော်။ဝိညာဏတဲ့၅ပါးသက္ခုသောတာကာနာစိတ်၊ကာယ။ပြီးရင်မနောတဲ့မနောတဲ့ကဘယ်လိုတွေတော့ပြန်စားကြတာဝဇန်ကအနပါ၃ပါးပြန်စားကြတာဝဇန်စိတ်တစ်ပါးနဲ့တံပတိတ်တိုင်းစိတ်၅ပါး၅ပါးနဲ့ဒါဆိုရင်စိတ်89ပါးမှာသက္ကုသောတာဒါနတိမ်ဝါကာယက၅ပါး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 စီဆိုတော့10ပါးဘနောတက3ပါးသတ္တုံပါ79ရာနေသတ္တုံကိုနှုတ်ဘယ်နှပါ56 96ပါဟုတ်ကဲ့အဲ့ဒီ56ပါဟာဘာတဲ့တော့ဘယ်တော့ဝိညာဉ်ဝိညာဉ်ဟုတ်တယ်လားဟုတ်ပါဘူးအဲ့ဒါ page 10နဲ့ဘောဓာတ်ပဲလိုက်တော့ဓာတ်ဘယ်နှပါရတာနော်ဘယ်နှပါ10အတက်နှပါရခွန်ပါဟုတ်ပြီနော်အခုစာမသိဘူးသိတဲ့ knowledge ကိုပဲပြန်ခေါ်မယ်။ရူပယုံဆိုတဲ့အစင်းလေးကိုမြင်မြင်ရမျက်စိနဲ့မြင်လို့ရတာအကုန်လုံးဟာရူပယုံပဲ။အဲ့ဒီရူပယုံကိုမြင်ပြီးတော့ဗာစိတ်ပဲဖြစ်တာတော့မြင်ပြီးစိတ်မြင်ပြီးစိတ်မြင်ပြီးစိတ်ဒါဆိုရင်ရူပယုံဟုဆိုအပ်တော့ရူပယုံဒီဘုဒ္ဓကိုတော့အသိကိုတွေ့အသိအသိကိုလာဆက်မှာရူပယုံဒီရူပယုံကိုမိပြီးတော့ဘာဖြစ်လာတာတော့မြင်သိစိတ်တယ်မြင်သိစိတ်ဖြစ်လာရူပယုံကြီးကိုမိပြီးတော့ဘယ်သူဖြစ်လာတာတော့မြင်သိစိတ်ဖြစ်လာတာမဟုတ်ဘူးလားဟုတ်လားဟုတ်ပါတယ်ဟုတ်ပါတယ်အသိရူပယုံကိုမိပြီးတော့ဘယ်သူဖြစ်လာတာတော့မြင်သိစိတ်ဖြစ်လာတာဖြစ်လာတာဒါဆိုရင်အစင်းဟူသောရူပယုံဒီသူ့ကိုရောမြင်သိစိတ်မြင်သိစိတ်ကိုမြင်သိစိတ်ကိုမြင်သိစိတ်ကိုမြင်သိစိတ်အာဟုတ်တလားဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်တလား
ဟုတ်ပါတယ်ဟုတ်ပါတယ်လေအခုအင်းမပြောတဲ့အင်းမရဲ့မျက်နှာလေးကိုချစ်စရာကောင်းတဲ့မျက်နှာလေးကိုမြင်နေရဟုတ်ပါတယ်ဟုတ်ပါတယ်ဆရာမဒါရီယာမဟုတ်ဘူးတက်တော့ပို့ပါတယ်အဲဒါရီယာအစင်းကြီးမဟုတ်ဘူးလားဒါရီယာဟုတ်ပါတယ်ဆရာမဆင်းမအခုမြင်မြင်သိစိတ်တွေဖြစ်နေတာမဟုတ်ဘူးလားဟုတ်ပါတယ်ဆရာမဒီဟုတ်ပါဆရာမဒီဟုတ်တော့ဟုတ်ပြီနော်ချစ်စရာကောင်းတဲ့ဒီဆရာမရဲ့အစင်းလေးကိုမြင်ပြီးတော့တင်းနှန်းသားတင်းနှန်းသူများကဟုတ်ပြီနော်မြင်သည့်စိတ်စေတသိက်တွေဖြစ်နေတာပေါ့ဒါဆိုရင်အစင်းဟုတ်တော့ဒီအစင်းရူပါယုံကြည်သည်တခုဓာရာတိုက်လိုက်တော့ဘသူဖြစ်လာတော့မြင်သည့်စိတ်ဖြစ်လာတော့အစင်းရူပါယုံသည်မြင်သည့်စိတ်အာဟုတ်တလားဟုတ်ကဲ့အာယုံဖြစ်နေကျေးဇူးတာမဟုတ်ဘူးလားရူပါယုံဆိုတာအာယုံကြီးမဟုတ်ဘူးလားဟုတ်ကဲ့အဲဒါမလို့ရူပါယုံဒီမြင်သည့်စိတ်အဖြစ်နေပါလားဆိုကျေးဇူးပြုတာကျေးဇူးပြုတာပါအခုအတန်ကြီးချားနေရတယ်မဟုတ်ဘူးလားချားပါတယ်အတန်ဆိုတော့ဘာယုံလဲဘာယုံလဲသတ္တယုံမှာဆရာမှာသတ္တယုံအာယုံသတ္တယုံပဒါယုံပဒါယုံပဒါယုံဟုတ်သလားနားနဲ့ကြားကြသည်များအတန်ဒီအကုန်လုံးဟာဘာယုံတော့ပဒါယုံပဒါယုံအဲ့ဒီတဏှာယုံကိုမှီပြီးတော့ဘာစိတ်တွေဖြစ်နေသလဲကြာသိစိတ်တွေဖြစ်ပါတော့တောတဝိညာဉ်ရှားဝင်တာစိတ်တွေတောတဝိညာဉ်ကြာသိစိတ်တွေဖြစ်နေတယ်မဟုတ်ဘူးလားပဒါယုံသာဆိုရင်တတ္ထာယုံအတန်တီးဟူသောတတ္ထာယုံသည်ဘာကိုယ်တော်သာတိစိတ်ဟူသောအာသာတိစိတ်အာသာတိစိတ်သာဆိုရင်အာတတ္ထာယုံကအာယုံပဲမဟုတ်ဘူးလားဟုတ်ပါဘူးဟုတ်ပါတယ်တတ္ထာယုံတီးဟူသောအာယုံသည်ပြေနော်သောတာဝိညာဉ်ကြီးဟူသောဓာတိစိတ်အာဘာအဖြစ်နဲ့ဒိစုပြုနေတာတော့အာယုံအာယုံဖြစ်နေဒိစုပြုနေတာအဲဒီမနက်ပြန်သင်ရမယ့်အာရမဏပစ္စည်းသည်အဲ့ဒီလိုမျိုးအာယုံကြီးဟူသောအကြောင်းပစ္စည်းတရားတွေကိုမှီပြုပြီးတော့ဖြစ်လာကြတဲ့စိတ်စေတသိက်ဆိုတဲ့နံတရားတွေရဲ့အကြောင်းသင်ရမှာဒီအာရမဏပစ္စည်းဖြစ်ပါတယ်အစဉ်ပစ္စည်းဆိုတဲ့အကြောင်းတရားဘက်မှာဘယ်သူတွေရှိမှာတော့အာယုံ၆ပါးရှိမယ်အာယုံ၆ပါးပစ္စည်းဘယ်ဆိုတဲ့အကျိုးတရားမှာတော့ဘယ်သူတွေရှိမှာတော့စိတ်စိတ်ဒီအာယုံ၆ပါးကိုပြီးပြီးတော့ဖြစ်လာမယ်စိတ်စိတ်တရားတွေတဲ့ဟုတ်ပြီနော်ဟုတ်ပြီနော်โอเคဒါဆိုလို့ရှိရင်ဟုတ်ပြီနော်ဒါဆိုလို့ရှိရင်တော့ဒီနေ့တင်နေပါတယ်ပြီးတော့အာရမဏပစ္စည်းတွေကိုနည်းနည်းလေးဖတ်ထားကြည့်ပါနော်နယ်လီကိုဖတ်ထားကြည့်တာပဋ္ဌာန်းပစ္စည်းမျိုးလေးလာတယ်။အဲ့ဒါမှာဒီမှာတင်းတဲ့အတိုင်းရွှေမင်းစင်သာဟွာလေးတက်သွားမှာနော်။ဒါလေးကနည်းနည်းတော့ဖတ်တယ်။နည်းနည်းမဟုတ်ဘူးတော်တော်လေးဖတ်တယ်နော်။ခေါင်းနေလဲ overflow တွေဖြစ်ပုံရတယ်။မှန်တိုင်းတော့ဘာအေးအေးဆိုကြောင်မှာပဲလုံးဝထဲ့လို့မနိုင်မရတော့တဲ့အခြေအနေတွေသာဟုတ်ပါရဲ့။နှစ်နာရီကျော်ဆိုတဲ့အချိန်ကတော်တော်လေးများရပါတော့။ concentration ကတနာရီလောက်ပဲရနိုင်ရတယ်။ကျမအတင်းနေနေပြီးတော့အတင်းနဲ့တပည့်တွေမျက်နှာအောင်မကြည့်ဘာအဆင်အပ်နေနေပါ့ဘယ်စားအဆင်ပြေရှာမေကျမအတင်းတော့လို့ကျမအတင်းလို့ဓာီတောင်ကျော်သွားဓာီတောင်ကျော်သွားဓာီတောင်စားနေပြီအာကေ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 ာတောင်မီးနေစားတင်းတင်းလို့ဒါโอเคဆရာရှိခိုးညာတန်းပြေးဝေးသားဆိုဘောဓာကုဏောအနန္တောဓမ္မကုဏောအနန္တောသင်္ဂကုဏောအနေတောမာတာပိတုကုဏောအနေတောအာသရိယကုဏောအနေတောဟုနန္ဒဂုံအင်းကျေးဇူးရှင်တို့ကိုဝန္တိဝန္တာမိတို့တိဉာဏ်သောလက်စုံမို့၍ခေခိုးကြောပါဤရှင်ဖျာယနေ့ယခုအဘိဓမ္မာဒေသနာတော်ကိုနာယူသင်ကြားရသောကုသိုလ်ကောင်းမှုတို့ဤအဖို့ပါကားတို့ကို၎င်းယနေ့တနင်္လာနေ့ဓမ္မရှိတနင်္လာတနင်္လာများဤတနင်္လာ၏နေ့စဉ်ပြဆောက်တည်ထားသောသီလကုသိုလ်တရားဓမ္မတော်တို့ကိုရွေးသေးစွာနာယူသင်ကြားကြသောဓမ္မရှိတို့ဤဓမ္မတဝနာဘာဝနာကံကုသိုလ်မေတ္တာစေတနာဖြင့်ပို့ချတင်ကြားပေးရသောဓမ္မဒေသနာဘာဝနာကံကုသိုလ်တနင်္သူအတ္တိတော်ခေသူ
ูอีอาสวิยาปุจากุตุเทลุเรนโตงาตังเจดานากุตุสิสุโรโกตองเซตะปงนาจันเนจากงโตวิมยาปิคิกาดุคิกาตัตตวะอนันตาตุวะญาเปวีวาอีอารมณ์เป็นญาญาจาริตารุปรมุนาจาติเนอารมณ์ก็ใส่เนปะแต่มาแล้วจาไหนจาบาเตชินอารมณ์ใส่ฉันนาจินโกอีจามาจินุเนปิสงเยเบลเบอันดรายาเกชินจาปิติกังจูเปมิโลยินสันตามานิปิสงจาบาเตชินอาลองจาจาตะมยาชิชิตะมยาพุทโธอะมยาอะมยาอะมยาดูรอมูจาบากงโลสาธุสาธุสาธุอาลองจาจาตะมยาชิชิตะมยาพุทโธอะมยาอะมยาอะมยาดูรอมูจาบากงโลสาธุสาธุสาธุอาลองจาจาตะมยาชิชิตะมยาพุทโธอะมยาอะมยาอะมยาดูรอมูจาบากงโลสาธุสาธุสาธุသမီးစေတနနာတနတမယယနေ့ခုပြုလို့အားထုတ်ရတော့ဒါနသီကဘာဝနာကောင်းမှုကုသိုလ်စုစုတို့သည်သမီးစေမြအားလုံးပန်းစင်ထားအပ်သောမက်ဖို့နိဗ္ဗာန်တို့ရရာရောက်ကြောင်းအာတိတိပါရမီခေါပန်းကုသိုလ်တို့များပစ်ကြပါစေ။ဆရာမဘေးရဆုနေပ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 ြပါစေ။โอเคค่ะอารมณ์ของเจสซี่ค่ะโอเคค่ะโอเคค่ะซาลีเนเน่อารมณ์รู้อ้าน่าเลยค่ะว่าอะลุมาไม่ตื่นจ่ายไอ้อะลุมาไม่เปล่าเนี่ยไม่ย่ามาไม่ย่ามาใส่ปูรอดิเออค่ะเนเน่รอดไปได้ดูซาพี่รอไล่จ้ะบาจ้ะบาเลยเสี่ยมาသာဝကန္တာဆိုတော့ဆ ्याम အပြစ်မဟုတ်ပါဘူးဆ ्याम ရဲ့ဆ ्याम ပဲရှင်းအောင်သင်ပေးရတယ်သူတို့သိမှာပါဘာဖြစ်ခဲ့တော့လဲဘလို့ဘလို့ရမယ်ဟိုမသိဘူးပြင်နေရအဲ့လိုတွေပြင်နေရအဲ့ဒီဆန္ဒရဲ့အဲ့အောက်မှာဘာလို့ထိုင်တော့ပင်မဟာခန္ဓာလေးနဲ့ပေါ်လေးမှာအဲဆ ्याम ခန္ဓာလေးမဆုစုဘူးကိုယ်ရင်းမရှိဘူးဒီနာဟိုဘက်မှာတတော်တော်ဝဲလေးတလုံးရှိတာခမင်းစားနာဆိုလို့ဆ ्याम အဲ့ဒီအောက်မှာဒီလိုလေးတိုင်ဒါမို့ဆရာမအားနာလို့ပါပါတယ်ဟိုဟာကြီးပိတ်ထတာကင်မရာကြီးပိတ်ထတာဟုတ်တယ်ကိုယ့်ရဲ့ကိုရမို့ဆရာမဒီမှာတတကြရလဲဘာမှလည်းမရှိဘူးမအခန်းဆိုတော့ကြည့်အောင်ဟုတ်ဟုတ်တပွဲလည်းမရှိဘူးယုံဆရာမစားအောင်လည်းဒီမှာဒီလိုလေးတဲ့မီးရတော့ကြည့်အောင်ဒီအားကဘက်တရီနဲ့အင်ဗာတာနဲ့ဘာမှမပူအောင်ရင်ကုန်ရောက်လာမှမဒုက္ခရအောင်ဟုတ်ပါပြီအဲ့လိုသာပန်းစားသာပန်သာဝရိယဒီပတိဖြစ်တတ်တာအာထောက်ခဒီတတိသနာတို့ဟုတ်ပါဆရာမဟုတ်ပါဘုရားဘုရားစာတော့ပြစ်ထားလို့မရအောင်ဆရာမရေးလက်ပြတော့လိုင်းမရမှာတော့ကျတော့ပြတ်ကြသွားလိမ့်မယ်နော်ဆရာမနေတဲ့နေရာလိုင်းဟုတ်ပါဆရာဒါတော့ဒီပဋ္ဌာန်းလေးကနည်းနည်းခက်တော့ပါကြတော့တဲ့နေရာလိုင်းနည်းနည်းအသင်ရတာတော့တဏှာတဏှာတူတူမလိုက်နိုင်ပါစိတ်တော့ပူတာပေါ့နော်ဒါလည်းမပြီးမှလည်းစိတ်ပူသေးရဲ့ပြီးမှလည်းမဟုတ်ဘူးသေးတာဟုတ်ကဲ့ညမမပြီးလဲညဉ့်တော့မတင်နဲ့ကိုကိုချင်းဘယ်ချိန်မှပြီးပြီးဆရာမဖြစ်ဖြစ်ချင်းနဲ့ပါသွားရအောင်ဟုတ်ဟုတ်အဲ့ပါသိစစ်တင်ပါဟုတ်ကဲ့ပါဆရာမလည်းနားထောင်ပြီးပါ